namo tathā bhagavato arahato sammāsambuddhassa namo tathā bhagavato arahato sammāsambuddhassa namo tathā bhagavato arahato sammāsambuddhassa ဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောကိလေသာအငြိအကျေးတို့မှကင်းစင်၍ပူဇော်သူကိုခံယူတော်မူထိုက်သောတရားလုံးစုံကိုဆရာမကူကိုယ်တော်တိုင်ထိုးထွင်း၍ဤတော်မူသောထိုမြတ်စွာဘုရားအားရှိခိုးပါ၏အမမိတ်ဆွေပေါင်းမင်္ဂလာပါဝိမေတ္တာမကျိုးစိုးပါသည်ရိုက်ခတ်ထွက်ပေါ်လာသောအတိမသည်မိမိအတွက်၎င်းအများအတွက်၎င်းအကျိုးဖြစ်ထွန်းစေ၍လောကကိုအောင်ကြပါစေအာလုံးသည်လောကကိုသိ၍လွမြောက်ခြင်းယတ္တကိုခံစားဆံစားနိုင်ကြပါစေရှင်လန်းချမ်းမြေ့လူရင်ဆန္ဒပြည့်ဝကြပါစေမြတ်တော်အကျင့်မြတ်တော်အသိပညာဖြင့်ဉာဏ်တွင်ထိ၍ကြည်နူးမှုများနှင့်အတူပျော်ရွှင်ဝမ်းမြောက်ကျေနပ်နှစ်သိမ့်စေရာဓမ္မရေးရာ၌ကျွမ်းကျင်လိမ္မာစေတော်ငြိမ်းအေးမှုကိုပေးတော်တင်နန်းဖြစ်ပါစေ။ယနေ့ဆန်ဖရန်စစ္စကိုဘေးအရီးယား USA အချိန်2022ခုနှစ်ဧပြီလ24ရက်တနင်္ဂနွေနေ့ဤတရားစခန်းတွင်တရားရှုမှတ်ခြင်းနှင့်အဘိဓမ္မာစာတွေ့လက်တွေ့ကိုသင်ယူလေ့လာလေ့ကျင့်ကြပါသည်ညနေပိုင်းတရားစခန်းအစီအစဉ်ကိုစတင်ပါသည်အစီအစဉ်3ခုရှိပြီးညနေ6နာရီခွဲမှ9နာရီခွဲထာဝရငြိမ်းချမ်းရေးတို့အပိုင်း7တွင်အာနာပါနမဝိပဿနာတို့အပိုင်း၈နံကမနာပိုင်းအပိုင်းခကိုဗတ္တန္တကုမာရာဘိဝန္တမှဟောပြောဆွေးနွေးပို့ချပေးတော်ပါမည်ညနေ9နာရီခွဲမှ10နာရီအမေးအဖြေညနေ10နာရီမှ10နာရီခွဲအမေးအဖြေခန္ဓာပြီးနောက်ယုတ်တန်လွင်ခြင်းကိုရပ်ဆိုင်း၍ဇွန်ဖြင့်စူပေါင်းတရားထိုင်ကြပါသည်။ထို့နောက်စူတောင်းအများဝေ၏ဤတရားစခန်းကိုခေတ္တနာပါသည်။တင်နန်းဗီဒီယိုနှင့်တင်နန်းမတ်စုများကိုဝိမေတ္တာ .org မှ၎င်း Facebook ဝိမေတ္တာ Facebook မှ၎င်းဝိမေတ္တာ YouTube မေတ္တာနန္ဒ YouTube မှ၎င်းအလင်းနန်း .org တွင်၎င်းရယူလေ့လာနိုင်ပါဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့အနန္တောအနန္တ၅ပါးကိုဥခိုင်း၍မေတ္တာပို့ပြီးဆရာတော်ကိုကာရဝပြု၍ဓမ္မတွင်ကိုစတင်ကြပါစေ။ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောအနန္တောအနန္တငါးပါးကိုရှိခိုးပါ၏ဖျာဆရာတော်အရှင်သူမြတ်ဖျာတပည့်တော်တို့နှင့်ဝေနယသတ္တဝါအပေါင်းတို့သည်အာဝေယဟွန်တုဘေးရန်ကင်းကြပါစေအာပြာပစ္စာဟွန်တုစိတ်ဆင်းရဲကင်းကြပါစေအာနိကာဟွန်တုကိုယ်ဆင်းရဲကင်းကြပါစေဒုက္ခိအတ္တနာပရိဟာရံတုကျမ်းမာချမ်းသာစွာဖြင့်မိမိတို့၏ခန္ဓာဝန်ကိုသာသနာဝန်ကိုရွတ်ဆောင်နိုင်ကြပါစေဒုက္ခမုစ္ဆန်တုဆင်းရဲဒုက္ခမှလွတ်မြောက်ကြပါစေယတ္တလတ္ထာတမ္ပတိတောမာဝိကိစ္ဆန်တုရှိပြီးတော့စီးစိမ်ချမ်းသာမှမရွေ့လျော့ကြပါစေကာမတကာကန္တာလင်ကိုပိုင်ဥစ္စာရှိကြကုန်
ဆရာတော်အရှင်မြတ်ဘုရားဆရာတော်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကျမ်းမာချမ်းသာစွာဖြင့်ခန္ဓာဝန်ကိုသာသနာဝန်ကိုရွတ်ဆောင်နိုင်ပါစေဆရာတော်ဓမ္မမြတ်ဗုဒ္ဓဤတရားတော်များကိုသင်ယူလေ့လာကျင့်ဝတ်ရကြသည့်အတွက်အထူးကျေးဇူးကြီးမားလာပါသည်တပည့်တော်တို့သည်မြတ်ဗုဒ္ဓဤတရားတော်များကိုယူသိလေးစားစွာသင်ယူလေ့ကျင့်အားထုတ်ပါမည်ရှင်ဘုရားအဲအဲ့ဒီ ready ဖြစ်ပြီဆိုရင်ငါးဘတ်တိလိုက်ယူမလားခဲ့ like ဆို like အဟံဗန္ဒီအဟံဗန္ဒီဣတရနေနာတဟဣတရေနာတဟဣသဒီလံဣသဒီလံယာစာမိသမာယာစာမိနုဂဟံကတဝါအနုဂဟံကတဝါလန္ဒေထဒီလန္ဒေထမေဗန္ဒေမေဗန္ဒေဒုတိယံပိဒုတိယံပိအဟံဗန္ဒေအဟံဗန္ဒေဣန္ဒရနေနာတဟဣတရေနာတဟသတိလံဣန္စတိလံမာယာစာမိသမာယာစာမိအနုဂဟံကတဝါအနုဂဟံကတဝါလန္ဒေထသီလံဒေထမေဗန္ဒေမေဗန္ဒေအတ္တိယံပိအတ္တိယံပိအဟံဗန္ဒေအဟံဗန္ဒေဣတရနေနာတဟဣတရေနာတဟသင်္စသီလံသင်္စသီလံဓမ္မယာစာမိဓမ္မယာစာမိအနုဂဟံကတဝါအနုဂဟံကတဝါသီလံဒေထသီလံဒေထမေဗန္ဒေမေဗန္ဒေသမဟဝဒာမိတံဝတိထအာမဗန္ဒေပါယိအရှင်ဘုရားနမောတတဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံ තර ဏံ ကိစ္ဆာမိဓမ္မံ තර ဏံ ကိစ္ဆာမိသံဃံ තර ဏံ ကိစ္ဆာမိဗုဒ္ဓံ තර ဏံ ကိစ္ဆာမိဓမ္မံ තර ဏံ ကိစ္ဆာမိသံဃံ තර ဏံ ကိစ္ဆာမိဒုတိယံပိဗုဒ္ဓံ තර ဏံ ကိစ္ဆာမိဒုတိယံပိဓမ္မံ තර ဏံ ကိစ္ဆာမိဒုတိယံပိသံဃံ තර ဏံ ကိစ္ဆာမိဒုတိယံပိဗုဒ္ဓံ තර ဏံ ကိစ္ဆာမိဒုတိယံပိဓမ္မံ තර ဏံ ကိစ္ဆာမိဒုတိယံပိသံဃံ තර ဏံ ကိစ္ဆာမိတတိယံပိဗုဒ္ဓံ තර ဏံ ကိစ္ဆာမိတတိယံပိဓမ္မံ තර ဏံ ကိစ္ဆာမိတတိယံပိသံဃံ තර ဏံ ကိစ္ဆာမိတတိယံပိဗုဒ္ဓံ තර ဏံ ကိစ္ဆာမိတတိယံပိဓမ္မံ තර ဏံ ကိစ္ဆာမိတတိယံပိသံဃံ තර ဏံ ကိစ္ဆာမိဣတရဏဂမနံပရိပုံနံအာမဗန္ဒေပါယိရှင်ဘုရားပါဏာတိပါတာဝေရမဏိတိခာပဒံသမာတိယာမိပါဏာတိပါတာဝေရမဏိတိခာပဒံသမာရိယာမိအာဒိနာဒါနာဝေရမဏိတိခာပဒံသမာတိယာမိအာဒိနာဒါနာဝေရမဏိတိခာပဒံသမာရိယာမိကာမေတုမိစ္ဆာစာရဝေရမဏိတိခာပဒံသမာတိယာမိကာမေတုမိစ္ဆာစာရဝေရမဏိတိခာပဒံသမာရိယာမိမူဒဝါဒဝေရမဏိတိခာပဒံသမာတိယာမိမူဒဝါဒဝေရမဏိတိခာပဒံသမာရိယာမိသူရာမေရယမစ္ဆပမဒဌာနဝေရမဏိတိခာပဒံသမာတိယာမိသူရာမေရယမစ္ဆပမဒဌာနဝေရမဏိတိခာပဒံသမာရိယာမိဣတရနေနတဟပြင်စသီလံဓမ္မံတတုကံကတ္တဝါပမာဒေနတံပါတိထာအာမဗန္ဒီလာရှိရှင်ဘုရားကဲဒီနေ့ဓာကြီးတွေနဲ့တရားဆွေးနွေးဟောပြောလာတာသာဝရငိမ့်ချမ်းရည်သူဆိုတဲ့ကောင်းစေအောင်ပါအဲ့မှာစစ်တဲ့စစ်တဲ့ဘိုင်းဖြစ်သွားနော်အဲ့ဒီမှာလည်းပဲအာနာပါနာမဝိပဿနာတို့ဆိုပြီးမှအာနာပါနာကမ္မဋ္ဌာန်းနဲ့ဝိပဿနာသွားပုံ
ဟောလာတာရှစ်ပိုင်းရှိသွားပြီအဲ့ဒီရှစ်ပိုင်းထဲမှာအခုနန်းကမ္မထံပိုင်းကိုပြီးရတဲ့အပကစပြောလာတယ်အခုကဇဏဝုဆက်ပြောမယ်ပေါ့အဲ့တော့နန်းကမ္မထံပိုင်းသင်တို့နာမရူပပြိစေတဉဏ်ပိုင်းပေါ့ရုပ်တည်နံတွေကိုခွဲခြမ်းစိတ်ဖြာပြီးသိအောင်လုပ်နေတာဘာလို့လဲဝိပဿနာရဲ့အရှုခံအာယုံကရုပ်တရားနံတရားတွေပဲဒီရုပ်တရားနံတရားတွေကိုပဲခန္ဓာ5ပါးအနေနဲ့ဖွဲ့လိုက်ရင်ခန္ဓာ5ပါးဖြစ်သွားတာပဲအယနာ12ပါးအနေနဲ့ဖွဲ့လိုက်ရင်အယနာ12ပါးဖြစ်သွားတာပဲဓာတ်18ပါးအနေနဲ့ခွဲလိုက်ပြန်ရင်လည်းဓာတ်18ပါးဖြစ်သွားတာနော်အဲ့တော့အဲ့ဒါတွေကိုကိုယ်ကစနစ်တကျဟုတ်တိုင်းမှန်စွာသိအောင်ခွဲခြမ်းစိတ်ပြတ်ပြီးရှုနေတာအဲ့လိုသူတို့ရဲ့သဘောတဘာဝအတိုင်းပရမတ္ထဆိုင်အောင်ဟုတ်တိုင်းမှန်စွာထိုးထွင်းသိတဲ့ဉာဏ်ကိုဘာလဲယထာဘူတဉာဏ်လို့တလူခေါ်တယ်ဟောဒီမှာတော့ဒါနာမရူပပြိစေရဉာဏ်နာနဲ့ရုပ်ကိုခွဲခြမ်းစိတ်ပြတ်ပြီးဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်ကိုနာမရူပပြိစေရဉာဏ်လို့ခေါ်တယ်အဲ့နာမရူပပြိစေရဉာဏ်ရပြီဆိုရင်ဝိပဿနာဉာဏ်ရဲ့အရှုခံအာယုန်တွေကိုတိလာပြီပေါ့ပြီးရင်သူ့ရဲ့အကြောင်းတရားပစ္စယပရိက္ခဉာဏ်ရအောင်လုပ်ရမယ်အဲ့လိုနာမရူပပြိစေရဉာဏ်ကိုရှုတဲ့အပိုင်းမှာဝိပဿနာရဲ့အရှုခံအာယုန်ဖြစ်တဲ့ရုပ်တွေမှန်တယ်များအကုန်သိအောင်လုပ်ရမယ်ဝိပဿနာရဲ့အရှုခံအာယုန်ဖြစ်တဲ့ရုပ်ကတကယ်ဝိပဿနာအစစ်ရှုကြတော့မယ်ဆိုရင်အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးရှုလို့ရတဲ့ယုတ်ကနိဗ္ဗာန်ယုတ်ဆစ်ရှက်ပါပေါ့နော်တလက္ခဏာယုတ်ဆစ်ရှက်ပါယုတ်အတုလို့ခေါ်တဲ့အနိဗ္ဗာန်ယုတ်10ပါဒီလိုတော့ဒါကိုလည်းပဲယုတ်တင်နံတွေကိုခွဲခြမ်းစိတ်ပြပြီးသိအောင်ရှုတဲ့အပိုင်းမှာတော့သူ့ကိုလည်းခွဲခြမ်းစိတ်ပြပြီးရှုခဲ့ရတယ်ကဲအဲ့လိုရှုပြီးပြီဆိုရင်ရုပ်တွေကိုခွဲခြမ်းစိတ်ဖြာပြီးတည်သွားပြီဆိုရင်ဒီရုပ်တွေကိုအာယုံယူပြီးဖြစ်တဲ့ဒီရုပ်တွေကိုမှီပြီးမှဖြစ်တဲ့နံတရားတွေကိုလည်းပဲခွဲခြမ်းစိတ်ဖြာပြီးစနစ်တကျသိအောင်ရှုပွားသုံးသပ်ရတယ်အဲ့တော့နံတွေကိုခွဲခြမ်းချလိုက်မယ်ဆိုရင်အကျဉ်းချုပ်အပြင်အလုံးကိုခြုံပြီးပြောမယ်ဆိုရင်လောကီစိတ်82ပါးပေါ့လောကုတ္တရာစိတ်ဒီမပါဘူးအဲ့တော့လောကီစိတ်82ပါးထဲမှာလည်းပဲသမထယာနိကပုဂ္ဂိုလ်လို့ခေါ်တဲ့ဇံရတဲ့ပုဂ္ဂိုလ်တွေကတော့မိမိရရှိထားတဲ့ဇံသမဘတ်တွေအပါအဝင်အလုံးလောကီစိတ်တွေဟာဥပဒနာရဲ့အရှုခံအာယုန်ဖြစ်တဲ့စိတ်တရားတွေပေါ့အဲဒီစိတ်နဲ့ရှင်နဲ့စေတသိက်တွေရောပေါ့နော်သုဒ္ဓဥပဒနာယာနိကပုဂ္ဂိုလ်ဖြစ်မယ်ဆိုရင်တော့သူတို့ကမဟဂုတ်တရားပေါ့ရူပဝဇ္ဇာအရူပဝဇ္ဇာဇံတွေကိုမရတဲ့အတွက်ဒီမဟဂုတ်တရားတွေဇံတရားတွေမပါတဲ့အတွက်သူတို့ကတော့ကာမဝဆရနန္တရားတွေပေါ့အဲ့ကာမဝဆရနန္တရားတွေမှာလည်းပဲပုထုဇဉ်နေရဲ့တန်တမာတက္ခရရဲ့တန်တမာဖြစ်တဲ့အဲကုသိုလ်ဝိပ္ပစိတ်တွေကိုဒါရှုရမှာပေါ့ကရိယာအဲဘာလဲဟိုယန္တာရရဲ့တန်တမာဖြစ်တဲ့ကရိယာတွေကိုတော့ရှုဖို့မလိုဘူးပေါ့နော်အဲလိုရှုပွားသုံးသပ်တဲ့နေရာမှာမိမိရအနာပါနကမ္မဋ္ဌာန်းကိုပထမဇံဒုမုတ်စတုတ္တဇံတရားအောင်ရှုပွားသုံးသပ်ပြီးပြီထူထောင်ပြီးပါပြီဆိုရင်မိမိရရှိထားတဲ့ဇံတရားတွေဝင်စားပြီးမှအဲ့ဒီဇံအင်္ဂါတွေကိုအရင်ရှုပွားသုံးသပ်ပါဇံအင်္ဂါတွေကိုရှုပွားသုံးသပ်ပြီးတဲ့အခါကျရင်အဲ့ဒီဇာနာဝတိတွေမှာပါတဲ့နံတရားတွေကိုလည်းပဲသူရဲ့သက်ဆိုင်ရာသဘောတဘာဝတွေကိုအာယုံယူပြီးမှစနစ်တကျရှုပွားသုံးသပ်ပါဆိုပြီးမှဇင်းပြောခဲ့တယ်ပေါ့နော်ပြီးခဲ့တဲ့အပတ်ကဆိုရင်အာနာပါနပထမဇံအာနာပါနပထမဇံမှာအနာပနာပရမဇံကဇာနာဝိထိတွေတရားကြီးတွေကဟိုအဘိဓမ္မာသင်တဲ့အခါတုန်းကစိတ်ပိုင်းစိရသိပ်ပိုင်းပကိန်းပိုင်းပြီးတော့ဝိထိပိုင်းဝိထိမုတ်ပိုင်းရုပ်ပိုင်းဒါတွေသင်ပြီးသွားပြီအခုကဘာလဲပစ္စည်းပိုင်းရောက်နေပြီလားဟုတ်လားအဲ့လိုရောက်နေပြီဆိုတော့တရားကြီးတွေကဝိထိတွေအနေနဲ့နံတရားတွေဆိုတော့ဝိထိအနေနဲ့ဝိထိလို့ခေါ်တဲ့စိတ်တက်နေရမှာလမ်းကြောင်းအတိုင်းဖြစ်သွားကြတယ်ဆိုတာကိုလည်းပဲအချင်းချုပ်အပြင်ပြောပြီးပြီပေါ့သူတို့ဘယံပဒါဖြစ်နေရမှာမဟုတ်ဘူးသူတို့ရဲ့စိတ်တက်နေရမှာလမ်းကြောင်းအတိုင်းဖြစ်နေကြတာနော်အစဉ်အတန်းအနေနဲ့ဖြစ်နေကြတာအဲ့လိုဖြစ်တဲ့နေရာမှာလဲသူကနဲ့သူအလိုလိုဖြစ်လာတာမဟုတ်ဘူးအကြောင်းတရားတွေကြောင့်ဖြစ်လာတာအကြောင်းတရားကင်းပြီးမှဖြစ်တာမဟုတ်ဘူးဘယ်ဟာမဆိုအကြောင်းတရားကြောင့်မို့ဖြစ်လာတယ်ဆိုတော့လေးကိုလည်းပဲမှတ်ထားပါနော်အဲ့တော့ရုပ်တည်နံနေဖြစ်တဲ့နေရာမှာသူ့ကိုဖြစ်စေတတ်တဲ့အကြောင်းတရားတွေရှိတယ်ဒါတွေကိုလည်းပဲဥစဉ်ထိုက်တယ်လို့တော့ပြောခဲ့ပြီပေါ့
အဲ့တော့အနာပါနာပရမဇာမှာဘယ်လိုဖြစ်မလဲဆိုရင်မနောဒရဝဇံပရိကံဥဇာအနုလုံကုတ္တရပုစံဇောအကျိတ်များစွာဆိုပြီးမှဒီလိုဖြစ်တယ်ဟုတ်လားပရမဇာကိုဝင်စားဝင်စားပြီးဇံကထပြီးရင်ဘဝမနောအကြီးကိုလှမ်းအာယုံယူဘဝမနောအကြီးမှာအနာပါနာပရိဘာကနမိတ်အာယုံကကြာရောက်လာပြီးပေါ်လာပြီးဆိုရင်အဲ့ဒီအနာပါနာပရိဘာကနမိတ်အာယုံကိုအာယုံပြုပြီးမှအဲခုနကဇန်နာဝိတိတွေဖြစ်နေတယ်ဝင်စားရင်ဝင်စားသလောက်ဖြစ်နေတယ်အဲ့ဇံကထစားမှာဘွေမနောကြည်နဲ့ဝတ္ထုနဲ့ဓာရကိုပေါ့နော်နန္တရားတွေတင်းစီးတဲ့အခါမှာဘာကြောင့်မို့တင်းစီးလို့ရတယ်လဲဘာကြောင့်မို့တင်းစီးနိုင်တယ်လဲဆိုရင်သူကဝဋ္ထာရမဏပရိဂဟိတတာရတဲ့ဝတ္ထုနဲ့အာယုံကိုပူရဲတင်းစီးနိုင်လို့သူကနန္တရားတွေကိုတင်းစီးလို့ရတာဒီဝိသီတွေကိုမြင်အောင်ရှုပွားသုံးသပ်လို့ရတာအဲ့တော့ဝတ္ထုဆိုတာကမိပြီးမှဖြစ်တဲ့ဝတ္ထုပေါ့နော်မိပြီးမှဖြစ်ရအခုဒီမှာဆိုရင်ဟာတရားဝတ္ထုဟာဒါနန္တရားတွေရဲ့မိပြီးဖြစ်ရပေါ့အဲ့ဟာရယဝတ္ထုလို့ခေါ်တဲ့ဝေမနောအကြည်တ်နော်ဟာရယဝတ္ထုကိုမိပြီးမှဖြစ်နေတဲ့ဝေမနောအကြည်တ်ကိုလှမ်းပြီးမှသိသိရတာဒါ mind door ဒါစိတ်ရဲ့ဝင်ပေါက်တကားလို့ခေါ်တယ်အဲ့ဒါဝတ္ထုအာယုံဆိုတာခုနပฏิဘာကနမိတ်အာယုံပေါ့အာနာပါနမှာဆိုရင်အာနာမတပฏิဘာကနမိတ်အာယုံပေါ့ဉာဏ်နဲ့ကမ္မထာနေဆိုရင်ဉာဏ်နဲ့ကမ္မထာနေရဲ့အသက်ဆိုင်ရာအာယုံနေပေါ့အဲ့လိုဝတ္ထုနဲ့အာယုံကိုပူတွဲပြီးမှသိသိတဲ့အတွက်ခုနစိတ်တည်းနေမှာလမ်းကြောင်းအတိုင်းဖြစ်နေတဲ့နံတရားတွေကိုမိမိတို့ကသိရတယ်။ဟောတရားကဘယ်လိုဖြစ်တယ်ဆိုတော့ကိုယ်သင်ထားပြီဖြစ်တဲ့အတွက်လက်တွေ့အနေနဲ့ရှုတဲ့အခါမှာမိမိသင်ထားတဲ့အတိုင်းစနစ်တကျရှုရမှာ။အဲ့တော့ပရမဇန်ကိုရှုတဲ့အခါမှာပရမဇန်ကိုဝင်စားပြီးဇာထားတဲ့အခါဘဝင်မနောကြီးကိုတင်းစီဝင်မနောကြီးကိုတင်းစီလိုက်တာနဲ့အဲ့ဒီမှာဝင်မနောကြီးမှာထင်လာတဲ့ကြာရောက်လာတဲ့အာနာပါနပရိဘာကနမိတ်အာယုံကိုတွေ့မယ်။ဒီအာနာပါနပရိဘာကနမိတ်အာယုံကိုအာယုံပြုပြီးမှဘာလဲမနောဒရာဝေဇံပရိကံဥပဇာအနုလုံကောတရပုဇံသောအကျိတ်များစွာဆိုပြီးမှအဲ့လိုဖြစ်နေအဲ့လိုဖြစ်တဲ့ဇာနာဝီထိကိုညာနဲ့မြင်အောင်အရင်ရှုပွားသိမ့်စီပြီးတော့သိမ့်စီတယ်ဆိုတာညာနဲ့ခွဲချမ်းစိတ်ဖြာပြီးမှရှုတာတော့ဒါကိုပြောတာနော်ညာနဲ့အာယုံယူပြီးမှရှုနေတာဒါကိုပြောတာသိမ့်စီတယ်လို့သုံးတာအဲ့လိုသဘောပေါက်ပြီးဆိုရင်အဲ့ဇာနံတရားတွေထဲမှာပေါ့ပရမဇန်စိတ်နဲ့ရှင်နဲ့စေတသိက်က33လုံးရှိတယ်အဲ့ဒီစိတ်နဲ့စေတသိက်နှစ်ခုပေါင်းရင်34လုံးအဲ့ဒီထဲမှာဝိတက်ဝိสารပီတိဒုက္ခဧကကတာဆိုတဲ့ဆိုင်က5ပါးပါတယ်အဲ့ဒီဆိုင်က5ပါးကိုဟိုတမထကမ္မထပိုင်းမှာတဲ့နဲ့ယောဂီပုဂ္ဂိုလ်ရှုပွားသုံးသပ်တတ်ပြီးဖြစ်တဲ့အတွက်အဲ့ဒီသူတို့ရဲ့သက်ဆိုင်ရာသဘောလေးတွေကိုအာရုံယူပြီးမှရှုပွားသိမ့်စီပါသိမ့်စီလို့ပြီးသွားပြီဆိုရင်ဉာဏ်နဲ့နံတရားတွေစိတ်စေတသိက်နံတရားတွေကိုလည်းပဲယောဂီပုဂ္ဂိုလ်တဆင့်တက်ပြီးမှရှုပွားသိမ့်စီပါအဲ့တော့ဇန်ဇောထဲမှာရှိတဲ့စိတ်စေတသိက်34လုံးကိုယောဂီပုဂ္ဂိုလ်တစ်လုံးစီခွဲခြမ်းစိတ်ပြပြီးရှုနောက်ဆုံးခြုံငုံပြီးမှရှုလို့သဘောပေါက်သွားပြီဆိုရင်ကျန်တဲ့စိတ်တက္ကနာတွေမှာရှိတဲ့စိတ်စေတသိက်နံတရားတွေကိုလည်းပဲယောဂီပုဂ္ဂိုလ်သူတို့ရဲ့သက်ဆိုင်ရာအာယုံလေးတွေကိုအာယုံယူပြီးမှရှုပွားသိမ့်စီပါအဲ့အဲ့လိုရှုပွားသိမ့်စီပြီဆိုရင်အဲဦးဇင်းတို့ဟိုတုန်းကပြောခဲ့တဲ့ဒီတစ်လုံးနဲ့တခဲတဲ့လို့ထင်တဲ့ကဏတွေနော်အဲတမုဟခဏဆိုတာအပေါင်းအစုအနေနဲ့မြင်နေတာအမမနောဒရာဝေဇံဆိုရင်မနောဒရာဝေဇံတစ်လုံးနဲ့မဟုတ်ဘူးမနောဒရာဝေဇံစိတ်နဲ့ရှင်ပြီးဖြစ်တဲ့စေတသိက်တွေအမ7လုံးအလုံးပေါင်းရင်12လုံးတစ်လုံးနဲ့လို့ကိုကထင်နေတာတကယ်တမ်းကျတစ်လုံးနဲ့မဟုတ်ဘူးပရိကဝဇာနုလုံကုတ္တရပုဒီကမောစရဥပ္ပစရတမာတိဇန်ဇောတွေမှာလည်းပဲစိတ်ဇောဟိုဥပ္ပစရတမာတိခေါ်တာဗောနောကမောစရဇန်ဇောတွေမှာလည်းပဲအဲ့ဒီစိတ်နဲ့မာကုတ္တစိတ်နဲ့ရှင်ပြီးမှဖြစ်တဲ့စေတသိက်တွေ33လုံးရှိတယ်အဲ့ဒါတွေကိုတစ်လုံးစီသူတို့ရဲ့တက်ဆိုင်ရာသဘောလေးတွေကိုအာရုံပြုမှရှုပွားသုံးသပ်ရတာအဲ့လိုမဟုတ်ခဲနဲ့တစ်လုံးနဲ့အနေနဲ့မြင်လိုက်ရင်ဒါခုနကပြောခဲ့တဲ့တမူဟခဏတွေကမပြောတော့ဘူးအဲ့ဒီမှာပထမဇန်စိတ်ဆိုရင်ပထမဇန်စိတ်နဲ့ရှင်တော်ပြီးဖြစ်တဲ့စေတသိက်က33လုံးရှိတယ်အဲ့ဒီ33လုံးနဲ့စိတ်နဲ့ပေါင်းရင်34လုံးအဲ့ဒါကိုတစ်လုံးနဲ့အနေနဲ့ယောဂီပုဂ္ဂိုလ်ကရှုနေမယ်ဆိုရင်ခုနကပြောခဲ့တဲ့တမူဟခဏအပေါင်းအစုအနေနဲ့ပဲမြင်တဲ့အတွက်သံဃာကဏမပြိုတော့ဘူး။အရုပ်ပိုင်းမှာမဟုတ်ဘူး။နံပိုင်းမှာလည်းအဲ့လိုပဲနော်။သံဃာကဏမပြိုတော့ဘူး။ဒါကြောင့်မို့သံဃာကဏပြိုအောင်သူတို့ရဲ့စိတ်စေတသိက်သူတို့ရဲ့သက်ဆိုင်ရာသဘောလေးတွေကိုအာယုံယူပြီးမှရှုပွားသိမ့်စီရတယ်။အဲ့လိုရှုပွားသိမ့်စီတဲ့နေရာမှာသမထယာနိကပုဂ္ဂိုလ်လို့ခေါ်တဲ့ဇန်သမထကိုရရှိတဲ့ပုဂ္ဂိုလ်ကတော့အဲ့ဇန္တန်တရားတွေကိုအရင်ရှုပွားသိသိပါဆိုတော့အခုအာနာပါနပရမဇန်ကိုယောဂီပုဂ္ဂိုလ်တွေအရင်ဘက်ကရှုပွားသိသိခဲ့ပြီသိသိတတ်ပြီပေါ့
သိသိတတ်ပြီဆိုရင်အဲ့ဒီမှာယောဂီပုဂ္ဂိုလ်ကသူ့ရဲ့သဘောတဘာဝကိုဘယ်လိုရှုရမလဲဆိုတော့လည်းတည်သွားပြီလက်တွေ့အနေနဲ့ရှုလိုက်တဲ့အတွက်ရှုလဲရှုတတ်သွားပြီရှုလို့လည်းအောင်မြင်သွားပြီဆိုရင်ဉာဏ်နဲ့ဒုတိယဇန်စတဲ့ဇန်တန်တရားတွေကိုလည်းယောဂီပုဂ္ဂိုလ်ကရှုပါသိသိတတ်ပြီဟုတ်လားကဲဘယ်လိုရှုပါသိသိမလဲဒီတိုင်းပဲဥစဉ်အရင်ပြောပြလိုက်မယ်နော်ကဲဒုတိယဇန်ကိုဝင်စားအဲ့ဇံမာတော့မိမိယောဂီပုဂ္ဂိုလ်ရဲ့သဘောကျအားလျော်ဆိုတော့ပေါ့နိုင်ဝဲလောက်နေခြင်းလဲနေ10မိနစ်9မိနစ်နေခြင်းလဲနေဘာမှဖြစ်ဘူးတာဟုတ်လားယောဂီပုဂ္ဂိုလ်ရဲ့စကီအားလျော်ဆိုတော့စကီပေါ့နော်သူကျွမ်းကျင်နေဆိုရင်မိနစ်ပိုင်းအတွင်းမှာမိနစ်ပိုင်းတင်ဝင်စားပြီးအဲ့မှာနေပြီးဇံကထပြီးမှဇဏ္ဍန်တရားတွေရှုပွားသိသိလို့ရတယ်သို့သောယောဂီပုဂ္ဂိုလ်ကဇံမာခက်ကြကြလေးနေခြင်းနဲ့တမာတိတွေပေါဝါဖူးဖြစ်အောင်အားကောင်းအောင်နေခြင်းပါတယ်ဆိုရင်လည်းခက်ကြကြလေးနေလို့ရတယ်ဝင်စားပြီးတဲ့အခါကျရင်ဘွေမနှော့ကြည်ကိုလှမ်းအာယုလိုက်ဘွေမနှော့ကြည်မှာဗာလဲလှမ်းအာယုလိုက်တာနဲ့အဲ့အာနာပတန်ပရိဘာကနမိတ်အာယုကအဲ့မှာကြာရောက်လာလိမ့်အဲ့ဒီအာနာပတန်ပရိဘာကနမိတ်အာယုကိုကြာရောက်လာတဲ့အခါအဲ့အာနာပနပရိဘာကနမိတ်အာယုကိုအာယုယူပြီးမှဖြစ်ပေါ်နေတဲ့ခုနဒုတိယဇာနာဝီထီတွေကိုလှမ်းပြီးမှရှုပြီးတော့ဒုတိယဇာနာဘယ်လိုဖြစ်မလဲမနှော့တရာဝေဇံပရိကံဥပဇာအနုလုံခုတရဘုဒုတိယဇံသောအကျင့်များစွာဆိုပြီးဒီလိုလေးဖြစ်နေလေအဲ့တော့ဝင်စားနေတဲ့များကာလပတ်လုံးအဲ့လိုဖြစ်နေတာသို့သောဝင်စားပြီးတဲ့အခါမှာထပြီးဝတ္ထုလို့ခေါ်တဲ့ဟာရယဝတ္ထုရဲ့အာယုံလို့ခေါ်တဲ့ပရိဘာကနမိတ်အာယုံရဲ့အဲ့ဒီနှစ်ခုကိုယောဂီပုဂ္ဂိုလ်ကပူရဲသိမ့်စီလိုက်တဲ့အခါမှာဗာလဲခုနကပြောခဲ့တဲ့ဒုတိယဇာနာဝီထီကိုရှုလို့ရတယ်ဇံကထထခြင်းရှုရတာပေါ့နော်ဇံကထထခြင်းဆိုရင်ဒီအာယုံကပျောက်မသွားဘူးလောလောနဲ့ဒါကြောင့်မို့အဲ့ဒီအာယုံကိုအာယုံယူပြီးဖြစ်နေတဲ့ဇာနာဝီထီကိုရှုရတာအဲ့တော့ဇာနာအဲ့ကဇံကထလိုက်ပြီးအဲ့လိုဇာနာဝီထီကိုယောဂီပုဂ္ဂိုလ်ရှုနေပါ යි ဆိုရင်အဲ့ဒါဇံမဟုတ်တော့ဘူးเนาะအဲ့ဒါခဏိကတမာတိနဲ့ရှုနေတာအဲ့ခဏိကတမာတိဆိုတာကာမဝဆရမနောဒွာရီကကုသိုလ်ဇောတွေပဲဝိပဿနာဇောလို့ခေါ်တယ်အဲ့ဝိပဿနာဇောနဲ့ယောဂီပုဂ္ဂိုလ်ရှုနေတာဒီချိန်ကျရင်ဇာနာဝီထီမဟုတ်တော့ဘူးဒါဗာလဲကာမဝဆရကုသိုလ်ဇောမနောဒွာရီကကုသိုလ်ဇောဝီထီတွေဖြစ်သွားပြီဒါဘုံလည်းပဲဝိပဿနာဉာဏ်လို့ဒီလိုခေါ်တယ်ဒီမှာတော့နာမ်တွေကိုပိုင်းခြားစိတ်ဖြာပြီးရှုနေတာဖြစ်တဲ့အတွက်ဒါကိုနာမပရိစေဒဉာဏ်လို့ဒီလိုခေါ်တယ်။ဒါဝိပဿနာကုသိုလ်မနောရာဟိကဇောဝီတိတယ်နော်။ကဲအဲ့လိုဇာနာဒုတိယဇာနာဝီတိဖြစ်နေတာကိုယောဂီပုဂ္ဂိုလ်ကဉာဏ်နဲ့မြင်အောင်ရှုပွားသုံးသပ်နိုင်ပါပြီဆိုရင်အစောပိုင်းကပြောခဲ့သလိုပဲဒုတိယဇာမှာရှိတဲ့ဇာယံက၃ပါးကိုစတင်ပြီးမှရှုပွားသိသိနိုင်တယ်။ဒုတိယဇာမှာဇာယံကဘာတွေရှိလဲဆိုရင်ပီတိအနာပနာပရိဘာဂနမိတ်အာယုံကိုနှစ်တက်နေတဲ့သဘောလေးဒုက္ခအနာပနာပရိဘာဂနမိတ်အာယုံရဲ့အရတာကိုချမ်းချမ်းသာသာခံစားနေတဲ့သဘောဧကကတာအနာပနာပရိဘာဂနမိတ်အာယုံတစ်ခုထဲမှာစိတ်ကြောက်တည်ငြိမ်နေတဲ့သဘောလေးပဲအဲ့ဒါလေးတွေကိုတစ်ခုစီတစ်ခုစီရှုပြီးရင်သုံးခုလုံးပြန်တူဖြစ်နေတော့ဉာဏ်နဲ့မြင်အောင်ရှုအဲ့ဒီသုံးခုအပေါင်းကိုဒုတိယဇန်လို့ဒီလိုခေါ်တာပဲအဲ့ဒီဇန်ငါးတွေကိုယောဂီပုဂ္ဂိုလ်ကအချိန်တိုအတွင်းမှာရှုပွားသိမ့်စီနိုင်ပါပြီဆိုရင်ကဲအဲ့ဒုတိယဇံမှာရှိတဲ့ဒုတိယဇံစိတ်နဲ့ရှင်တွဲပြီးမှဖြစ်တဲ့စတဲ့သိတ်တွေကဝိတ္တဝိสารမပါတော့ဘူးဆိုရင်အစောပိုင်းက34လုံးမှာဝိတ္တဝိสารနှုတ်လိုက်ရင်ဘယ်နှလုံးဖြစ်သွားမလဲ32လုံးဟုတ်ပြီလားအဲ့အဲ့ဒီ32လုံးသောစိတ်စတဲ့သိတ်နံတရားတွေကိုယောဂီပုဂ္ဂိုလ်တစ်လုံးစီသူရဲ့သက်ဆိုင်ရာအာယုန်တွေကိုအာယုန်ပြီးမှအဲသူရဲ့သက်ဆိုင်ရာသဘောတွေကိုလက္ခဏာတွေကိုအာယုန်ယူပြီးမှရှုပွားသိသိပြီးတော့အတိစေအနာပနာပရိဘာဂနမိတ်အာယုံကိုရယူနေတဲ့သဘောတိနေတဲ့သဘောဖတ်တာအနာပနာပရိဘာဂနမိတ်အာယုံနဲ့အတိစိတ်ကိုဗာလဲ contact အဲသူတို့ဆက်ဆက်နေတဲ့သဘောဆက်သွယ်နေတဲ့သဘောလေးဟုတ်လားထိခိုက်နေတဲ့သဘောလေးဝေဒနာအနာပနာပရိဘာဂနမိတ်အာယုံရဲ့အရသာကိုချမ်းသာသာခံစားနေတဲ့သဘောလေးပညာအနာပနာပရိဘာဂနမိတ်အာယုံကိုမှတ်သားနေတဲ့သဘောလေးစေရနာအနာပနာပရိဘာဂနမိတ်အာယုံပေါ်သို့အဲ့ဒီရှင်ပစ္စေတသိတရားတွေရောက်အောင်တွန်းပို့နေတဲ့သဘောဟုတ်လားရှင်ပစ္စေတသိတရားတွေရောက်အောင်တွန်းပို့နေတဲ့သဘောလေးလုံဆော်နေတဲ့သဘောလေးဟောဧကကတာအနာပါနပရိဘာဂနမိတ်အာယုံဘောမှာအဲအာယုံတစ်ခုတည်းဘောမှာစိတ်စေတသိတွေကြာရောက်နေတဲ့သဘောလေးဟောမနတိကာရအနာပါရပရိဘာဂနမိတ်အာယုံဘောတို့ဥလက်တွန်းပို့နေတဲ့သဘောလေးနှလုံးသွင်းနေတဲ့သဘောလေးအဲ့အဲ့လိုတလုံးစီတလုံးစီတလုံးရှုပြီးပြီဆိုရင်နှလုံးရှုပြီးရင်နှလုံးပြန်တူဖြစ်တဲ့သဘောလေးကိုညံနေမြောင်ကြည့်သုံးလုံးရှုပြီးပြီဆိုရင်သုံးလုံးအပြန်တူဖြစ်နေတာပဲဒီအာယုံကိုအာယုံပြီးမှလေးလုံးရှုပြီးပြီဆိုရင်
တစ်လုံးစီရှုပြီးတဲ့အခါမှာပေါ့လေးလုံးရှုပြီးဆိုရင်လေးလုံးလုံးကဒီအာနာပါနပြိပါကနမိတ်အာယုံကိုအာယုံပြီးပြန်တူဖြစ်နေကြတာပဲဆိုတဲ့သဘောလေးကိုညံနေမြင်အောင်ကြည့်အဲ့ဒီပုံစံနဲ့တစ်လုံးစီတစ်လုံးစီယောဂီပုဂ္ဂိုလ်ရှုပါသိသိသွားမယ်ဆိုရင်ဟိုတနေ့ရဥစဉ်ဇရာပြခဲ့တယ်လို့ပေါ့အဲ30နဲ့နှလုံးလုံးပြန်တူဖြစ်နေတာကိုညံနေမြင်အောင်ရှုပါသိသိလို့ရသွားပြီတစ်လုံးစီတစ်လုံးစီရှုပါသိသိပြီဆိုရင်တော့သူတို့ရဲ့ဗာလဲအုပ်စုအလိုက်စိတ်နဲ့စေတသိက်ပူတွဲပြီးမှပြန်တူဖြစ်နေတဲ့သဘောကိုညံနေမြင်အောင်ကြည့်တလုံးစီခွဲချမ်းစိတ်ဖြာပြီးဖြစ်တဲ့အတွက်အဲ့မှာတမူဟခဏကပြိုသွားပြီ။နောက်ပိုင်းကျရင်ပြန်ပြန်ကြီးမှစုပေါင်းပြီးပြန်ရှိရတယ်။ဒါကိုကလပတ်သမန္တနာနီးလို့ခေါ်တာပေါ့နော်။ဒီမှာကျတော့တလုံးစီရှုပွားသိသိပြီးတဲ့အခါကျရင်အဲ့ဒီစိတ်စေတသိက်နှစ်ခုလုံးပေါ့နန္တရားအလုံးကနေပြီးမှမိမိသက်ဆိုင်ရာအာယုံဘက်ကိုညှို့ကိုင်းနေတဲ့သဘောလေးကိုအာယုံယူပြီးမှနန္တရားဒီလိုပြန်ပြီးမှရှုပေးရတယ်။အသေးစိတ်ရှုပြီးရင်ပြန်ပြီးမှစုပေါင်းခြုံငုံပြီးမှဒါဟာနန္တရားပဲလို့ပြန်ပြီးမှအကျဉ်းချုပ်အနေနဲ့ပြန်ပြီးရှုပွားသိသိရတယ်။နန္တရားအလုံးရဲ့ဒုညီတဲ့လက္ခဏာကဘာလဲဆိုရင်ခုနကပြောခဲ့တဲ့ပေါ့အာယုံပေါ်ညှက်နေတဲ့သဘောအာယုံကိုညှက်တဲ့သဘောလေးဒါကိုနန္တရားလို့ဒီလိုခေါ်တယ်။အဲကြောင့်အဲ့ဒီအာယုံကိုမိမိသက်ဆိုင်ရာအာယုံကိုညှက်နေတဲ့သဘောလေးကိုအာယုံပြီးမှစိတ်စိတ်တည်းအလုံးကိုခြုံငုံပြီးမှနန္တရားလို့ယောဂီပုဂ္ဂိုလ်ဒီလိုပြန်ပြီးရှုပွားသိသိရတယ်ကဲအဲ့လိုဒုတိယဇာမရှိတဲ့စိတ်စတဲ့သိတွေကိုယောဂီပုဂ္ဂိုလ်ကတလုံးစီပြီးတဲ့အခါကျရင်စုပေါင်းခြုံငုံပြီးမှရှုပွားသိသိတတ်ပါပြီဆိုရင်ကဲအဲ့မှာမနောဒရဝေဇာမစိတ်စတဲ့သိ7လုံးရှိတယ်အဲ့စိတ်စတဲ့သိ7လုံးကိုလည်းပဲယောဂီပုဂ္ဂိုလ်သူတို့ရဲ့သစ္ဆာယသဘောတဘာဝလက္ခဏာလေးတွေကိုအာယုံယူပြီးမှရှုပွားသိသိပြီတော့ကဲပြီးတဲ့အခါကျရင်အဲပရိကံဝဇာအနုလုံခုတရဘူးဆိုတော့ဥပ္ပဇရဇံဇောတွေမှာပေါ့နော်ရှိတဲ့ကမ္မဝဇရနန္တရားတွေမှာကုသိုလ်ဇောတွေမှာရှိတဲ့စိတ်စေတသိက်တွေကိုလည်းပဲယောဂီပုဂ္ဂိုလ်ကညာနဲ့မြောင်ရှုပွားသုံးစီးပြီးတော့အစပိုင်းမှာတော့သူတို့ရဲ့သက်ဆိုင်ရာသဘောလေးတွေအာရုံပြီးမှတစ်လုံးစီရှုသွားအလုံးရှုလို့ပြီးသွားပြီဆိုရင်အာယုံဘက်ကိုညှို့နေတဲ့သက်ဆိုင်ရာအာယုံဘက်ကိုညှို့နေတဲ့သဘောလေးကိုအာရုံပြီးမှနန္တရားလို့ရှုပွားသုံးစီးပြီးတော့ကဲအဲ့ဒါကိုယောဂီပုဂ္ဂိုလ်ကစနစ်တကျသာရှုတတ်ခဲ့ပြီဆိုရင်မရှုတတ်เสียအကြောင်းမရှိတော့ဘူးအဲ့ဒီပုံစံနဲ့အဲယောဂီပုဂ္ဂိုလ်ကဥမာအာနာပါနဒုတိယဈာန်ကိုရှုနေပြီဆိုရင်ဒုတိယဈာန်ကိုအရင်ဝင်စားလိုက်အဲ့ဒုတိယဈာန်ကထပြရနဲ့ခုနဝတ္ထုနဲ့အာယုံကိုပူတွဲသိသိပြီးမှသူတို့ရဲ့သက်ဆိုင်ရာဝီထီကိုကြည့်အဲ့ဝီထီထဲမှာရှိတဲ့စိတ်တက္ကနာတိုင်းမှာရှိတဲ့စိတ်စေတသိက်တွေကိုသက်ဆိုင်ရာစိတ်စေတသိက်တွေကိုယောဂီပုဂ္ဂိုလ်ကသူတို့ရဲ့သက်ဆိုင်ရာလက္ခဏာသဘောတဘာဝလေးတွေကိုအာရုံပြုမှရှုပွားသိသိပြီးတော့အဲ့လိုရှုပွားသိသိလိုက်မယ်ဆိုရင်ယောဂီပုဂ္ဂိုလ်ကရှုပွားသိသိလို့အောင်းအောင်မြင်မြင်ရသွားလိမ့်မယ်ပေါ့ကဲအဲ့ဒါကိုသဘောပေါက်သွားပြီဆိုရင်ကျန်တာတွေကအတူတူဖြစ်သွားတာပရမဇန်မှာရှုခဲ့တဲ့ဟာတွေပဲပရမဇန်မှာလည်းကိုယ်ကကြေခဲ့ဖြစ်တဲ့အတွက်ဒုတိယဇန်ရှုတဲ့အခါယော့တောင်ယော့သွားသေးတယ်သူကသဘောတဘာဝကတော့အတူတူပဲကဲဒုတိယဇန်ကိုရှုပွားသိသိလို့ပြီးသွားပြီဆိုရင်တတိယဇန်လည်းထို့အတူပဲယောဂီပုဂ္ဂိုလ်ရအောင်အထုတ်ပြီးသားဆိုရင်ပေါ့အနာဘာနာပထမဇံဝင်စားပြီးရင်ဒုတိယဇံကိုဆက်ဝင်စားပြီးရင်တတိယဇံကိုဝင်စားတတိယဇံကထပြီးတဲ့အခါကျရင်ခုနအတိုင်းပဲဝတ္ထုနဲ့အာယုံကိုပူရဲသိမ့်စီလိုက်အဲ့ဒီအနာဘာနာပြိပါကနမိတ်အာယုံကိုအာယုံပြီးမှဖြစ်နေတဲ့ဟုတ်လားမနောအဲဘွေမနောအကြည်ပေါ့ဟာရယဝတ္ထုကိုမိပြီးမှဖြစ်နေတဲ့တတိယဇံသောဝီထီတွေကိုတတိယဇာနာဝီထီကိုယောဂီပုဂ္ဂိုလ်ညာနဲ့မြင်အောင်ကြည့်ပြီးတော့အဲ့ဒါဘယ်လိုဖြစ်မလဲခုနအတိုင်းပဲနဒရာဝဇံပရိကံဥပဇာအနုလုံဂုတရဘုတတ္တယဇံသောအကျိန်များစွာဆိုဒီလိုဖြစ်နေလေဝင်စားနေသည်များကာလပတ်လုံးတတ္တယဇံနေဖြစ်နေမယ်ပေါ့အဲတတ္တယဇံနဲ့ရှင်တော်ကြီးဖြစ်တဲ့စေတသိက်ကနောက်ထပ်ပါလေပီတိကိုဖြုတ်လိုက်မယ်ဆိုရင်တတ္တယဇံမှာဒုက္ခနဲ့ဧကကတ္တဆိုဇံကနှမျိုးပဲရှိတဲ့အဲဒုက္ခနဲ့ဧကကတ္တဆိုဇံကနှမျိုးပဲရှိတဲ့အတွက်တစ်လုံးယော့သွားမယ်30နဲ့တစ်လုံးပေါ့စိတ်စေတသိက်နော်ဟောစိတ်ကတတ္တယဇံစိတ်ကတစ်လုံးပြင်းစေတသိက်က30အလုံးပေါင်းရင်30နဲ့တလုံးအဲ့ဒီ30နဲ့တလုံးတော့စိတ်စေတသိက်တရားတွေကိုခုနအတိုင်းပဲတလုံးစီတလုံးစီယောဂီပုဂ္ဂိုလ်ရှုပွားသိသိပြီတော့သိသိပြီးပြီဆိုရင်အနာပနာပြိပါကနမိတ်အာယုံကိုညှက်ကိုင်းဆိုင်နေတဲ့သဘောလေးကိုအာယုံယူပြီးမှနန္တရားလို့ရှုပွားသိသိပြီတော့ကဲယောဂီပုဂ္ဂိုလ်လွယ်သွားပြီဒီသဘောတဘာဝတွေကလည်းအစပိုင်းမှာကြီးညက်သွားပြီဖြစ်တဲ့အတွက်နောက်ဟာတွေကသိမခက်တော့ဘူးအများကြီးရှုရတယ်ဆိုရင်ခက်တယ်လို့မထင်နဲ့เนาะတခုကြည်ရင်ကျန်တာအတူပဲအဲ့လောက်ကြီးမဟုတ်ဘူးအဆင့်မြင့်သွားတာပဲရှိ upgrade လုပ်လိုက်တာပဲရှိဟုတ်လား
အဲ့တော့ယောဂီပုဂ္ဂိုလ်တွေအများကြီးရှူရတာပဲဆိုပြီးတိတ်ဟောမလုံနဲ့ကြည်တဲ့ကြည်အောင်လုံနေရတဲ့သဘောပဲတခုကြည်သွားရင်ကျန်တာတွေကလွယ်သွားတယ်အဲ့ဒါကြောင့်မို့တခုပိုင်အောင်လုပ်ပါဆိုအဲ့ဒါပြောတာဟုတ်လားတခုပိုင်သွားရင်အကုန်လုံးအဲ့ဒါတွေကလွယ်သွားတာအဲ့လိုလိုရတဲ့ဟာတွေပေါ့နောက်တစ်ခါကဲမိမိကယောဂီပုဂ္ဂိုလ်ကအနာပါနစတုတ္ထဇံအထိရအောင်အထုပ်ပြီးသားပါဆိုရင်တတိယဇံကိုရှူပါသိမ့်စီပြီးတဲ့အခါမှာကဲအနာပါနစတုတ္ထဇံအထိဟုတ်ပထမဇန်စာကြီးမှာဝင်စားကဲထားပါတော့ပထမဇန်မှာ1မိနစ်3မိနစ်နေဒုတိယဇန်မှာလည်း1မိနစ်3မိနစ်နေတတိယဇန်မှာလည်း1မိနစ်3မိနစ်နေပြီးရင်စတုတ္ထဇန်ကိုကုလိုက်စတုတ္ထဇန်မှာအစဆုံးမှာဆိုရင်တော့ဥပမာ10မိနစ်ဝင်ကျင်လောက်နေခြင်းနေပေါ့ယောဂီပုဂ္ဂိုလ်ကမကျင်တာသူခက်ကြရနေခြင်းပါတယ်ဆိုရင်နိုင်ဝဲလောက်နေခြင်းလည်းနေတဏ္ဍာရီလောက်နေခြင်းလည်းယောဂီပုဂ္ဂိုလ်ကဆန္ဒအားလျော်စွာပဲဘာမှမဖြစ်ဘူးဒါနော်ကဲအဲ့ဒါယောဂီပုဂ္ဂိုလ်ကသဘောဟိုပောက်သွားပြီဆိုရင်ကဲစတုတ္ထဇံကထပြီးရင်ခုနအတိုင်းဘွေမနောကြီးကိုတိမ့်စီဝတ္ထုတာဝတ္ထုကိုတိမ့်စီတာအဲ့ဒီဘွေမနောကြီးကိုလှမ်းအာယုံယူလိုက်တာနဲ့ဘွေမနောအကြီးဆိုတဲ့မနောဒွါရမှာဘာထင်လာမလဲဆိုရင်အာနာပနပရိပါဒနမိတ်အာယုံကြောက်ရောက်လာမယ်ထင်လာမယ်အဲဝတ္ထုနဲ့အာယုံကိုပူတွဲတိမ့်စီရတာနန္တရားတွေကိုရှုဖို့အတွက်ဝတ္ထုနဲ့အာယုံကိုပူတွဲမသိမ့်စီဘူးဆိုရင်ယောဂီပုဂ္ဂိုလ်ဘယ်လုံးကနန္တရားတွေကိုရှုဖို့မဖြစ်နိုင်တော့ဘူးဟုတ်ပြီလားအဲ့တော့ကဲအဲ့တော့ဒီနေရာမှာဝတ္ထုနဲ့အာယုံကိုပူတွဲသိမ့်စီရမယ်ဆိုတဲ့အခြေအနေကိုမမေ့နဲ့အဲ့လိုဝတ္ထုနဲ့အာယုံကိုပူတွဲသိမ့်စီတတ်ဖို့အတွက်လဲယောဂီပုဂ္ဂိုလ်ကဘာလောက်လာပြီ။ဟိုးယုတ်ကမ္မထာမှာဒီအဟာရယမှာရှိတဲ့63မျိုးသောယုတ်တရားတွေရှုလာပြီးသား။ဒါကြောင့်မို့သူဝိတုဒ္ဓရူပပရိဂတ်ပရိဂတ်တေဝအရူပပရိဂဟာယယောဂောကတ္တဘောတဲ့အဲ့ဒီအခြေအနေကိုမမေ့အောင်နော်။အဲ့တော့သူဝိတုဒ္ဓရူပပရိဂတ်တေဝတဲ့ယုတ်တရားတွေကိုစင်စင်ကြဲကြဲရှုပွားသိမ့်စီးပြီးတဲ့ယောဂီပုဂ္ဂိုလ်ဒါလျင်အရူပပရိက္ခာယယောဂောကတ္တဘောတဲ့နန္တရားတွေကိုရှုပွားသိမ့်စီးဖို့အတွက်ကြိုးစားအထောက်မှုကိုပြုလုပ်ရမယ်တဲ့ကဲအဲ့တော့ပြောချင်တာကနန္တရားယုတ်တရားတွေကိုဖွတ်ဖွတ်ကြည့်အောင်အရင်သိမ့်စီးခဲ့ပြီးဖြစ်တယ်ပေါ့အကျဉ်းလေးတွေရောအကျဉ်းလေးတွေရောအကျဉ်းလေးတွေရောဒါကြောင့်ယောဂီပုဂ္ဂိုလ်နန္တရားတွေကိုသိမ့်စီးတဲ့အခါမှာလွယ်ကူနေတာပေါ့တကယ်လို့အဲ့လိုယုတ်တရားတွေကိုယောဂီပုဂ္ဂိုလ်ကကျင့်ညက်အောင်မသိမ့်စီးခဲ့ဘူးဆိုရင်တော့ကဲဝတ္ထုဆိုတာဘာလဲဘာမှမသိဘူးဘယ်လိုလိုသွားရှုမလို့ဒီနံတရားတွေဟုတ်လားယောဂီပုဂ္ဂိုလ်ရှုလို့မရဘူးအခုကမိမိကဘွေမနောကြည်မှာအဲဘွေမနောကြည်ဆိုတာဘာကိုပြောတယ်ဆိုတာလည်းသိပြီပြီးတော့ဟာတရားဝတ္ထုမှာ63မျိုးသောယုတ်တရားပေါ့ဝိတုဒ္ဓိမဲ့အတိုင်းဆိုရင်တော့54မျိုးသောယုတ်တရားပေါ့ဒါတွေကိုလည်းပဲယောဂီပုဂ္ဂိုလ်ကဟိုတုန်းကစနေတကြရှုပွားသိမ့်စီခဲ့ပြီဒီအချိန်မှာအဲ့ဒီဘွေမနောကြည်ဓာတ်ကိုလှမ်းအာယုံလိုက်ရင်ဟာတရားဝတ္ထုကိုမိပြီးမှဖြစ်နေတဲ့ဘွေမနောကြည်ဓာတ်ကိုလည်းပဲသိမယ်အဲ့ဒီဘွေမနောအကြည်ဓာတ်မှာလာပြီးမှထင်တဲ့အနာပနာပြိပကနမိတ်အာယုံဆိုတဲ့အာယုံကိုလည်းယောဂီပုဂ္ဂိုလ်ဟာရှုပွားသိမ့်စီတတ်တယ်။ဒါကြောင့်မို့အဲ့လိုယုတ်တရားတွေကိုစနစ်တကျရှုပွားသိမ့်စီပြီဆိုရင်ဝတ္ထုနဲ့အာယုံကိုလည်းပဲပူးထွက်ပြီးမှသိမ့်စီတတ်ပြီ။အဲဝတ္ထုနဲ့အာယုံတိုက်ဆိုင်လာတဲ့အခါမှာဖြစ်ပေါ်လာတဲ့ဟုတ်လား။ဘာလဲနန္တရားတွေကိုလည်းပဲယောဂီပုဂ္ဂိုလ်ဟာရှုပွားသိမ့်စီတတ်ပြီ။ဒါမှမနင်စပဋိစ္စဓမ္မေစဥပ္ပစ္စတိမနောဝိညာဏဆိုတာဒါကိုပြောတာပေါ့နော်။ဥပမာစက်ခုံစပဋိစ္စရူပိစ္စဥပ္ပစ္စတိစက်ခုဝိညာဏစက်ခုဓာရဝီထိဖြစ်ဖို့အတွက်ကြတော့ဗါလဲစက်ခုံစပဋိစ္စစက်ခုပတာရလို့ခေါ်တဲ့စက်ခုဓာရမှာရှိတဲ့ယုတ်တရားတွေစက်ခုပတာရယုတ်တွေပေါ့အဲ့ဒါရဲ့ရူပိပဋိစ္စရူပိစ္စဥပ္ပစ္စတိဗါလဲရူပယုံရဲ့အဲ့လိုဝဋ္ထုနဲ့အာယုံတိုက်ဆိုင်လာပြီဆိုရင်အဲ့ဒီအာယုံတက်ဆိုင်ရာအာယုံကိုအာယုံယူပြီးမှတက်ဆိုင်ရာနံတရားတွေကအဲ့ဒီစက္ခုဒေါရဝတိမှာဖြစ်လာတာဒါကိုစက္ခုဒေါရဝတိလို့ခေါ်တယ်အဲထို့အတူပဲသောတာဒေါရဝတိမှာလည်းပဲတတ္ထာယုံဆိုတဲ့အတန်အာယုံကိုလှမ်းအာယုံယူလိုက်လို့အဲ့ဒီအတန်အာယုံကတက်ဆိုင်ရာသောတာဒေါရမှာသောတာပတ္တရမှာရိုက်ခတ်လာပြီးကြာရောက်လာပြီးဆိုရင်အဲ့ဒီအကြောင်းနှစ်ခုကြောင့်မို့သောတာဒေါရဝတိဆိုတဲ့အတန်ကိုသိတဲ့ဝတိတွေဖြစ်တာပေါ့ကဲကျန်တာလည်းပဲထို့အတူပဲဒီမှာမနောဒရဝိတိမှာဆိုရင်ဗာလဲမနင်္စပဋိစ္စဓမ္မေစဥပ္ပစ္စတိမနောဝိညာဏဆိုတဲ့အတိုင်းဒါခုနကဒါမနောဒရဝိတိတွေဇာနာဝိတိတွေအားလုံးဟာလည်းပဲမနောဒရဝိတိလို့ဒီလိုခေါ်တယ် mind of process ဒီလိုခေါ်တာပေါ့နော် mind of cognitive process ဒီလိုခေါ်တယ်ဒါကြောင့်မို့အဲ့ဒီမှာမနောဒရဝိတိလို့ခေါ်တဲ့မနောဒရလို့ခေါ်တဲ့ဘွေမနောအကြည့်ကိုလှမ်းပြီးသိသိလိုက်ပြီးရင်အာယုံလို့ခေါ်တဲ့ပฏิပက္ခနမိတ်အာယုံကိုအာယုံကကြာရောက်လာမယ်အဲ့မှာထင်နေမယ်အဲ့ဒီအနာပနာပရိပါကနမိတ်အာယုံလို့ခေါ်တဲ့ဓမ္မာယုံကအဲ့မနောဒွါရဝီထိမှာမနောဒွါရမှာကြာရောက်လာပြီဆိုရင်ခုနကပြောခဲ့တဲ့ဇာနာဝီထိလို့ခေါ်တဲ့မနောဒွါရဝီထိဖြစ်သွားတာပဲ
အဲ့တော့ဓမ္မယုံအမိရတာကဒီလိုပြဉ္ညာတရားတွေတည်းမဟုတ်ဘူး။ကျန်တဲ့ဟိုသကုပတ္တရသောတာပတ္တရစတဲ့ဒုက္ခမယုတ်တွေဟောပတ္တရယုတ်တွေဒါတွေကလည်းပဲဓမ္မယုံအမိရတဲ့တရားတွေပဲ။သူတို့အာယုံယူပြီးမှအာယုံယူပြီးမှအဲ့ဒီသက်ဆိုင်ရာအာယုံတွေကဒီဝိမနောကြည်မှာကြာရောက်လာပြီဆိုရင်လည်းဒီလိုမနောဒရဝိသီတွေဖြစ်တယ်။သို့တော့ဒီဈာနဝိသီကတော့ဈာနဝိသီမှန်သမျှကတော့ဒါမနောဒရဝိသီတွေပဲ။အဲ့ဒီမှာဝိသီတွေ6မျိုးထဲမှာပေါ့သကုဒွါရဝိသီသောတာဒွါရဝိသီခန္ဓာဇိဝကာယဒွါရဝိသီအဲ့ဒါပြင်စဒွါရဝိသီတွေခေါ်တယ်ပြီးတော့မနောဒွါရဝိသီအလုံး6မျိုးရှိတယ်အဲ့ဒီ6မျိုးထဲမှာမနောဒွါရဝိသီကတော့အတူဆုံးဝိသီဖြစ်တဲ့အတွက်ရှုရတာလွယ်ကူတဲ့အတွက်မနောဒွါရဝိသီကိုစာပြီးမှဒီမှာသင်ပေးလေးရှိတယ်အဲ့ဒီမနောဒွါရဝိသီမှာလည်းပဲတမထယာနိကပုဂ္ဂိုလ်လို့ခေါ်တဲ့တမာတိတွေကိုဇန်တမာတိတွေကိုရအောင်အောင်မြင်အောင်ရှုထားတဲ့သမထယာနိကပုဂ္ဂိုလ်တွေအတွက်တော့ဇာနဝိထိယနေပြီးစပြီးရှုရတယ်ဆိုတဲ့စီကံတိုင်းဦးဇင်းတို့အခုဇာနဝိထိယနေစပြီးရှုပုံကိုပြောပြနေတာ။ကဲအဲ့လိုရှုတဲ့အခါမှာအခုသရုတ်တဆံကိုရောက်လာပြီ။သရုတ်တဆံရောက်လာတဲ့အခါကျတော့ကဲသရုတ်တဆံဝင်စားပြီးမှမနောဒွာရလို့ခေါ်တဲ့ mind door ကိုတိမ့်စီ။အဲ့ဒါဘယ်လိုတိမ့်စီရမလဲဆိုတော့ယောဂီပုဂ္ဂိုလ်ကဒီနေရာမှာသိနေပြီ။ဟုတ်လားသူဝိတ္တရူပပရိက္ခတေဘအရူပပရိက္ခာယယောဂောကတ္တဘောဆိုတဲ့အတိုင်းယုတ်တေကိုလည်းပဲတင်းစီပြီးဖြစ်တဲ့အတွက်မနောဒွါရဆိုတာဘာဆိုတာဘွေမနောကြည်ဆိုတာဘာဆိုတာယောဂီပုဂ္ဂိုလ်အတိပြီးဖြစ်တယ်ဗော။အဲကြောင့်အဲ့ဒီမှာသရုပ်တ္တဆံဝင်စားပြီးဇံကတ်ထားတဲ့အခါမနောဘွေမနောကြည်ကိုတင်းစီလိုက်တဲ့အခါမှာအဲ့ဒီမှာဘွေမနောကြည်မှာပရိဘာဂနမိတ်အာယုံကြာရောက်လာမယ်။အဲ့ဒီပရိဘာဂနမိတ်အာယုံဟိုအာယုံယူပြီးမှဖြစ်နေတဲ့သရုပ်တ္တဇာနဝိသီကိုမြင်အောင်ကြည့်ပြီးတော့ဘလို့ဖြစ်မလဲဆိုရင်ထုံဆန်တိုင်းပဲမနောဒရဝဇံပရိကံဥပဇာနုလုံကုတရပုဇံဇောအကျိများစွာဆိုပြီးဒီလိုဖြစ်မယ်အဲ့တော့ဇံကထသဆိုရင်အဲ့ဒီဝတ္ထုကိုလည်းတင်းစီနိုင်တယ်ပရိဘာဂနမိတ်အာယုံကိုလည်းယောဂီပုဂ္ဂိုလ်ကတင်းစီနိုင်တယ်တင်းစီရတယ်သူတို့နှစ်ခုကတိုက်ဆိုင်လာပြီဆိုရင်ခုနကဇာနဝိသီတွေဖြစ်တယ်ဒါကိုလည်းယောဂီပုဂ္ဂိုလ်ဉာဏ်နဲ့မြင်အောင်တင်းစီနိုင်တယ်အဲ့လိုတင်းစီတဲ့အခါမှာဇာနဝိသီမဟုတ်တော့ဘူးနော်သို့တော့ဒီဇာနဝိသီကိုဝိပဿနာမနောဒ္ဓရိကဇောဝိသီနဲ့ရှုလို့ရနေတယ်ဒါရှုနေတယ်ပေါ့အဲ့ဇာနာဝိသီဖြစ်ပုံကိုမြင်အောင်ကြည့်ပြီးပြီဆိုရင်ခုနကအတိုင်းပဲဇန်အင်္ဂါနှစ်ပါးကိုယောဂီပုဂ္ဂိုလ်ဉာဏ်နဲ့မြင်အောင်သိသိလိုက်သိသိပြီးပြီဆိုရင်ဉာဏ်နဲ့အဲ့ဒီသရုတ်တဇန်စိတ်နဲ့ရှင်ပြီးမှဖြစ်တဲ့စရတိတ်30အလုံးပေါင်းရင်စိတ်စရတိတ်30နဲ့တလုံးသရုတ်တဇာမှာအဲ့ဒီတလုံးကိုလည်းပဲအတိစေဖတာဝေရဏတင်ညာစသည်ဖြင့်ယောဂီပုဂ္ဂိုလ်ကတလုံးစီခွဲခြားစိတ်ပြပြီးမှရှုပွားသိသိပြီးတော့ပြန်30နဲ့တလုံးလုံး behind to ပရိဘာဂနမိတ်အာယုံကိုအာယုံပြီးမှဖြစ်နေတဲ့သဘောကိုအာယုံပြီးမှနန္တရားနန္တရားလို့ရှုပွားသိသိပြီးတော့အဲ့လိုရှုပွားသိသိလိုက်ရင်ဟိုတခါကဥစဉ်ပြောခဲ့တဲ့ဗာတရားဗာဖြစ်သွားရုံဗာဖြစ်သွားရုံဆိုတော့အဲ့ဒီမှာတမှုဟကဏတန်တတိကဏတန်တတိကဏဆိုတာခုနကဒီမှာဝီထီအနေနဲ့ကြည့်မယ်ဆိုရင်ဝီထီတစ်ခုတည်းကိုကြည့်ရင်ဒဇင်နဲ့တန်းနဲ့လို့ကိုကထင်နေရတာတကယ်တမ်းကျတော့အဲ့ဒါဒဇင်နဲ့တဒန်းနဲ့မဟုတ်ဘူးဒါကမနောဒရဝေဇံဒါကပရိကံဒါကဥပဇာအနုလုံဂုတရပုပြီးတော့ဇန်ဇောအကျင့်များစွာဇန်ဇောအကျင့်များစွာမှာလည်းပဲပရမဇန်ဇန်ဇောကပထမဇန်ဇောနဲ့ဟိုးဒုတိယစတဲ့ဇန်ဇောတွေဒီလိုမတူဘူးတလုံးစီတလုံးစီဖြစ်နေကြတာအဲ့ဒါကိုတလုံးနဲ့တကယ်ဒဇင်နဲ့တဒန်းနဲ့လို့ကိုယ်သွားမြင်နေဆိုရင်ဒီလိုခွဲခြားစိတ်ပြပြီးမရှုပါဘူးဆိုရင်ဘာဖြစ်သွားမလဲအဲ့ဒါတန်တတိကနာဖုံးနေတယ်တန်တတိကနာဖုံးနေရင်ဘာဖြစ်မှာလဲအဲ့ဒါအနတ္တလက္ခဏာညာမြင်မဲ့စိုက်ဘူးဒါကြောင့်မို့ဒေဝီတိမှာဒီလိုဖြစ်တယ်ဆိုတာယောဂီပုဂ္ဂိုလ်ကပရိယတ္တိအနေနဲ့သင်သိအနေနဲ့ကြိုတင်ပြီးမှတည်ထားရတယ်သင်ထားရတယ်ပြီးပြီဆိုရင်မိမိသင်ထားတဲ့အတိုင်းဒီလိုဖြစ်တယ်ဆိုတော့ညာနဲ့မြင်အောင်စေနေတရားရှုပွားသိသိရတယ်ရှုပွားသိသိပြီဆိုရင်အော်တို့ဟာဒီလိုဖြစ်နေတာပါလားဒဇင်တန်းနဲ့မဟုတ်ဘူးမနောဒရဝေဇံမှာကစေစေတသိတည်တန့်ရှိတယ်ပရိကံဥပဇာနုလုံဂုတရပုဆိုတဲ့ကမ္မဝဇရဥပဇရတမာတိဇံဇောတွေမှာကတည်တန့်စီရှိတယ်ပြီးတော့ဇန်ဇောသရုတ်တဇန်ဇောကလည်းပဲသရုတ်တဇန်ဇောတခုတည်းမဟုတ်ဘူးဇန်ဇောအကျင့်များစွာတလုံးပြီးတလုံးဒီလိုဖြစ်နေကြတယ်ဆိုတော့ယောဂီပုဂ္ဂိုလ်ကတည်သွားတယ်ဒါဆိုရင်ဘာဖြစ်သွားတော့ကဲဒီမှာယောဂီပုဂ္ဂိုလ်တွေတခါတည်းကြုံပြီးမှပြောလာလို့ဆိုရင်ဒါတန်တတိကနာပြူသွားတယ်တန်တတိကနာအစဉ်အတန်းဖုံးလွှမ်းတာမရှိတော့ဘူးပေါ့ဒါတလုံးစီဖြစ်နေတယ်ဆိုတော့ညာနဲ့မြင်သွားပြီ။ဒဇင်နဲ့တဒန်းနဲ့လို့မမြင်တော့ဘူး။မိဝိုင်းကြီးလို့ပေါ့နော်။မိစာကြီးကိုယူပြီးမှရမ်းလိုက်ရင်ဗာလဲမိဝိုင်းကြီးဒဇင်နဲ့တဒန်းနဲ့လို့ထင်ရတာ။သို့တော်လည်းအဲ့လိုမဟုတ်တော့ဘူး။အခုယောဂီပုဂ္ဂိုလ်ညာနဲ့ခွဲခြမ်းစိတ်ပြပြီးရှုလိုက်တော့သူတို့ဟာတလုံးစီဖြစ်တာပဲလို့ဒီလိုသိသွားပြီ။ဒါကြောင့်မို့တန်တတိကနာကိုယောဂီပုဂ္ဂိုလ်ကဖြိုချလိုက်ပြီ။ပြီးပြီဆိုရင်ဗာဖြစ်မလဲ
တမုဟကနာတဲ့ဒီမှာတခါတည်းကြုံလို့ပြောလိုက်မယ်နော်တမုဟကနာဆိုတာခုနမနောဒရဝေဇန်မှာဆိုရင်မနောဒရဝေဇန်စိတ်နဲ့ရှင်တွဲဖြစ်တဲ့စတဲ့တိတ်က7လုံးရှိတယ်ပေါ့အဲ့ဒီ7လုံးမှာအတိစိတ်ဖတ်တာဝေဒနာအတင်ညာစေတနာအစသည်ဖြင့်တလုံးစီတလုံးစီယောဂီပုဂ္ဂိုလ်ကသက်ဆိုင်ရာသဘောလေးတွေအာယုံပြီးမှခြုံပွားသိမ့်စီလိုက်တဲ့အခါကျတော့ဩခုန7လုံးလုံးဂျန်တူဖြစ်နေရလို့ထင်တာတကယ်ဂျန်တူဖြစ်နေတဲ့တလုံးနဲ့လို့ထင်တာပေါ့တိုးတော့ဒီလိုခွဲခြမ်းစိတ်ဖြာပြီးမှသူတို့ရဲ့သက်ဆိုင်ရာသဘောလေးတွေအာယုံပြီးခြုံလိုက်တဲ့အခါကျတော့ဗာလဲတမုဟကနာပြူသွားတယ်အခုနာပရိကံဝဇာနုလုံဂောတရပုမောလဲစိတ်စေတသိက်34လုံးရှိတယ်လို့ပြောတယ်စိတ်စေတသိက်34လုံးလုံးတလုံးနဲ့တခဲတဲ့အနေနဲ့ကြည့်နေတာတမုဟကနာမပြူခုနသက်ဆိုင်ရာသဘောလေးတွေကိုအာယုံပြီးမှတလုံးစီခွဲခြမ်းစိတ်ပြပြီးရှုလိုက်တဲ့အခါကျတော့ဩသူတို့ဟာတလုံးစီဖြစ်နေတာပါလားသူတို့သက်ဆိုင်ရာသဘောတွေရှိပါလားဆိုပြီးမှဒီလိုသိတဲ့အတွက်တမုဟကနာပြူသွားတယ်စတုဒ္ဒဇာမှာ30စိတ်စေတသိက်31လုံးရှိတယ်အဲ့31လုံးကို31လုံးလုံးဂျန်တူကြီးအနေနဲ့ခွဲခြမ်းစိတ်ဖြာပြီးမကြည့်ဘဲနဲ့ဂျန်တူအနေနဲ့ဆချင်းရှုမယ်ဆိုရင်ဘာဖြစ်မှာယောဂီပုဂ္ဂိုလ်ကတလုံးနဲ့လို့ထင်မှာပဲဒါလည်းပဲတမုဟကနာမပြူဒါကြောင့်မို့အတိစိတ်ကအာယုံကိုရယူခြင်းသဘောဖတ်တာကအာယုံနဲ့ဒီအတိစိတ်ကိုဆက်ဆက်ပေးခြင်းသဘောဝေဒနာကဒီအာယုံကိုအာယုံရဲ့အရာတော်ခံစားခြင်းသဘောစသည်ဖြင့်ဒီလိုတလုံးစီခွဲခြမ်းစိတ်ဖြာပြီးရှုသွားမယ်ဆိုရင်ကဲ30နဲ့တလုံးအာသူ့ရဲ့သက်ဆိုင်ရာတလုံးစီပါလားဒီ30တလုံးကိုပေါင်းလိုက်မှဒါလည်းဒီမှာဇန်ဇောဆိုပြီးမှတလုံးနဲ့အနေနဲ့ဖြစ်နေတာပါလားလို့ယောဂီပုဂ္ဂိုလ်ကသိသွားတယ်အဲ့လိုခွဲခြမ်းစိတ်ဖြာပြီးရှုလိုက်တဲ့အတွေ့ဘာဖြစ်သွားတော့အဲတမုဟကနာလည်းပြိုသွားတယ်အဲ့လိုရှုနေတဲ့အပိုင်းမှာယောဂီပုဂ္ဂိုလ်ကသူ့ရဲ့သက်ဆိုင်ရာ function လို့ခေါ်တဲ့လှုပ်ဆောင်ချက်လေးတွေကိုလည်းပဲတဘာတဲ့တွဲပြီးမှရှုသွားရတယ်ဒီနေရာမှာတော့ဦးဇင်းတို့နာမရူပပြိစေရညံပိုင်းကိုရှုတဲ့အခါမှာအမှန်တော့လက္ခဏာရတ္တပိစုပတ္တံဗရထံဆိုတဲ့နီးနဲ့လက္ခဏာဤစတုကဏီနဲ့ရှုရမှာသို့တော်လည်းပဲတချို့သောလက္ခဏာဤစတုကမှာပေါ့အထူးသဖြင့်ဗရထံမှာတချို့သောအကြောင်းတရားတွေဟာအတိတ်အကြောင်းတရားတွေနဲ့ဆက်ဆံနေအရာဘုအတိတ်ကိုမရှုသေးဘူးပရိစ္ဆေသမုပ္ပါဒ်ကိုမရှုသေးဘူးဆိုရင်ယောဂီပုဂ္ဂိုလ်ကဒီတချို့စိတ်စေတသိက်တရားတွေရဲ့အကြောင်းတရားတွေကိုမရှုနိုင်သေးဘူးဒါကြောင့်မို့ဦးဇင်းတို့ဒီမှာကတော့ခုနလက္ခဏာဤစတုကပိုင်းကိုပရိစ္ဆေသမုပ္ပါဒ်ရှုပြီးတဲ့အခါကျမှသင်ပေးတယ်ဆိုတော့ဒီမှာကျင့်ကြက်ခဲ့ပြီဆိုရင်အဲ့ဒါယောဂီပုဂ္ဂိုလ်တွေအကြိုက်မရှုစရာမလိုတော့ဘူးဒီမှာတခါတည်းရှုသွားလို့ရတဲ့ဟာတွေလည်းရှုသွားမယ်ဆိုရင်ရှုသွားလို့ရတယ်ပေါ့တကယ်တမ်းကတော့ဒီမှာရှုရတော့ပါနော်ဒီမှာရှုရတော့ပါအဲအဲ့လိုယောဂီပုဂ္ဂိုလ်ကတလုံးစီသူတို့ရဲ့သက်ဆိုင်ရာ function လို့ခေါ်တဲ့ကိစ္စကိုပေါ့သူတို့ရဲ့လှုပ်ဆောင်ချက်တွေကိုအာယုံယူပြီးမှရှုပွားသိမ့်စီးသွားမယ်ဆိုရင်ဩသူတို့မှာသူတို့ရဲ့သက်ဆိုင်ရာကိစ္စတွေရှိပါလားစိတ်ကလည်းပဲစိတ်ရဲ့function စိတ်ရဲ့လှုပ်ဆောင်ချက်ရှိတယ်အဲဖတ်တာစားတဲ့စတဲ့တိတ်တရားလည်းပဲသူတို့ရဲ့သက်ဆိုင်ရာ function တွေသူတို့ရဲ့သက်ဆိုင်ရာလှုပ်ဆောင်ချက်တွေရှိတယ်ဆိုပြီးသူတို့ရဲ့သက်ဆိုင်ရာလှုပ်ဆောင်ချက်တွေကိုယောဂီပုဂ္ဂိုလ်ညာနဲ့မြင်အောင်ရှုပါသိသိသွားပြီဆိုရင်ကဲကိစ္စကဏလည်းပဲယောဂီပုဂ္ဂိုလ်ပြိုသွားပြီအဲပြောချင်တာစိတ်စတဲ့တိတ်အားလုံးဟာကိစ္စတစ်ခုရဲ့လို့အစောပိုင်းကထင်နေမှာပေါ့တည်တဲ့ကိစ္စတစ်ခုရဲ့လို့အောင်းမိမှာအဲ့လိုမဟုတ်ဘူးသူတို့သက်ဆိုင်ရာ function တွေရှိတယ်အဲ့ဒီသူတို့ရဲ့သက်ဆိုင်ရာ function တွေလှုပ်ဆောင်ချက်တွေကိုယောဂီပုဂ္ဂိုလ်ကညံ့နေမြအောင်ခွဲခြမ်းစိတ်ပြပြီးရှုပွားသိသိနိုင်ပြီဆိုရင်ကဲအဲ့ဒီကိစ္စကဏလည်းပြိုသွားပြီကဲအဲ့ဒီအာယုံယူနေတဲ့နေရာမှာအာယုံယူတတ်တဲ့တရားပေါ့နော်အဲအာယုံယူခုနကပဋိဘာဂနမိတ်အာယုံကိုအာယုံယူပြီးဖြစ်နေတာကဇာဏံတရားတွေပြီးတော့အဲ့ဒီဇာဏံတရားဇာဏဝီထိကိုလိုက်ပြီးမှရှုနေတာကဗာလဲဝိပဿနာမနောဒရဝီထိဒါကမ္မဝဆရကုသိုလ်ဇောတွေပေါ့ဝိပဿနာဇောလို့ခေါ်တယ်အဲ့ဒီဟာကလည်းအာယုံယူတတ်တဲ့နန္တရားအာယုံအယူခံရတဲ့နန္တရားဆိုရင်2မျိုးရှိနေတယ်အစောပိုင်းကတော့နန္တရားဆိုရင်တစ်ခုတည်းလို့ထင်ခဲ့တာသို့တော့မဟုတ်ဘူးနန္တရားကိုအာယုံပြီးမှတခြားနန္တရားတွေဖြစ်နေတယ်ဆိုတော့ယောဂီပုဂ္ဂိုလ်ကတည်သွားပြီဒါကိုတော့အာရမဏကနာလို့ခေါ်တယ်အဲ့တော့ဝိပဿနာဘိုင်းမှာဆိုရင်လည်းပဲဟိုမှာယုတ်တရားတွေနန္တရားတွေကိုခန္ဓာ5ပါးတွေကိုဝိပဿနာရှုနေတယ်အဲ့ဒီဝိပဿနာရှုတဲ့ဝိပဿနာဇောစိတ်ကိုနောက်ဝိပဿနာဇောစိတ်နဲ့ထပ်ပြီးမှဝိပဿနာရှုလို့ရတယ်ညာနင်ညာတင်စညာနင်စဥဘောပိဝိပတ္တိတဲ့ညာတလို့အမိရတဲ့ယုံနာဓမ္မသင်္ခါရတရားတွေကိုညာနာအမိရတဲ့ဝိပဿနာဇောဝီထိယနေပြီးမှရှုနေတယ်အနိစ္စဒုက္ခအနတ္တလို့လက္ခဏာ၃တန်တည်ပြီးမှရှုနေတယ်ပြီးတော့အဲ့ဒီဝိပဿနာရှုနေတဲ့ဝိပဿနာဇောဝီထိကိုနောက်ဝိပဿနာဇောဝီထိယနေပြီးမှထပ်ပြီးမှအနိစ္စဒုက္ခအနတ္တလို့လက္ခဏာ၃တန်တည်ပြီးမှရှုပွားသိသိလို့ရတယ်အဲ့လိုရှုပွားသိသိနေပြီဆိုရင်အရှုခံဖြစ်တဲ့နန္တရားကတမျိုးရှုနေတဲ့နန္တရားကတမျိုးလို့အဲ့လိုနန္တရားကိုလည်းနှမျိုးခွဲခြမ်းစိတ်ဖြာလို့ရတယ်နော်အဲအာယုံယူတတ်တဲ့နန္တရားနဲ့အာယုံအယူခံရတဲ့နန္တရားလို့နှမျိုးရှိတယ်ပေါ့အာယုံယူအပ်တဲ့နန္တရားလို့ဒီလိုနှမျိုးရှိတယ်ပေါ့ဒါဆိုရင်အဲ့လိုနန္တရားဟာတစ်ခုတည်းမဟုတ်ဘူး
အာယုံအယူခံအာယုံယူတတ်တဲ့ဏ္ဍရာရဲ့အာယုံအယူခံတဲ့ဏ္ဍရာရဲ့ဆိုနှမျိုးရှိတယ်လို့ယောဂီပုဂ္ဂိုလ်ကညာနဲ့မြင်အောင်ရှုပါသိသိနိုင်ပြီဆိုရင်ကဲယောဂီပုဂ္ဂိုလ်ကဖြစ်သွားမလဲကဲအာရမဏကဏကပြူသွားပြန်ရောကဲအဲ့ဒါနာမဆိုရင်ခဏ၄မျိုးတခါတည်းပြူသွားပြီဟုတ်ပြီလားကဲယောဂီပုဂ္ဂိုလ်တွေအဲ့လိုရှုပါသိသိမယ်ဆိုရင်စနစ်တကျရှုပါသိသိမယ်ဆိုရင်နန္တရားတွေကိုလည်းပဲယောဂီပုဂ္ဂိုလ်ကခဏပြုအောင်စနစ်တရားရှုပါသိသိနိုင်ပြီ။ကဲအနာပါနာကိုသုဒ္ဓဇန္တိယောဂီပုဂ္ဂိုလ်ကဒီလိုရှုပါသိသိနိုင်မှဆိုရင်ကျန်တာတွေကအာယုံလေးပြောင်းသွားယုံပဲ။အနာပါနာမှာဆိုရင်အနာပါနာဇန္တန်တရားတွေရှုတဲ့အခါအာယုံလို့ပြောရင်အနာပါနာပရိဘာဂနမိတ်အာယုံပဲ။အဲ့ဒီအနာပါနာပရိဘာဂနမိတ်အာယုံကိုအာယုံယူပြီးမှဒေစိတ်စတတိတ်နန္တရားတွေကသူရဲ့သက်ဆိုင်ရာကိစ္စတွေကိုဆောင်ရွက်ပြီးမှလုံနေကြတာဖြစ်နေကြတာကဲဒါကိုယောဂီပုဂ္ဂိုလ်ရှုပွားသိသိတတ်ပြီပေါ့ကဲယောဂီပုဂ္ဂိုလ်ကကတိုင်းနေကိုရှုပွားသိသိပြီးပါပြီဆိုရင်ဒီနေရာမှာဥစဉ်တို့ဒါကတိုင်းနေကိုလည်းပဲအာနာပါနနီးတူပဲရှုပွားသိသိခံလိုက်တယ်ပေါ့ကဲပထဝီကတိုင်းကိုဆိုကြဆိုပထဝီကတိုင်းပြိဘာကနမိတ်အာယုံယူပြီးမှပထမဇန်ဖြစ်တယ်ဇန်ကထပြီးတဲ့အခါခုနကလိုဝတ္ထုနဲ့အာယုံကိုကုရသိသိပြီးရင်ဒေသနာဝီတိဖြစ်နေပုံကိုညံနဲ့မြောင်ကြည့်ပြီးရင်သက်ဆိုင်ရာစိတ်စေတသိက်နံတရားတွေကိုအဲ့ဒါယောဂီပုဂ္ဂိုလ်ကရှုပွားသိသိပြီတော့အဲ့ဒါဆိုရင်ခုနကပြောခဲ့တဲ့အတိုင်းခဏ၄မျိုးလည်းပဲယောဂီပုဂ္ဂိုလ်ကပြိုသွားလိမ့်မယ်ဒုတိယဇန်တတိယဇန်စတုတ္ထဇန်ဒီလိုလည်းအတူပဲအိုးအကင်စဉ္ညာနဇန်အထိဒီလိုပဲရှုပွားသိသိရတယ်အဲ့တော့အရူပဇန်ထဲမှာတော့နောက်ဆုံးဖြစ်တဲ့နေဝတင်ညာနာတင်ညာနဇန်နဲ့ဒါကတော့နေဝတင်ညာနာတင်ညာနဇန်ကတော့နိဝတ်တင်ညာနာတင်ညာအနဇံထဲမှာရှိတဲ့စိတ်စေတသိက်တေကတော့တိမ်မွေ့နွညံ့လွန်းတဲ့အတွက်ရှင်သာရိပုတ္တရာတို့လိုအဂ္ဂတဝကဉာဏ်ပညာအကြီးဆုံးပုဂ္ဂိုလ်တွေတောင်မှအလုံးစီခွဲခြမ်းစိတ်ပြပြီးရှုပွားသုံးသပ်လို့မရနိုင်ဘူးအဲ့ဒါလေးတော့မှတ်ထားဟုတ်လားအဲ့တော့အဲ့ရာကိုဇံကထပြီးရင်သူ့ကိုကြတော့နန္တရားအနေနဲ့တစုတစည်းတည်းပဲရှုရတယ်တလုံးစီခွဲခြမ်းစိတ်ပြပြီးရှုလို့မရနိုင်ဘူးဘာလို့လဲတိမ်မွေ့နွညံ့လွန်းလို့တဲ့အဲယောဂီပုဂ္ဂိုလ်တွေကမသိဘူးဆိုရင်ဒီနေရာမှာနည်းနည်းစမ်းလို့ရတာပေါ့ဟုတ်လားကဲပထမဇန်ကနေပြီးနေဝတင်ညာနာတင်ညာနာဇန်ဒီအဲ့လိုပဲပထမဇန်တို့မှရှုတယ်လို့တလုံးစီတလုံးစီ question save ပြပြီးရှုခဲ့လို့ခိုင်းလိုက်တယ်ကဲနောက်နေ့သူတို့နောက်နေ့အဲရှုပြီးတဲ့အချိန်လောက်ကိုလာပြီးရှောက်ပြီးဆိုရင်ကဲအဲပထမဇန်မှာရှိတဲ့စိတ်စေတသိက်တွေကိုတလုံးစီတလုံးစီသူတို့ရဲ့သစ္စာရအာယုန်နေအာယုန်ပြီးမှရှုပါသိသိလို့ရသလားရပါတယ်ဗျာကဲအဲ့လိုဆိုရင်အဲ့ဒီပုံစံနဲ့အရိပဇန်တွေကိုရှုပါသိသိတယ်ဆိုရင်ရသလားရပါတယ်ဗျာကဲဘာသာနဲ့မှာနေဝတင်ညာနာတင်ညာနာဆောင်ကိုအဲ့လိုစမ်းခဲ့သလားအဲရှုခဲ့ပါတယ်ဗျာကဲရှုခဲ့တယ်ဆိုရင်ဘလို့တော့ရှုပါသိသိတလုံးစီလုံးစီရှုပါသိသိလို့ရသလားဆိုအဲတချို့ကရပါတယ်ဗျာဆိုရင်အဲ့ဒါတို့လုံးထွေးလောက်တော့တယ်ဟုတ်လားသိမရဘူးအဲ့ဒါရချင်မှတို့တကယ်ရှုတာဟုတ်ချင်မှဟုတ်မယ်ရှုတော့လည်းပဲတို့ရတယ်လို့ထင်တာဖြစ်ချင်းဖြစ်မယ်သို့တော့မရဘူးအဲ့ဒါလေးကိုလည်းပဲဒါပရိယတ်တိ knowledge ဆိုတာဒါကိုပြောတာဟုတ်ပြီနော်တို့တော့တကယ်ရှုပြီးမှတကယ်မရပါဘူးဆိုတဲ့ပုံကတော့အော်မရပါဘူးခင်ဗျာလို့တို့ကိုယ်တိုင်သိပြီးမှတို့ကိုယ်တိုင်ဖြေနိုင်တယ်။ဒါကြောင့်ဥစဉ်ကတော့ယောဂီပုဂ္ဂိုလ်တွေကိုပြောပြီးဆိုရင်ကဲနေဝတင်ညာနာတင်ညာနာဇန်ထဲမှာရှိတဲ့နန္တရားတွေကိုတော့တစ်လုံးစီတစ်လုံးစီရှုပွားသိသိလို့မရနိုင်ဘူး။အဲ့ဒါတို့တော့ယောဂီပုဂ္ဂိုလ်မရဘူးဆိုတာတကယ်သိအောင်ရသလားမရဘူးလို့ဆိုတာလက်တွေ့ရှုပွားသိသိခြေအောက်ကဇန်နန္တရားတွေရှုပွားသိသိတာနဲ့အဲ့နေဝတင်ညာနာတင်ညာနဲ့ဇန်နန္တရားကိုရှုပါသိစေတာဘလို့ကွာတယ်လက်တွေစမ်းတက်ကြည့်လို့ဒီလိုခိုင်းလိုက်တယ်အဲ့လိုခိုင်းလိုက်တဲ့အခါသူတို့တကယ်လက်တွေစမ်းတက်တဲ့အခါမှာအဲအောက်ဇန်နန္တရားတွေရှုပါသိစေလို့ရပြီမဲ့နေဝတင်ညာနာတင်ညာနဲ့ဇန်မှာကြတော့အဲ့လိုတစ်လုံးစီတစ်လုံးစီရှုပါသိစေလို့မရဘူးတိမ်မွေ့လွန်းနေဆိုတာသူတို့ကိုယ်တိုင်ဝန်ခံကြတယ်ဒါယောဂီပုဂ္ဂိုလ်ရဲ့လက်တွေပေါ့နော်ဒီလိုရှုပါသိစေရတယ်ကဲအဲ့ဒါပထဝီကတိုင်းမှာရှိတဲ့တမဘက်၈ပါးကိုလည်းအဲ့လိုယောဂီပုဂ္ဂိုလ်ကတလုံးစီတလုံးစီခွဲခြမ်းစိတ်ဖြာပြီးမှနာမရူပပြိစေတာညံရအောင်ရှုပါသိသိနိုင်ပြီးကဏ္ဍ၄ပြူအောင်ရှုပါသိသိနိုင်ပါပြီဆိုရင်ကဲကျန်တဲ့ကတိုင်းတွေကိုအထုတ်ထားပြီးသားဖြစ်မယ်ဆိုရင်ပေါ့အာဘောကတိုင်းအဲ့လိုပဲအဲနေဝအကိဉ္စယနာဇံအတိတလုံးစီတလုံးစီရှုပါသိသိနောက်ဆုံးပြည့်တဲ့နေဝတင်ညာနာတင်ညာဇံကိုတော့ဗာလဲနန္တရားအနေနဲ့အဲအာယုံကိုညွတ်နေတတ်တဲ့သဘောကိုအာယုံပြီးမှနန္တရားလိုပဲရှုပါသိသိတလုံးစီရှိပါသိသိဖို့မလိုဘူးကျန်တဲ့ကတိုင်း10ပါးတမဘတ်10ပါးအကုန်လုံးကိုအထုတ်ပြီးပြီဆိုရင်ကျန်တဲ့ကတိုင်းနေလဲထို့တူပဲရှုပြီးတော့ဒါကတမထယာနိကပုဂ္ဂိုလ်ပေါ့တမထဘိုင်းမှာအဲ့ကတိုင်းနေတမဘတ်10ပါးတွေကိုအောင်းအောင်းမြင်ရှုပွားသိသိပြီးတဲ့ပုဂ္ဂိုလ်တွေကိုဒါကတော့ဒီလိုပဲခိုင်းရတာဟုတ်လားကဲအဲ့ဒါဆိုရင်တို့ကမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဇန်တွေကိုလည်းရအောင်အထုတ်ပြီးပါပြီဆိုရင်ဒီနေရာမှာအဲ့ဒီဇန်တွေကိုလည်းပဲယောဂီပုဂ္ဂိုလ်ကရှုပွားသိသိလို့လွယ်ကူသွားပြီအာယုံပဲပြောင်းသွားမယ်
ကဲမေတ္တာမှာဆိုရင်ဗာလဲသတ္တဝါပညာအယုံဖြစ်သွားမယ်ပေါ့ကရုဏာရောမုဒိတာရောဒါဒုက္ခိတသတ္တဝါပညာသုဝိတသတ္တဝါပညာဒီအယုံနေဖြစ်သွားမယ်ဒါပဲကွာသွားတယ်ခုနအာနာပါနာမှာဆိုရင်အာနာပါနာပရိဘာဂနမိတ်အယုံကတိုင်းမှာဆိုရင်ကတိုင်းပရိဘာဂနမိတ်အယုံဒီမေတ္တာကရုဏာစတဲ့ဇန်တန်ဇန်တရားတွေမှာဆိုရင်တော့ဒါသတ္တဝါပညာအယုံဒီလိုပဲကွာသွားမယ်ကဲအတုဘပထမဇန်မှာဆိုရင်အတုဘပရိဘာဂနမိတ်အယုံဒီလိုပဲပေါ့ဒါပဲကွာသွားတယ်အဲ့ဒါယောဂီပုဂ္ဂိုလ်ကမိမိအထုတ်ခဲ့ဘူးတဲ့ဆိုရင်အထုတ်ခဲ့ဘူးတဲ့ဇန်တွေအလုံးကိုရှုပါသိသိပြီတော့ဒီမှာတော့အာနာပါနာကိုပဲအထုတ်ပြီးမှဥပဒနာပိုင်းသွားတာဖြစ်တဲ့အတွက်အဲမိမိအထုတ်ထားတဲ့အာနာပါနာပထမဇန်ကြီးသရုပ်ထဇန်တိယောဂီပုဂ္ဂိုလ်အဲ့လိုရှုပါသိသိပြီတော့အဲ့လိုဇန်တန်တရားတွေယောဂီပုဂ္ဂိုလ်ကရှုပါသိသိပြီးပြီဆိုရင်အဲဂျန်နဲ့ကမ္မဝဇရဏန်တရားတွေကိုရှုပါသိသိရမှာနော်ဒါတွေလည်းပဲဥပဒနာရဲ့အရှုခံအာယုန်နေပဲအဲ့တော့ကမ္မဝဇရဏန်တရားတွေကဘာတွေတုံးလို့အချင်းချုပ်ပြောမယ်ဆိုရင်ကဲကုသိုလ်ဇောနဲ့အကုသိုလ်ဇောဒါတွေပဲကုသိုလ်ဇောအကုသိုလ်ဇောဝိသိအနေနဲ့သူတို့ဖြစ်သွားကြမယ်ဒါပါပဲဟုတ်လားအဲ့တော့ကုသိုလ်အနေနဲ့ဖြစ်တယ်ဆိုရင်ယောဂီပုဂ္ဂိုလ်တွေဟိုတုန်းကပြောဘူးတယ်အဲယောနိတောမနတိကာရဗရဋ္ဌာနာကုတလာဆိုတဲ့အတိုင်းကုသိုလ်အားလုံးရဲ့အနိကဆုံးအကြောင်းတရားကဘာလဲဆိုရင်ယောနိတောမနတိကာရနိမန်လမ်းမှာနှလုံးသွင်းခြင်းပဲတဲ့နိမန်လမ်းမှာနှလုံးသွင်းတယ်ဆိုရင်ဒါကုသိုလ်ဖြစ်တာပဲအဲ့တော့အာယောနိတောမနတိကာရဗရဋ္ဌာနာအကုတလာဆိုတဲ့အတိုင်းအာယုန်တစ်ခုကိုတွေးပြီဆိုရင်အဲ့ဒီအာယုန်ကိုယောဂီပုဂ္ဂိုလ်ကနိမန်လမ်းမှာနှလုံးသွင်းမယ်ဆိုရင်နှလုံးသွင်းမှားသွားမယ်ဆိုရင်အကုသိုလ်ဖြစ်တာပဲအဲ့တော့ယောဂီပုဂ္ဂိုလ်တွေကနိမန်လမ်းမှာနဲ့နိမန်လမ်းမှာဘယ်ဟာကိုအသွင်းများတယ်လဲအဲ့ဒါအကုသိုလ်တွေအဖြစ်များနေတယ်ဆိုရင်အဲ့ဒါနိမန်လမ်းမှာနှလုံးသွင်းတာများလို့ပဲကုသိုလ်တွေအဖြစ်များပြီဆိုရင်ဘာဖြစ်တော့အဲ့ဒါနိမန်လမ်းမှာနှလုံးသွင်းတာများလို့ပဲအဲ့ဒါယောဂီပုဂ္ဂိုလ်တွေနော်အဲ့ဒါနိမန်လမ်းမှာနှလုံးသွင်းသလားနိမန်လမ်းမှာနှလုံးသွင်းသလားဆိုတာအဲ့ဒါယောဂီပုဂ္ဂိုလ်တွေတခြားလုံးကိုကြည့်ကြည့်မယ်ဆိုရင်နိမန်လမ်းမှာနှလုံးသွင်းတာများပဲတဲ့ဒါကြောင့်မို့ကိုယ်တို့အောက်သူတွေအဖြစ်များလို့ဥမာအာယုန်တွေတွေ့ပြီဆိုရင်အဲ desirable objects ပေါ့နော် agreeable object ဖြစ်မယ်ဆိုရင်နှစ်သက်စရာအာယုန်ဖြစ်မယ်ဆိုရင်ဘာဖြစ်တော့လောဘတွေဖြစ်ကြတယ် disagreeable objects ဖြစ်မယ်ဆိုရင်မနှစ်သက်စရာအာယုန်ဖြစ်မယ်ဆိုရင်စိတ်ဆိုးမယ်ဒေါသထွက်မယ်ဒါတွေဖြစ်ကြတယ်။ဟောတခါလေကြရင်အဲညီညီညွတ်ညွတ်မကြည့်ပဲနဲ့မုံဝါးနေပြီးမှဟလာရောင်ဝါးဝါးဖြစ်နေတဲ့အာယုန်တွေဒါလည်းမောဟဖြစ်ကြတာပေါ့ဒါမျိုးတွေဒီအာယုန်တွေကိုပြည်ပြီးမှဗာလဲမာနတွေဖြစ်ကြတယ်ဟောအိတ်တမက်ဆေယာတွေဖြစ်ကြတယ်ဒါဘာဖြစ်တော့ဒါအကုသိုလ်တွေဖြစ်တာအဲ့ဒါအနိကဆုံးအကြောင်းကအာယောနိတောမနတိကာရအာယောနိတောမနတိကာရကယောဂီပုဂ္ဂိုလ်တွေကအကျင့်များစွာလေ့လာခဲ့တဲ့အတွက်ဘာဖြစ်တော့ဒီမှာအကုသိုလ်စိတ်တွေအဖြစ်များနေတာသို့တော့မိမိကလေ့ကျင့်လိုက်ပြီဆိုရင်ကုသိုလ်တွေရောမဖြစ်နိုင်ဘူးလားအဲယောနိတောမနတိကာရဖြစ်အောင်ကောင်းတဲ့အာယုန်ပဲဖြစ်ခြင်းဖြစ်ပါစေမကောင်းတဲ့အာယုန်ပဲဖြစ်ခြင်းဖြစ်ပါစေဒီအာယုံကိုမြင်လိုက်တဲ့နဲ့ယောဂီပုဂ္ဂိုလ်ကနိမန်လမ်းမှာနှလုံးသွင်းပြီဆိုရင်ဘာဖြစ်မလဲကုသိုလ်စိတ်တွေဖြစ်မယ်ဟဲ့လားအဲ့ဒီကုသိုလ်စိတ်တွေကလည်းခုနအတိုင်းပဲစိတ်တဏိယာမလို့ခေါ်တဲ့ဝီထိလမ်းစဉ်အတိုင်းဖြစ်ကြတာသူကနဲ့သူဖြစ်ရှင်တယ်လို့ဖြစ်တာတော့မဟုတ်ဘူးအဲ့တော့အဲ့ဒီဝီထိအနေနဲ့ဖြစ်တဲ့ဟာတွေကိုဦးဇင်းတို့ဒီမှာလည်းပဲမနောဒရာဝီထိကနေပြီးစပြီးသင်ပေးတယ်အဲ့တော့ဦးဇင်းတို့အစောပိုင်းကပြောပြီးပြီပတာရတုက္ကမဓမ္မရမဏပဏပတာရတုက္ကမရပစိတ်တဆေတိကနိဗ္ဗာန်ပညတိဝတိနစတာတင်္ကရှတိဆိုတဲ့အတိုင်းဓမ္မယုံအမိရတဲ့အာယုံတရားတွေကိုအာယုံယူပြီးမှမနောဒရဝတိတွေဖြစ်တယ်အဲ့ဒီဓမ္မယုံတွေထဲမှာယောဂီပုဂ္ဂိုလ်တွေဟုတ်လဲရုပ်ပိုင်းမှာသိသိခဲ့တဲ့ပတာရယုံ၅ပါးစကုပတာရမျက်စိအကြည့်ဓာတ်သောတာပတာရနာအကြည့်ဓာတ်ခန္ဓာပတာရနှာခေါင်းအကြည့်ဓာတ်ဇိမ်ဝပတာရရှားအကြည့်ဓာတ်ပြီးတော့ကာယပတာရကိုအကြည့်ဓာတ်ဒီအကြည့်ဓာတ်၅ပါးကိုပတာရယုံ၅ပါးလို့ခေါ်တယ်အဲ့ဒါကိုယောဂီပုဂ္ဂိုလ်ကရုပ်ပိုင်းမှာရှုပွားသိမ်းဆည်းပြီးပြီအဲ့တော့အဲ့ဒီရုပ်ပိုင်းမှာရှုပွားသိမ်းဆည်းပြီးဖြစ်တဲ့ဒီအချိန်မှာအဲ့ဒီပတာရယုံတွေယောဂီပုဂ္ဂိုလ်ကအာယုံယူပြီးမှရှုပွားသိမ်းဆည်းခြင်းမှာလည်းဆိုရင်လောလောကူကူရှုပွားသိမ်းဆည်းလို့ရနိုင်မယ်ပေါ့ကဲအဲ့ဒါကိုရှုပွားသိမ်းဆည်းပြီးရင်အဲ့ဒီအာယုံကိုအာယုံပြီးမှယောနိတောမနတိကာရဖြစ်မယ်ဆိုရင်ကုသိုလ်စိတ်တွေဖြစ်မယ်အကျန်တဲ့ယုတ်တရားတွေလည်းထို့အတူပဲနော်အဲ့ဒီအာယုန်တွေကိုအာယုန်ယူပြီးမှအာယောနိတောမနတိကာရနှလုံးသွင်းမှားသွားမယ်ဆိုရင်အကုသိုလ်ဖြစ်မယ်အဲ့တော့အာယုန်တွေကတော့ဒါတွေပဲကုသိုလ်ဖြစ်တာအကုသိုလ်ဖြစ်တာယောဂီပုဂ္ဂိုလ်ယောနိတောမနတိကာရနဲ့အာယောနိတောမနတိကာရအလျော်ဆိုပါပဲအဲ့တော့အချင်းချုပ်အပြင်ပြောမယ်ဆိုရင်ယောနိတောမနတိကာရဆိုတာအနိစ္စဖြစ်တဲ့တရားကိုအနိစ္စလို့သိတာမမြဲဘူးလို့သိတာအနိစ္စဖြစ်တဲ့ခန္ဓာ၅ပါးပေါ့ခန္ဓာ၅ပါးထဲမှာယုတ်တရားနာတရားတွေအကုန်အကျုံးဝင်တော့
အဲ့ဒီအနိစ္စဖြစ်တဲ့ခန္ဓာ၅ပါးကိုအနိစ္စလို့သိတာဒါယောနိတော်မနတိကရမမှန်ကန်ကန်သိတာမမှန်ကန်ကန်နှလုံးသွင်းတာလို့ခေါ်တယ်။အဲ့လိုဆိုရင်ဘာဖြစ်တော့ကုသိုလ်ဇောဝိတိတွေဖြစ်သွားတယ်။ဒုက္ခဖြစ်တဲ့တရားတွေဒုက္ခဆိုတာလည်းသူတို့ပဲ။အနိစ္စဟန်တီပြင်ဆက်ခန္ဓာဆိုတဲ့အတိုင်းအနိစ္စဆိုတာခန္ဓာ၅ပါးကိုပြောတာပဲ။အဲ့အနိစ္စဖြစ်တဲ့ခန္ဓာ၅ပါးကိုအနိစ္စလို့သိတယ်ဒုက္ခဖြစ်တဲ့ခန္ဓာ၅ပါးကိုဒုက္ခလို့သိတယ်အနတ္တဖြစ်တဲ့ခန္ဓာ၅ပါးကိုအနတ္တလို့ဖြစ်တယ်အတုပဖြစ်တဲ့တရားတွေကိုအတုပလို့မှန်မှန်ကန်ကန်သိတယ်သိပြီဆိုရင်ယောဂီပုဂ္ဂိုလ်ဒါယောနိတော်မနတိကာရဖြစ်တဲ့အတွက်ကုသိုလ်ဇောတွေပဲဖြစ်တယ်ကမ္မဝါစရကုသိုလ်စိတ်တွေဖြစ်တယ်လို့ပြောတာဟုတ်ပြီနော်အဲဒါနလုပ်တဲ့အခါမှာဒါဟာဒါကုသိုလ်တရားပဲဒါဒါနလို့လုပ်ကိုလုပ်ရမယ်ဆိုတော့နှလုံးသွင်းမှန်တဲ့အတွက်ဒါလည်းပဲကုသိုလ်ပဲကုသိုလ်ဖြစ်တာပဲနှလုံးသွင်းမှန်တဲ့အတွက်ဟောဒါနလုပ်တာငတ်ရှာပဲကုန်သွားတာပဲဘာမှအကျိုးမရှိပါဘူးလို့အဲ့လိုမမရွေးနှလုံးသွင်းလိုက်ရင်ဒါနတော့လောက်တာပဲသို့သောအကုသို့ဖြစ်သွားရောဒါမျိုးတွေဖြစ်တတ်တယ်နော်မစင်ကြယ်ဘူးပေါ့တိလဆောက်တည်တယ်ကဲတိလဆောက်တည်တော့အပြင်ငါမှဝိပတိတာရနှလုံးမတားမှုတွေနောက်ထပ်မဖြစ်နိုင်ဘူးတိလစင်ကြယ်နေတဲ့အတွက်ဒါကြောင့်တိလကိုဆောက်တည်တဲ့ဒီတိလကိုသာစင်ကြယ်ဆောက်တည်မယ်ဆိုရင်ဒီတမတိလကိုအခြေခံပြီးမှတမထဝိပဿနာတရားတွေကိုလည်းအောင်းမြင်အထုတ်လို့ရနိုင်မယ်လို့ဒီလိုယုံကြည်ချက်နဲ့ကတိလကိုစင်စစ်စောက်တည်တယ်ဆိုရင်ဒါဘာလဲယောနိတော်မနတိကာရဖြစ်တဲ့အတွက်တိလကုသိုလ်တွေရသွားတယ်အဲ့လိုမဟုတ်ဘူးဆိုရင်တိလကိုစောက်တည်မှာမဟုတ်ဘူးဒါဆိုရင်နှလုံးသွင်းမှားရင်မစောက်တည်ဘူးအဲ့လိုယုံကြည်မှုမရှိဘူးဆိုရင်မစောက်တည်တော့ဘူးအဲ့တော့ဘာဖြစ်မလဲသူတဲ့ဒေတာမဲ့သူဥစ္စာတွေခိုးမဲ့သူတစ်ပါးသားမယားတွေဖြစ်စီမဲ့စသည်ဖြင့်လိန်ညာပြီးပြောမဲ့အရဲသေးသားမှုရဲ့စေဝါတွေတောက်စားသုံးဆွဲမဲ့သူတို့မှာအကုသိုလ်တွေကြီးပဲဖြစ်တော့မှာဒါအကုသိုလ်တွေပဲပေါ့ဒါဘာဖြစ်လို့လဲနှလုံးသွင်းမှားလို့အယောနိတော်မနတိကာရကဲဒါလေးကိုယောဂီပုဂ္ဂိုလ်တွေကသဘောထားတတိထားဒါဆိုရင်အချင်းချင်းအဲ့ခုနအတိုင်းပြောမယ်ဆိုရင်အနိစ္စဖြစ်တဲ့ခန္ဓာ၅ပါးကိုယုံနံဓမ္မသင်္ခါရတရားတွေကိုနှိမ့်စအမြဲတယ်လို့သွားနှလုံးသွင်းလိုက်ရင်လည်းပဲဒါနှလုံးသွင်းမှားသွားပြီအယောနိတော်မနတိကာရလို့ခေါ်တယ်ဒုက္ခအစစ်အမှန်ဖြစ်တဲ့ခန္ဓာ၅ပါးအနတ္တအစစ်အမှန်ဖြစ်တဲ့ခန္ဓာ၅ပါးကိုကဲဒုက္ခလို့အတ္တလို့ဒီလိုနှလုံးသွင်းတယ်အတုပ္ပါတွေဖြစ်ပါလေနဲ့သူကသူ့ဘတင့်တယ်တယ်လို့နှလုံးသွင်းတယ်အဲ့ဒါဆိုရင်နှလုံးသွင်းမှားသွားတဲ့အယောနိတော်မနတိကာရလို့ခေါ်တယ်။အဲ့လိုအယောနိတော်မနတိကာရကြောင့်မို့နောက်ကဘာတွေဖြစ်လာမလဲဆိုရင်အဲ့ဒီအာယုန်တွေကိုအာယုန်ယူပြီးမှအာဟုတုဇောတွေစောမယ်အာဟုတုဝီထိတွေဖြစ်မယ်လို့ဒီလိုလေးသဘောထား။အဲ့ဒီနေရာမှာလည်းယောဂီပုဂ္ဂိုလ်တွေအဲ့ကုသိုလ်အာကုသိုလ်အာလျောစွာဒီအာယုန်တွေအာယုန်ယူပြီးမှဖြစ်ပေါ်လာတဲ့ဝီထိတွေကိုရှုပါသိသိရမယ်။အဲ့တော့အစပိုင်းမှာတော့မိမိရဲ့သင်ပြီးတဲ့အခါကျရင်စနေတရားရှုရတာပေါ့။တမာတိကိုအခြေခံပြီးနောက်ပိုင်းမှာတော့ရှုတတ်သွားပြီဆိုရင် daily life မှာဘာမှလောက်ကြမလို့တော့ပဲနဲ့အလစ်ချက်အားလျော်ဆိုယောဂီဘုရားရှုပါသိမ့်စီတတ်သွားပြီ။ဟုတ်ပြီနော်။အဲရှုပါသိမ့်စီတတ်သွားပြီ။အဲ့လိုမတိုင်ခင်တော့ယောဂီဘုရားလစ်ချက်ပေးရတယ်။စနစ်တကျလစ်ချက်ပေးရတယ်။ကဲအဲ့လိုလစ်ချက်ပေးတဲ့အခါမှာအဲကဲကုသိုလ်စိတ်တွေကိုအဲကုသိုလ်စိတ်တွေကိုရှုပုံကိုဘယ်လိုပြောပြမလဲ။နည်းနည်းလေးအကျဉ်းချုပ်ပြီးမှာနော်။အဲကုသိုလ်နဲ့အကုသိုလ်အဲ့ဒါအခုတို့နောက်ပိုင်းတော့လည်းအေးပေါ့တင့်တော်လာလေးတွေပြောအောင်ပါပေါ့ကဲမနောဒရဝိထိမှာယောဂီပုဂ္ဂိုလ်ကမိမိကတမထယာနိကပုဂ္ဂိုလ်ဖြစ်ပါတယ်ဆိုရင်မိမိရရှိထားတဲ့ဇန်တမာတိကိုဟိုမှာအာနာပါနဆိုရင်အာနာပါနစရုဒ္ဒဇန်ဒီထူထောင်အဲ့ဒီတမာတိကိုအခြေခံပြီးမှယောဂီပုဂ္ဂိုလ်ကမိမိရခန္ဓာကိုယ်မှာဓာတ်ကမ္မဋ္ဌာန်းကိုရှုလိုက်ဒီအချိန်မှာအချိန်တိုအတွင်းမှာယုတ်ကလအမုံတွေကိုတွေးလိုက်မယ်ဓာတ်ကမ္မဋ္ဌာန်းကိုအချိန်တိုအတွင်းရှုလို့ရတယ်ပေါ့ယုတ်ကလအမုံတွေတွေးပြီးဆိုရင်ဘာဖြစ်မလဲဘယ်မနောအကြည့်ကိုလှမ်းပြီးမှအာယုံယူလိုက်တင်းစီလိုက်ဉာဏ်နဲ့မြင်အောင်ကြည့်လိုက်ဒါဝတ္ထုနဲ့အာယုံကိုကုရဲတင်းစီတာလို့ခေါ်တယ်ဘယ်မနောကြည့်ကအဲ့ဘယ်မနောကြည့်လို့ခေါ်တဲ့ mind door ကိုယောဂီပုဂ္ဂိုလ်ကရှုပါတင်းစီလို့ရပြီဆိုရင်ဟိုးရုပ်ပိုင်းတုန်းကရှုခဲ့ပြီဖို့ဝတ်ကြည့်အောင်အဲ့တော့စက္ခုအကြည့်ထားလေးကိုလှမ်းအာယုံယူလိုက်စက္ခုပတ္တာရယုတ်လေးအဲစက္ခုပတ္တာရယုတ်လေးကိုယောဂီပုဂ္ဂိုလ်ကလှမ်းအာယုံယူလိုက်တဲ့နဲ့ဘာဖြစ်မလဲအဲစက္ခုအကြည့်ထားလေးကဘယ်မနောကြည့်မှာကြာရောက်လာကြာရောက်လာတာနဲ့တပြိုင်နက်အဲ့စကုအကြည့်ဓာတ်ကိုအာယုံယူပြီးမှဘာဝိတိဖြစ်သွားမလဲမနောဒရာဝိတိဖြစ်သွားမယ်မနောဒရာဝဇံဇော9ကြိမ်ဒရာယုံ9ကြိမ်ဆိုပြီးဒီလိုဖြစ်သွားမယ်ဟုတ်ပြီနော်အဲ့လိုဖြစ်သွားပြီဆိုရင်အဲ့ဒီစကုအကြည့်ဓာတ်ကိုယောဂီပုဂ္ဂိုလ်ကစကုအကြည့်ဓာတ်လို့မှန်မှန်ကန်ကန်ဆုံးဖြတ်လိုက်မနောဒရာဝဇံပေါ့နော်မနောဒရာဝဇံကိုဒါဒီနေရာမှာကျတော့ဇဝနပฏิပါရကဝိတိလို့မနောဒရာလို့ဒီလိုခေါ်တာပေါ့နော်ဇောတွေကိုဖြစ်စေတတ်တာအဲ့တော့အဲ့ဒီမနောဒရာဝေဇန်ကနေပြီးမှဒီနေ့အဲ့ဒီစက္ခုအကြည်ဓာတ်ဆိုတဲ့အာယုံလေးကိုစက္ခုအကြည်ဓာတ်လို့မှန်မှန်ကန်ကန်ဆုံးဖြတ်လိုက်တယ်ဆိုရင်ဘာဖြစ်သွားမလဲမှန်ကန်တဲ့အတွက်ယောနိတော်မနတိကာရလို့ခေါ်တယ်
အဲ့လိုယောနိသောမနတိကာရဖြစ်တဲ့အတွက်နောက်ကဇောစိတ်တွေဒီကာမဝေစရကုတုဇောစိတ်တွေဖြစ်သွားလိမ့်မယ်ဇောခုနှစ်ကျင်းဆိုတာအတူတူပဲအဲ့တော့မနောဒရဝေဇံဇောခုဇောခုနှစ်ကျင်းဒါယုံနှစ်ကျင်းဆိုပြီးအဲ့လိုဖြစ်တဲ့ဝိသီလေးကိုလှမ်းပြီးအာယုံယူပြီးမှကြည့်ပြီးတော့ကြည့်တဲ့အခါမှာယောဂီပုဂ္ဂိုလ်ကသဘောပေါက်သွားပြီဆိုရင်မနောဒရဝေဇံမှာရှိတဲ့စိတ်စေတသိက်တွေကိုခုနကဇာနာဝိသီတွေမှာရှုခဲ့တယ်လို့သူ့ရဲ့တက်ဆိုင်ရာအာယုံလေးကိုအာယုံပြီးရှုပြီးတော့သောကနှစ်ကျင်းနဲ့သောကနှစ်ကျင်းဆိုတော့ကာမဝဇ္ဇကုတုဇောတွေပေါ့ဒီမှာကျတော့ဇန်ဇောမဟုတ်တော့ဘူးစကုပတာရဆိုတဲ့စကုအကြည်ဓာတ်ဆိုတဲ့ရုပ်ပရမတရားလေးကိုအာယုံယူပြီးမှဖြစ်နေကြတာအဲ့တော့ဒီနေရာမှာယောဂီပုဂ္ဂိုလ်ကအဲ့ဇာနဝိသီဖြစ်ပုံကိုမြင်အောင်ကြည့်ပြီးဆိုရင်အဲ့ဇောအတိတိမှာဖြစ်နေတဲ့စိတ်စေတသိက်နံတရားတွေကိုတလုံးစီတလုံးစီခွဲခြားစိတ်ပြပြီးမှကဏပြောင်းရှုပွားသိမ့်စီပြီးတော့ကဲအဲ့မှာအတိစိတ်ဆိုရင်ခုနကပဋိဘာကနမိအာယုံကိုတိနေတဲ့သဘောကိုအတိစိတ်လို့ခေါ်တယ်ဒီမှာကျတော့စက္ခုအကြည်ဓာတ်ဆိုတော့ဗာလဲစက္ခုအကြည်ဓာတ်ဆိုတဲ့အာယုံကိုတိနေတာကိုအတိစိတ်လို့ဒီလိုခေါ်တယ်ဖတ်တာစက္ခုအကြည်ဓာတ်နဲ့ခုနနံတရားတွေဆက်ဆက်ပေးနေတဲ့သဘော contact ဖြစ်နေတဲ့သဘောလေးကိုဖတ်တာလို့ခေါ်တယ်ဝေဒနာဒီစက္ခုအကြည်ဓာတ်အာယုံရဲ့အရသာကိုခံစားနေတဲ့သဘောလေးဒါကိုဝေဒနာလို့ခေါ်တယ်တင်ညာစက္ခုအကြည်ဓာတ်ပဲလို့မှတ်သားနေတဲ့သဘောလေးဒါကိုတင်ညာလို့ခေါ်တယ်စေရနာစကုအကြည်ဓာတ်အယုံပေါ်သို့စိတ်စေတသိက်တရားတွေကိုရောက်အောင်တွန်းပို့နေတဲ့သဘောလေးဒါကိုစေရနာလို့ခေါ်တယ်။အဲ့လိုပုံစံနဲ့ယောဂီပုဂ္ဂိုလ်ကတလုံးစီတလုံးစီရှုပွားသိမ့်စီပြီတော့အဲ့လိုရှုပွားသိမ့်စီလိုက်ပြီဆိုရင်နောက်ဆုံး30နဲ့4လုံးဖြစ်မယ်စိတ်စေတသိက်နော်။အတိစိတ်ရဲ့စေတသိက်က33လုံးရဲ့အလုံး30နဲ့4လုံး။အဲ့ဒီ34လုံးဆိုတာကဒါကမ္မဝဆရကုတုစိတ်ပထမစိတ်နဲ့ရှင်တဲ့စေတသိက်တွေကိုပြောတာ။တကယ်လို့ယောဂီပုဂ္ဂိုလ်ရဲ့ယောဂီပုဂ္ဂိုလ်ကဥမာဝေဒနာကဥပ္ပခဝေဒနာဖြစ်ပါမယ်ဆိုရင်ဘာဖြစ်မလဲဥပ္ပခဝေဒနာဖြစ်ပြီဆိုရင်အဲ့မှာပီတိမပါဘူးပီတိမပါတဲ့အတွက်30နဲ့3လုံးဖြစ်သွားမယ်ပေါ့တကယ်လို့ယောဂီပုဂ္ဂိုလ်ကအဲ့ဟာကိုရှုတော့ရှုနေတယ်ဒါပေမဲ့ညာကမရှင်ဘူးဆိုရင်ဘာဖြစ်မလဲညာနာဝိပုတ်ဖြစ်သွားတဲ့အတွက်ပညာကမပါပြန်တော့ဘူးဒီလိုဖြစ်သွားမယ်အဲ့တော့ယောဂီပုဂ္ဂိုလ်ကဒီအာယုံကိုအယုံဆိုင်ပြီးမှဉာဏ်နဲ့လည်းပဲရှင်ပြီးရှုနေတယ်ပြီးတော့သောမနတဝေဒနာနဲ့ရှင်ပြီးပျော်ပျော်ရွှင်ရွှင်နဲ့ဟုတ်လားလက်ရှုနေတယ်ဆိုရင်ဘာဖြစ်မလဲသူကဉာဏ်လည်းရှင်တယ်ပီတိလည်းရှင်တယ်အဲအကြောင်း34လုံးလို့ပြောတာတကယ်လို့သောမနတဝေဒနာမဟုတ်ပဲဥပ္ပခဝေဒနာဖြစ်ခဲ့မယ်ဆိုရင်ဉာဏ်တော့ရှိတယ်ဥပ္ပခဝေဒနာဖြစ်မယ်ဆိုရင်ဥပ္ပခတာကုတ်ဉာဏဝိပယုတ်ဖြစ်သွားမယ်ပေါ့ဥပ္ပခတာကုတ်ဉာဏတန်ပယုတ်ဖြစ်မယ်အဲ့ဒါဆိုရင်ပီတိမပါတဲ့အတွက်သူက33လုံးခုနကညံမပါဘူးသောမနတဝေဒနာနဲ့တော့ရှင်နေဆိုရင်ပီတိပါမယ်ညံမပါဘူးဒါဆိုညာနာဝိပယုတ်ဖြစ်သွားမယ်ကဲခုနကဥပေက္ခဝေဒနာလည်းဖြစ်မယ်ညာနဲ့လည်းမရှင်ဘူးဆိုရင်ညာနာဝိပယုတ်ဥပေက္ခဒါကညာနာဝိပယုတ်ဖြစ်သွားမယ်အဲ့ဒီပုံစံနဲ့ကာမဝဆရာကုတုစိတ်တွေကဘာဖြစ်သွားမလဲ၄လုံးဖြစ်သွားမယ်ညာနာတံပယုတ်ရဲ့ညာနာဝိပယုတ်ရဲ့ဒါဟာကုတုစိတ်တွေကြီးပဲအယောဂီပုဂ္ဂိုလ်ရဲ့ထက်တန်မှုမထက်တန်မှုအလျော်စွာအတ္တံခါရိကနဲ့တတ္တံခါရိကလည်းပါမယ်အဲ့လိုပါမယ်ဆိုရင်ဒီစက္ခုအကြည်ဓာတ်ကိုအာယုံယူပြီးမှကာမဝဆရာကုတုစိတ်၈မျိုးလုံးအခါအလျော်စွာယောဂီပုဂ္ဂိုလ်ရဲ့အခြေအနေအလျော်စွာဖြစ်နိုင်တယ်လို့ယောဂီပုဂ္ဂိုလ်မှတ်လိုက်။ဒါဆိုရင်အဲ့ဒီနေရာမှာယောဂီပုဂ္ဂိုလ်ကကာမဝဆရာကုတုစိတ်၈မျိုးလုံးဖြစ်တာကိုယောဂီပုဂ္ဂိုလ်ညာနဲ့မြောင်ရှုပွားသိသိလို့ရသွားပြီ။ကဲ34လုံးဆိုရင်ဒါအပြည့်စုံညာလည်းရှင်တယ်။သောမနတဝေဒနာလည်းရှင်တဲ့အတွက်ပီတိလည်းပါတယ်။ညာပါတယ်ပီတိပါတယ်။ကဲနောက်တစ်ခုကတော့ပီတိမပါဘူးညံတော့ပါတယ်နောက်တစ်ခုကညံမပါဘူးပီတိတော့ပါတယ်နောက်ဆုံးတစ်ခုကတော့ညံရောပီတိရောမပါဘူးဒါဆိုရင်34 33 33 32ဆိုပြီးမှဇောအတိတိမှာရှင်တဲ့စတတိအလျော်ဆိုအဲ့လိုရှုပွားသိမ့်စီလို့ရသွားလိမ့်မယ်ဒါယောဂီပုဂ္ဂိုလ်ကသိမ့်မခက်တော့ဘူးအဲ့ညံမှာရှုရင်းနဲ့အလိုလိုသဘောပေါက်သွားပြီဒါတွေကတထိုင်အတွင်းတစ်ရက်အတွင်းမှာရှုလို့ရနိုင်တဲ့ဟာတွေအဲအရင်တော့ကဇန်တရားတွေကိုရှုပြီးပြီဆိုရင်အာယုံပြောင်းသွားတာပဲဖြစ်တယ်သဘောတဘာဝတွေကတိတန့်လုံနေစရာမလိုတော့ဘူးတည်တံ့ကြက်နေစရာမလိုတော့ဘူးယောဂီပုဂ္ဂိုလ်ကြည်နေပြီကဲဒါဆိုရင်ယောဂီပုဂ္ဂိုလ်ကအဲ့ဒီမှာစက္ခုအကြည်ဓာတ်ကိုအာယုံယူပြီးမှဖြစ်ပေါ်လာတဲ့မနောဒရဝုထီတွေကိုရှုပါသိသိနိုင်ပြီကဲအဲ့တော့ယောနိသောမနတိကာရဖြစ်ရင်ကုသိုလ်ဇောတွေဖြစ်ပုံကိုသိအောင်ကဲခုနက procedure အတိုင်းပဲသမာဓိတွေထူထောင်ပြီးတဲ့အခါကျရင်ဘွေမနောကြည်ကိုလှမ်းအာယုံယူလိုက် mind door ပြီးပြီဆိုရင်စက္ခုအကြည်ဓာတ်ကိုလှမ်းအာယုံယူလိုက်စက္ခုအကြည်ဓာတ်လို့ဆုံးဖြတ်လိုက်တဲ့အတွက်မနောဒရကုသိုလ်ဇောတွေဖြစ်သွားတယ်ယောနိတော်မနတိကာရဖြစ်တဲ့အတွက်ထို့အတူပဲဒီစက္ခုအကြည်ဓာတ်ရဖြစ်ပြီးပြည့်နေတဲ့သဘောကိုအာယုံပြီးမှအနှိမ့်စလို့ဆုံးဖြတ်ကြည့်ဘာဖြစ်မလဲအဲ့ဒါဆိုရင်ကုသိုလ်ဇောတွေပဲဖြစ်မယ်ခုနအတိုင်းပဲအဲ့ဒါလေးချက်လက်ပြီးမှရှုပြီးတော့ရှုလို့ရတော့ဤအဲ့ဒီစက္ခုအကြည်ဓာတ်ကိုအာယုံယူပြီးမှဒုက္ခလို့ဆုံးဖြတ်ကြည့်
ဖြစ်ဖြစ်နဲ့တန်းနေစေတန်းဖြင့်တရားမစဲလွန်ဆင်းရတဲ့သဘောကိုအာယုဘီမှာဒုက္ခလို့ဆုံးဖြတ်ကြည့်ဘာဖြစ်မလဲဆုံးဖြတ်ချက်မှန်ကန်တဲ့ယောနိတော်မနတိကာရဖြစ်တဲ့အတွက်ကုသိုလ်စောတွေဖြစ်မယ်ဒါဝိပဿနာကုသိုလ်စောတွေအဲ့ဒါယောဂီပုဂ္ဂိုလ်ရဲ့ရှုပါသိသိပြီးတော့ဒီကုသိုလ်စောတွေကဲအဲ့ဒီခုနကစက္ကုအကြည့်တက်ကိုအာယုဘီမှာအတုဘလို့ဆုံးဖြတ်ကြည့်အဲအနတ္တလို့ဆုံးဖြတ်ကြည့်ဒါလည်းပဲဆုံးဖြတ်ချက်မှန်တယ်အတုဘလို့ဆုံးဖြတ်ကြည့်ဒါလည်းပဲဆုံးဖြတ်ချက်မှန်တယ်ဆုံးဖြတ်ချက်မှန်တဲ့အတွက်ယောဂီပုဂ္ဂိုလ်ရှုတဲ့နန္တရားတွေဒီကုသိုလ်စောနန္တရားတွေပဲဖြစ်မယ်ကဲအဲ့ဒါကိုယောဂီပုဂ္ဂိုလ်ကရှုပါသိသိနိုင်ပါပြီဆိုရင်ကဲကြံတဲ့သောတာအကြည်ဓာတ်ခန္ဓာအကြည်ဓာတ်စသည်ဖြင့်ဟိုးဒုက္ခမယုတ်တည်တဲ့မှာဥစဉ်တို့ယုတ်ဘဲကရှုခဲ့တဲ့ယုတ်တရားတွေကိုလှအာယုံပြီးမှအဲ့ဒါကျင်ညစ်အောင်တည်ရှုပြီးတော့ဒီနေရာမှာအဲ့ဒါကိုထက်ကတက်ကနမရူပပရိစ္ဆေဒဉာဏ်ရဲ့သဘောအတိုင်းအနုဘောဓဉာဏ်ဆိုတဲ့အတိုင်းအနုဘောဇနာထေနအနုဘောဓောထက်ကတက်ကသိအောင်ကြိုးစားရမယ်တဲ့ထက်ကတက်ကသိအောင်ကြိုးစားတဲ့အခါကျတော့ဟိုးဝိပဿနာရှုတဲ့အခါကျရင်သူက ready ဖြစ်နေပြီဒီအာယုန်ညိုအာယုန်လိုက်တယ်နဲ့လှမ်းအာယုန်လိုက်တယ်နဲ့တန်းပေါ်တာပဲညာနဲ့မှာပြီးတာနဲ့သူတို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုအာယုန်မှာအနိစ္စဒုက္ခအနတ္တရှုပြီးတော့အဲ့လိုပရမတ်အာယုန်ညိုဝိပဿနာရှုပြီဆိုရင်ဗာလဲဝိပဿနာညာနေဖြစ်ဉာဏ်ဉာဏ်ရင့်ကျက်လာတာပေါ့မိမိရှုရမယ်ဝိပဿနာရဲ့အရှုခအာယုန်ဖြစ်တဲ့ရုပ်တန်နံတရားတွေကပရမတ်ဆိုင်အောင်လည်းမကြည့်ပဲနဲ့ပညာအတုံးခဲတွေလည်းမကွဲဘူးဆိုရင်ဘယ်လိုလုပ်သွားရှုလို့ရမှာလဲပညာတွေကိုသွားရှုနေရင်ဘာဖြစ်မလဲဝိပဿနာညာအစစ်ပဲဖြစ်တော့မလဲဝိပဿနာညာအစစ်မဖြစ်ဘူးဆိုရင်မညာကုညာနိဗ္ဗာန်ဆိုတော့ဘယ်လိုလုပ်ရတော့မလဲဒါကြောင့်ဒီလိုယုတ်တည်နံတွေကိုစနစ်တကျရှုပွားသိသိတဲ့အပိုင်းမှာပရမတ္ထဉာဏ်အမြင်ဆိုင်အောင်စနစ်တကျရှုပွားသိသိရတယ်တကယ်လို့မလိုအပ်ဘူးဆိုရင်မြတ်စွာဘုရားကအဲ့လိုရှုပွားသိသိဖို့အဲတိလတွေကိုစောင့်တည်ဖို့ပြီးတော့တမာတိတွေကိုရအောင်အားထုတ်ဖို့မတိုက်တွန်းခဲ့ဘူးဗောဒီလိုလောလောနဲ့ရမယ်ဆိုရင်ဟုတ်လားအဲ့ဒါတွေကိုလုပ်တယ်ဆိုတာကတိလမရှိဘဲနဲ့တမာတိမရနိုင်လို့တိလကိုလုံးကျော်အောင်စောင့်တည်ပါလို့ဒီလိုပြောတယ်ပြီးတော့အဲ့လိုတမာတိမရှိရင်ဒီလိုယုတ်တရားနံတရားတွေကိုဟိုတိုင်းမှန်ဆိုတာမသိနိုင်တဲ့အတွက်တမာတိကိုရအောင်ထူထောင်ပါအ ਨੇ စုံနိဝရဏတွေပယ်ခွာနိုင်တဲ့ဥဒ္ဒရတမာတိတော့ရအောင်ထူထောင်ပါလို့ဒီလိုပြောတာအဲ့လိုတမာတိတွေကိုအခြေခံပြီးမှဒီလိုရှုပြီဆိုရင်နိဝရဏတွေလည်းမရှိတဲ့အတွက်ယောဂီပုဂ္ဂိုလ်က2နာရီ3နာရီရှုနေ2နာရီ3နာရီလုံးဘယ်နိဝရဏပါလာပြီးနေမစစ်ဘူးအဲ့လိုမဟုတ်ဘူးဆိုရင်ဘာလဲဝိပဿနာဆိုရင်မှတော့ရှုနေဖြစ်ပေါ်လာတဲ့ရာဂတွေဒေါသတွေဒါတွေကြီးပဲလိုက်မှရှုနေလို့ပြီးမှာမဟုတ်တော့ဘူးဟုတ်လားဘာလို့လဲကိုကမပယ်ပါမပယ်သေးတာမပယ်သေးတဲ့အတွက်သူ့ရဲ့အလေးချက်အားလျော်ဆိုတာဒါတွေကဘဝမှာဒါတွေပဲဖြစ်များလာတာပြီးတော့ဟိုအတိတ်ဘဝကလည်းဒါကိုမပယ်ခွာခဲ့ဘူးအခုလည်းမပယ်ပယ်ခွာဖို့မကြိုးစားဘူးဆိုရင်ဒါတွေကဖြစ်မှာပဲအလေးချက်အားလျော်ဆိုကဲအဲ့လိုယောဂီပုဂ္ဂိုလ်ကတည်သွားပြီဆိုရင်ကဲဉာဏ်နဲ့ယုတ်တရားတွေပေါ့နော်ယုတ်အစစ်ဦးဇင်းတို့ယုတ်ပိုင်းမှာရှိခဲ့တဲ့ယုတ်အစစ်စစ်တမျိုးအဲယုတ်အစစ်စစ်တမျိုးအဲ့ဒါအဲ့ဟာကိုအာယုံပြီးမှယောဂီပုဂ္ဂိုလ်ရှုပွားသိသိပြီတော့ယုတ်စစ်စစ်တမျိုးဆိုတာဟိုဟာကိုပြောတာဒီဒုက္ခမယုတ်တွေကိုပြောတာဓမ္မယုတ်အမြင်ရတဲ့ယုတ်တရားတွေကိုတစ်လုံးစီတစ်လုံးစီရှုပွားသိသိပြီးမှယောနိတော်မနတိကာရအားလျော်ဆိုဖြစ်ပေါ်လာတဲ့ဝိသီတွေကိုကြည့်ပြီးရင်အဲ့ဝိသီထဲမှာရှိတဲ့စိတ်စရတဲ့သိတ္တိကိုသူတို့ရဲ့တစ္ဆန်ရအာယုန်တွေကိုအာယုန်ပြီးယောဂီပုဂ္ဂိုလ်ကရှုပွားသိသိပြီတော့အဲ့ဒါပြီးသွားပြီဆိုရင်ယုတ်အတုတွေ10မျိုးရှိတယ်အဲ့ယုတ်အတုတွေကိုအာယုန်ပြီးမှလည်းပဲယောဂီပုဂ္ဂိုလ်ရဲ့ယောနိတော်မနတိကာရအားလျော်ဆိုရှုပွားသိသိပြီတော့ယုတ်စစ်တွေကိုရှုပွားတဲ့အခါမှာဒီယုတ်စစ်တည်းရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုအာယုန်ပြီးမှအနိစ္စပဲဒုက္ခပဲအနတ္တပဲအတုဘပဲလို့ဒီလိုဆုံးဖြတ်နိုင်တယ်။သို့သောယုတ်တုတွေကိုအာယုန်ယူတဲ့အခါမှာဥပမာထားပါတော့ကဲအာကာသဓာတ်ကိုအာယုန်ယူလိုက်တယ်။အာကာသဓာတ်ကိုအာယုန်လိုက်တယ်ဆိုရင်ဒါအာကာသဓာတ်ပဲလို့ဒီလောက်ပဲဆုံးဖြတ်နိုင်တယ်။ပြီးတော့ဒီအာကာသဓာတ်ဟာယုတ်တရားပဲလို့ဒီလိုဆုံးဖြတ်တယ်ဒါယောနိတော်မနတိကာရ။သို့သောဒီအာကာသဓာတ်ကိုတော့အနိစ္စဒုက္ခအနတ္တလို့ဒီလိုသွားဆုံးဖြတ်လို့မရဘူး။အဲ့ဒါလေးလည်းမှတ်ထား။အနိဖန္နယုတ်လို့ခေါ်တဲ့ဒီယုတ်တုတွေကိုတော့အနိစ္စဒုက္ခအနတ္တလို့သွားဆုံးဖြတ်လို့မရဘူးဒါဟာသက်မှာကာယဝိညာဉ်ဆိုရင်ကာယဝိညာဉ်ပဲပြီးတော့ကာယဝိညာဉ်ဟာယုတ်တရားပဲဒီလိုမှန်ကန်အောင်ဆုံးဖြတ်လို့ရတယ်သူတို့ကိုအနိစ္စဒုက္ခအနတ္တလို့ဆုံးဖြတ်လို့မရဘူးဒါလေးတော့ယောဂီပုဂ္ဂိုလ်သိတာကဲဒီလောက်ဆိုရင်ဦးဇင်းတို့ယုတ်တရားတွေကိုအာယုံယူပြီးမှဖြစ်ပေါ်လာတဲ့မနောဒွာရဝိတိကုသိုလ်သောမနောဒွာရဝိတိတွေဘယ်လိုရှုပွားသိသိရမလဲဆိုတာသိသွားပြီအဲ့ဒီယုတ်တရားတွေကိုအာယုံပြီးမှဖြစ်ပေါ်လာတဲ့မနောဒရဝီတိကာမဝဆရာကုသိုလ်သောမနောဒရဝီတိတွေမှာရှိတဲ့ဟိုတန်တတိကနာဝီတိကဒဇင်တန်းနဲ့လို့ယောဂီပုဂ္ဂိုလ်ကအစောပိုင်းကတစ်လုံးစီတစ်လုံးစီခွဲခြားစိတ်ပြပြီးမရှိဘူးဆိုရင်ဒဇင်တန်းနဲ့လို့ထင်ပါပဲသို့တော့ဒါကမနောဒရဝေဇံပဲဒါကပထမဇောဒါဒုတိယဇောဒါဒရာယုံစသည်ဖြင့်တစ်လုံးစီတစ်လုံးစီညံနဲ့မြောင်ခွဲခြားစိတ်ပြပြီးရှုလိုက်တဲ့အခါကျတော့တန်တတိကနာလည်းပြိုသွားတယ်ပြီးတဲ့အခါကျတော့အဲ့ဒီမနောဒရဝေဇံမှာစိတ်စတဲ့တိတ်စနှလုံးရှိတယ်အဲ့ဒီစနှလုံးကိုတစ်လုံးစီတစ်လုံးစီခွဲခြားစိတ်ဖြာလိုက်ပြီးရှုလိုက်တယ်ဇောတိတိမှာလည်းစိတ်စတဲ့တိတ်34လုံးရှိတယ်အဲ့ဒါတွေကိုလည်းပဲသူတို့ရဲ့သက်ဆိုင်ရာသဘောတရားတွေအာယုန်မှာတစ်လုံးစီတစ်လုံးစီခွဲခြားစိတ်ဖြာပြီးရှုလိုက်တဲ့အခါအ
အစောပိုင်းကဟာဒါတလုံးတက်ခဲ့တယ်လို့ထင်တာတမူကခဏမပြောဘူးသို့သော်တလုံးစီသစ္ဆာရအယုန်တွေကိုအယုန်ပြီးရှူလိုက်တဲ့အတွက်ဟောဒါဟာတလုံးစီပဲဆိုပြီးမှတစုတပေါင်းနဲ့မမြင်တော့ဘဲနဲ့တမူကခဏလည်းပြိုသွားတယ်ပြီးတဲ့အခါသူတို့ရဲ့သစ္ဆာရ function လို့ခေါ်တဲ့လှုပ်ဆောင်ချက်တွေကိုအယုန်ပြီးမှရှူလိုက်တဲ့အခါကိစ္စကဏသူတို့မှလှုပ်ဆောင်ချက်အတိအသေးရှိတယ်အဲတမျိုးတည်းလှုပ်ဆောင်နေတာမဟုတ်ဘူးကိစ္စတမျိုးတည်းရှိတာမဟုတ်ဘူးဆိုတဲ့ကိစ္စကဏလည်းပြိုသွားတယ်ဒီနံတရားကိုရှုပြီးမှနောက်နံတရားကနေရှုနေတာဆိုတော့အာရမဏခဏလည်းပဲပြိုသွားတယ်။အဲ့လိုခဏလေးမျိုးလည်းပြိုသွားတဲ့အတွက်ယောဂီပုဂ္ဂိုလ်တွေကဥပဒနာသူတို့ကိုလက္ခဏာ3တန်တင်ပြီးဥပဒနာရှုမယ်ဆိုရင်ခဏမဖုံးလွှမ်းတော့တဲ့အတွက်အနတ္တလက္ခဏာညာဉ္ဉ်ဆိုင်ဖို့လည်းပဲလွယ်သွားပြီ။ဒါအနိစ္စဒုက္ခအနတ္တလို့လက္ခဏာ3တန်တင်ပြီးရှုပွားသိသိုံပဲ။ကဲဒီလောက်ဆိုရင်ယောဂီပုဂ္ဂိုလ်တွေအဲဒီဇန်တရားဇန်နံတရားတွေကိုဘယ်လိုရှုပွားသိသိရတယ်မိမိကသမထယာနိကပုဂ္ဂိုလ်မဟုတ်လို့ဝိပဿနာယာနိကသုတ္တဝိပဿနာယာနိကပုဂ္ဂိုလ်ဖြစ်မယ်ဆိုရင်ကဲဒီခုနကပြောခဲ့တဲ့မနောဒရဝိသိကမ္မဝဇ္ဇရဏံတရားအနိစ္စတင်ရှုပွားသိသိရတယ်။အဲ့လိုရှုပွားသိသိတဲ့နေရာမှာယောဂီပုဂ္ဂိုလ်တွေအကျဉ်းချုပ်မှတ်ထားရမှာကသူဝိသုတ္တရူပပရိဂဟဒေဝအရူပပရိဂဟာယယောဂောကတ္တဘောယုတ်တရားတွေကိုကောင်းမွန်စင်ကြယ်စွာရှုပွားသိသိပြီးတဲ့ပုဂ္ဂိုလ်မှသာလျှင်ဒီနံတရားတွေကိုဒီလိုစနစ်တကျရှုပွားသိသိဖို့အတွက်စူးစမ်းအထောက်ပါအဲ့လိုမဟုတ်သေးဘူးဆိုရင်တွားပြီးမှအထောက်မလုံးနဲ့အောင်လို့ဒီလိုပြောတာအဲ့ဒါတခြားမဟုတ်ဘူးသုတ္တဝိပဿနာယာနိကပုဂ္ဂိုလ်လို့ခေါ်တဲ့ဇန်အစေခန့်ချောင်းနေတဲ့ပုဂ္ဂိုလ်တွေအတွက်အဓိကထားပြောတာဇန်ရထားတဲ့ပုဂ္ဂိုလ်တွေကျတော့ယုတ်တရားကစပြီးရှုရှုနံတရားကစပြီးရှုရှုအဲ့ဒါရှုပွားသိသိလို့လွယ်တယ်ကဲဒါကိုသဘောပေါက်သွားပြီဆိုရင်နောက်ပိုင်းကျရင်ဥစဉ်ဆက်ပြီးမှပြောမယ်အဲ့တော့ဟိုဥပရိပန္နတမှာအနိစ္စတ္တပါယတုတ်လို့ခေါ်တယ်အဲ့ဒီတုတ်ရဲ့အထက်ကတာမှာမှားထားတာရှိဟုတ်လားစာပေတွေကဒီလိုပြောထားတယ်အဲ့တော့သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်နဲ့သမထယာနိကပုဂ္ဂိုလ်ဘာကွာသလဲဆိုရင်ဟိုသမုဒ္ဒရာတို့ဒီမြစ်တို့ကိုတစ်ဖက်ကန်းကူးပြီဆိုရင်သမထယာနိကပုဂ္ဂိုလ်ကဘာရောဟောလေသိမ့်ဘောနဲ့ကူးတာနဲ့အတူတူပဲတဲ့ဟိုဘက်ကန်းကိုရောက်ဖို့အတွက်လွယ်လွယ်ကူကူနဲ့ရောက်နိုင်တယ်သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်ကတော့တမာတိစံချိန်မမီတဲ့အတွက်ဘဝကံကိုကူးတဲ့အခါကျတော့လက်ပြကူးတဲ့ပုံကိုလိုပဲတော်တော်ပင်ပန်းတယ်ဘဝကိုရောက်ပါမလားကိုမသိရဘူးမှရောက်တော့ရောက်ကောင်းရောက်နိုင်တယ်သူရဲ့ skill full အလေးဆိုစကီအလေးဆိုသို့တော်ပင်ပန်းတယ်တဲ့အဲ့ဒါကိုပြောတာဥစဉ်တို့ဟိုအင်ဒိုနီးရှားနိုင်ငံဘာတန်ကျွန်းဆိုတာစင်ကူနဲ့အနီးဆုံးကျွန်းလေးပေါ့အဲ့မှာဘာတန်ကျွန်းမှာဥစဉ်တို့ဖောက်တော်ရရိတ်တာခွဲရှိတယ်အဲ့မှာဥစဉ်အဲ့ကျောင်းကိုစပ်ဖွင့်တုန်းကဒါကြီးတွေမှတ်မိမယ်တင်နေဆရာတော်ကြီးကအမေရိကန်မသွားခင်ဖွင့်ပေးထားတာအဲ့ဒါဦးဇင်းနဲ့ဥဒမတာရာဆိုတော့နှစ်ပတ်အမှအဲစဖွင့်ပြီးမှအဲ့ဒါနေကြရတာပဲဟုတ်ပြီနော်အဲဖွင့်ပြီးတာနဲ့ဆရာတော်ကြီးကအမေရိကန်ကိုဝါဆိုဖို့အတွက်အဲ San Francisco မှာဝါဆိုဖို့အတွက်ဆရာတော်ကြွားသွားတယ်ပေါ့အဲအဲတော့ကဦးဇင်းတို့အဲ့မှာနေခဲ့ရတယ်နောက်မှဦးဇင်းပြန်လာခဲ့ရတယ်ဥဒမတာရာတော့အဲ့မှာရှိတော့အဲ့ဒီဘာတန်ကျွန်းကိုသွားတဲ့အခါစင်ကာပူကသွားတဲ့အခါကျရင်ဦးဇင်းတို့ ferry နဲ့သွားတာအဲ့ဒီ ferry ဆိုတဲ့ speed boat တွေနဲ့သွားတဲ့အခါကျတော့တနင်္လာလောက်ဆင်ရောက်သွားတာကဲအဲ့ဒါဗာလဲအဲ့လိုလှေသိမ်းဘောနဲ့ကူတာဖြစ်တဲ့အတွက်ဟိုဘက်ကန်းရောက်ဖို့လိုလိုလေးဖြစ်သွားတယ်တနားကြီးပဲတကယ်လို့များအဲ့ဒီစင်ကာပူကနေအဲ့ဘက်ကန်းကိုဒါလက်ပြကူရမယ်ဆိုရင်ရောက်ပါမလားမလွယ်ဘူးနော်ရောက်ချင်တော့ရောက်မှာပေါ့ဖြည်းဖြည်းနဲ့မာစနကလို့စူးစမ်းပြီးကူသွားရင်တော့ရောက်ရင်ရောက်မှာပေါ့ဟုတ်လားအဲ့ဒါကြောင့်မို့ဒီလိုဇန်သမာဓိတွေကိုရအောင်အထုတ်ပြီးမှဇန်သမာဓိတွေကိုအခြေခံပြီးမှဒီရုပ်တရားနံတရားဝိပဿနာတရားတွေကိုရှုပွားသုံးကြည့်မယ်ဆိုရင်နိဗ္ဗာန်ဆိုတဲ့ဟိုဘက်ကန်းကိုလွယ်လွယ်ကူကူနဲ့ရောက်နိုင်တယ်တဲ့အဲ့လိုမဟုတ်ဘဲနဲ့ဇန်သမာဓိကိုအခြေမခံဘဲနဲ့ဒီလိုသုတ္တဝိပဿနာယာနိကပုံစံနဲ့သွားမယ်ဆိုရင်မရောက်ဘူးတော့မဟုတ်ဘူးရောက်နိုင်တယ်သို့သောပင်ပန်းဆင်းရဲတယ်တဲ့အဲကီလမတီဆိုအဲ့ဒါသုတ္တဝိပဿနာယာနိကပုဂ္ဂိုလ်နဲ့တန်ထယာနိကပုဂ္ဂိုလ်ကအဲ့လိုကွာတယ်ဒါကြောင့်မို့ဦးဇင်းတို့ဇန်သမာဓိတွေကိုအခြေခံပြီးအထုတ်ခိုင်းတယ်ဇန်သမာဓိရအောင်ထူထောင်ခိုင်းတယ်ဆိုတာအဲ့ဒါပဲဟုတ်ပြီနော်ဦးဇင်းတို့အဲ့ဒါဇန်သမာဓိတွေကသာသနာတွင်တရားမဟုတ်ပါဘူးသာသနာပတရားပါလို့ဒါအဲ့လိုတာနှလုံးသွင်းမှသွားရင်ဒီပုဂ္ဂိုလ်ကအထုတ်ဖို့ကြိုးစားမှလည်းမဟုတ်တော့ဘူးအထုတ်နေတဲ့ပုဂ္ဂိုလ်တွေတောင်အပြစ်ပြောနေဘူးဟုတ်ပြီနော်အပြစ်ပြောနေတဲ့အတွက်ပါလေဒီပုဂ္ဂိုလ်ဘယ်လိုနည်းနဲ့ဝတ်ဒီတရားတွေမရနိုင်တော့ဘူးမရဘူးဆိုရင်ဟိုဘက်ကိုရဖို့ပဲဖြစ်လိမ့်မလဲအဲ့တော့ဒီတရားတွေရဖို့ကလွယ်သလားဆိုမလွယ်ဘူးဦးဇင်းပြောပြသားပဲဟုတ်လားဒုဒ္ဒသောဒုဒ္ဒနုဘောသောသိဖို့ခဲရဲနဲ့ထိုးထွင်းသိဖို့ခဲရဲနဲ့ကျန်စီရနေုံနဲ့မသိနိုင်ဘူးပန္တိတဝေရဏီယောပညာရှိတွေတာသိနိုင်တယ်လို့ပြောပြသားပဲမြတ်စွာဘုရားကိုယ်တိုင်လည်းပြောပြသားဟုတ်လားအဲ့တော့တကယ်အထုတ်ပြီဆိုရင်မရဘူးလားဆိုတော့ရပါတယ်ကိုအထုတ်မှုအလျော်အဲ့လိုအထုတ်ဖို့ခက်တဲ့ဟာကိုဥစဉ်တို့ကစနစ်တကျအထုတ်ဖို့တိုက်တွန်းတယ်တိုက်တွန်းတာကိုတချို့မယုံကြည်တဲ့ပုဂ္ဂိုလ်တွေဟောဒီဟာကိုအပြစ်ပြောနေတဲ့ပုဂ္ဂိုလ်တွေကလည်းပဲဟာဒါတွေကသာသနာ့ဘတရားတွေအထုတ်ဖို့မလိုဘူးဒ
ဒါတွေကဖျားဟောမဟုတ်ဘူးဆိုပြီးမှဝေဖန်ဖြန့်ဖြူးနေတဲ့ပုံကိုတွေကလည်းလောကမှာရှိနေတယ်အဲ့တော့အခုလောကမှာဘာဖြစ်နေရုံဆိုရင်အဲသူတော်ကောင်းနေတယ်သူရုပ်မာတွေကတိတ်ညာလွန်နေပြီလောကမှာအဲ့ဒါလေးတော့သတိထားကြအဲ့တော့အဲ့လိုတကယ်ယောနိသောမနတိကာရမရှိတဲ့စိတ်ကောင်းစေတနာကောင်းမရှိတဲ့ပုံကိုတွေကဖန်တီးလိုက်တဲ့တွေလောကကြီးဘာဖြစ်နေလို့အခုဒီမှာစစ်တွေဖြစ်လို့ဖြစ်ရွာတွေမိရှို့လို့ရှို့ဖြစ်လို့ဖြစ်စီလူတွေတတ်လို့တတ်နေမပြီးနိုင်ဖြစ်နေတယ်အဲ့တော့လောကမှာသူရုပ်မာတွေတော့တော်ကြီးစိုးနေပြီဆိုတာလေးပဲတော့လောကီပုဂ္ဂိုလ်တွေသတိထားကဲအဲ့တော့ဥစဉ်တို့ဖောက်တွေရကိုလည်းပဲအဲ့လိုပဲဖောက်တွေရတီးချင်းဟာဗုဒ္ဓတီးချင်းမဟုတ်ပါဘူးဆိုဒီလိုဖြတ်နေတဲ့ပုဂ္ဂိုလ်တွေကလည်းပေါ်နေတယ်အဲ့တော့အဲ့ဒီပုဂ္ဂိုလ်တွေဒီသူရုပ်မာဖြစ်မလားသူတော်ကောင်းဖြစ်မလားအဲ့ဒါလောကီပုဂ္ဂိုလ်တွေကိုယ့်ကိုသိပါတယ်ဟုတ်ပြီနော်ကဲဥစဉ်တို့ကဒီလိုခက်တဲ့တရားတွေကိုခက်တယ်လို့ပြောတယ်မခက်ဘူးလို့မပြောဘူးမဟုတ်ဘူးသို့တော်အထုတ်ရင်ရနိုင်တယ်အထုတ်ကြဒီလိုအထုတ်ဖို့မနဲ့တိုက်တွန်းနေရတဲ့ဟာကိုသူတို့ကဗာလဲအာဒါတွေကဘုရားဟောမဟုတ်ပါဘူး။ဘာညာနဲ့သူတို့မရတိုင်းရှောက်လုတ်ကုန်တဲ့ခါကျတော့အဲ့ဒါယောဂီပုဂ္ဂိုလ်တွေတရားတရားတောင်ပြတ်သွားလိုက်မယ်နော်။ကဲယောဂီပုဂ္ဂိုလ်တွေအဲ့ဒီသဘောတဘာဝလေးတွေကိုတည်ပြီးမှအဲဒီလိုယောဂီပုဂ္ဂိုလ်ဆိုတာတခြားမဟုတ်ဘူး။ဟိုနီးတင်နေရဆိုတာအဲ့ဒါသူတို့ရဲ့ဆရာတွေကိုအမိပြုပြီးမှလိုက်ကြတာသူတို့ဆရာတွေကိုယုံကြည်ပြီးမှလိုက်ကြတာသို့တော်တကယ်ဘုရားဟောအရာခွဲထားချလိုက်တယ်ဆိုရင်သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်လို့ခေါ်တဲ့ဇန်သမารီတွေကိုအခြေမခံဘဲနဲ့ဥပဒနာသွားတဲ့ပုဂ္ဂိုလ်တမထယာနိကပုဂ္ဂိုလ်လို့ခေါ်တဲ့ဇန်သမารီတွေဥပဇရသမารီအပ္ပနာသမารီဆိုတဲ့သမာတိတွေကိုအခြေခံပြီးမှဥပဒနာသွားတဲ့ပုဂ္ဂိုလ်အဲ့လိုရှုပွားတဲ့အခါမှာလဲယုတ်ကမ္မထံလို့နံကမ္မထံဆိုတဲ့ဥပဒနာကမ္မထံ2မျိုးရှိတဲ့နေရာမှာယုတ်ကမ္မထံအစတင်ရှုပွားသိသိတာနဲ့နံကမ္မထံအစတင်ရှုပွားသိသိတာအဲ့တော့ဒီနေရာမှာယုတ်ကမ္မထံအစတင်ရှုပွားသိသိပုံကိုတမထယာနိကပုဂ္ဂိုလ်သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်2မျိုးလုံးကစတင်ရှုပွားသိသိနိုင်တဲ့အတွက်ယုတ်ကမ္မထံကစတဲ့ရှုပွားသိသိပုံကိုဦးဇင်းတို့ပြောတာအခုနံကမ္မထံနေရှုပွားသိသိပုံကိုလည်းပဲအထိုက်လျောက်ပြောခဲ့ပြီးပြီနောက်ကျန်တာတွေတော့ဆက်ပြီးမှပြောမယ်ကဲဒီလိုရှုပွားသိသိပုံတွေကိုစနစ်တကျတည်ပြီးမှယောဂီပုဂ္ဂိုလ်တို့ဒီယုတ်နံတရားတွေကိုပရမတ်ထဉာဏ်မြင်ဆိုင်သည့်အထိစနစ်တကျကျင့်ကြံကြိုးကုပ်ရှုပွားသိသိနိုင်ကြပါစေရှုပွားသိသိနိုင်သည့်အားလျော်စွာမညာဘုညာနိဗ္ဗာန်ကိုချမ်းသာသောကိုခြင်းတရားလွယ်ကူသောအသိဉာဏ်တို့ဖြင့်လင်းလင်းမြန်မြန်မြတ်မောပြုလွယ်နိုင်ကြပါစေကုန်သတည်းတာဓုတာဓုတာလူရှာရေလေးပုံပြပါဦးဗျာအဲဟုတ်ပြီအဲဒီမိကုန်မေးလို့တဲ့လူတွေလက်ထောင်ပါနော်လက်ထောင်ပြီးတော့မေးလို့ရပါပြေတော့အဲ့တော့တချို့ဟာဆရာတော်တပည့်တော်ဒီမှာမေးတဲ့အခါမှာသူတို့တွေခက်ခဲရှိတာကအာနာပါနကိုပြင်လာလို့ဆိုညင်းငွေလာလို့ဆိုပြီးတော့သူတို့အဲ့လိုမျိုးတွေကြလို့ရှင်ဆရာတော်တပည့်တော်အနေနဲ့ဆိုရင်တော့စတူဒါတွေကကမ္မထာ၄ပါးတခုခုပြန်ရွေးပြီးပြန်လုပ်လိုက်အဲ့ဒါလည်းခဏခဏပြောနေတာပေါ့နော်ဒါပေမဲ့ယောဂီတွေကသူတို့နဲ့ရင်တော့ဟောတဲ့ချိန်တော့ရုပ်ပြတ်သတိမထားလိုက်ပြီမြဲတူပါတယ်။ဆရာတော်အဲ့ဒါကြတော့ဒီဗုဒ္ဓနုသတိဖြစ်ဖြစ်စတုဒ္ဓကကမ္မထာ၄ခုနဲ့တရားတစ်ခုကိုရွေးချယ်ပြန်လုပ်ပြီးတော့မူလကမ္မထာကိုပြန်ပြီးတော့စိတ်ကြည်လင်လာတဲ့အခါမူလကမ္မထာကိုပြန်ပြီးတည်ဆောက်အောင်မလားရှင်ဗျာ။အဲ့ဒါလေးကိုဟုတ်ပြီပါအောင်ရှင်ဗျာ။ကဲအစပိုင်းမှာတော့ဦးဇင်းတို့ဟိုးအစပိုင်းကစာရင်းမှာနာခဲ့တဲ့ပုံစံတွေဆိုရင်တော့နည်းနည်းသိမယ်ထင်တယ်။အဲကမ္မထာနှစ်ခုမှာဦးဇင်းတို့ပင်တိုင်ကမ္မထာနဲ့အယံကမ္မထာဆိုပြီးတလို့သုံးခဲ့တယ်ပေါ့နော်။ပါရိဟာရိယကမ္မထာဆောင်းကမ္မထာနဲ့တပတ္တကကမ္မထာလိုအပ်ရင်လိုအပ်တယ်လို့အထောက်အမဲ့ကမ္မထာဆိုပြီးတလို့နှမျိုးပြောခဲ့တယ်။အဲ့တော့ဆောင်းကမ္မထာဆိုတာ main ကမ္မထာပင်တိုင်ကမ္မထာပေါ့။အဲ့တော့ဦးဇင်းတို့ကဒီအာနာပါနကိုပင်တိုင်ကမ္မထာအနေနဲ့သင်ပေးလိုက်တော့အာနာပါနကမ္မထာတည်ယောဂီပုဂ္ဂိုလ်ကဆောင်ထားရမှာအများတန်းဣရိယာပုတ်၄ပါးလုံးမှာသူ့ကိုအဓိကဦးစားပေးပြီးရှုရမှာသူ့ကိုရှုလို့ကောင်းနေပြီဆိုရင်သူ့ရဲ့စနစ်တကျအတိုင်းရှုပြီးတော့ယောဂီပုဂ္ဂိုလ်ကဝင်လေထွက်လေလေးကိုအံပြူပြီးမှရှုနေပြီးစိတ်ကလည်းတိတ်မှအပြင်မထွက်ဘူးထွက်တော့လဲစူးစမ်းရင်းနဲ့ထိုင်လို့ကောင်းသွားပြီပေါ်ပါနေပြီဆိုရင်စိတ်နည်းနည်းပါးပါးထွက်တော့လဲကိစ္စမရှိတော့ဘူးသူက2နာရီ3နာရီဒါလေးထိုင်အောင်အဲ့ဒီပုံစံအတိုင်းထိုင်သွားလို့ကောင်းပြီဆိုရင်အဲ့ဒါကိုသာရှုနေတော့ကျန်တဲ့ကမ္မထာတွေအဲ့လောက်ကြီးမရှုကျင်နေနော်အ
အဲ့လိုရှုနေတဲ့အပိုင်းမှာအများသောအဖြစ်နိဝရဏတွေပဲခုနရှုလို့ခက်လို့စိတ်တွေပြန်လွင်လို့ဆိုတော့လည်းဒါနိဝရဏတွေပဲကမေသန္တနိဝရဏတွေပေါ်လာလို့အာနာပါနကိုရှုမရဘူးဒေါသတွေဖြစ်လာလို့အဲအာနာပါနကိုရှုမရဘူးဒါလည်းပဲနိဝရဏတွေကနောက်ဆက်တာပဲနှိပ်ဆက်တာပဲအဲ့လိုမဟုတ်ဘဲနဲ့ဌိနမေတ္တာအကျင့်ခံကြီးလို့ဟုတ်လားအဲအဲ့ဒါကြောင့်မို့နောင်တတွေရနေလို့ဟိုငယ်တုန်းကကိုလောက်ခဲ့တဲ့ဟာတွေဘာမှမပေါ်တော့ဘူးအောင်မရအခုမှရှောက်ပေါ်လာပြီမှအဲ့ဒါတွေကနှိပ်ဆက်နေလို့အဲ့ဒီဥဒ္ဒေသကုက္ကုဆာတွေပေါ့နော်ကုက္ကုဆာတွေအဲ့ဒီနိဗ္ဗာန်တွေပြီးတော့ဒါကိုအထုတ်ကြံပြင်ရပါရပါမလားဟုတ်ပါဟုတ်ပါမလားဆိုတဲ့တန်တရားတွေကိုဖါကိုပေါ့ကိုဖါကိုလည်းတန်တရားတွေဖြစ်နေငါတိဟိပုဂ္ဂိုလ်များဟုတ်ပါမလားဒုဟိတိများလားဆိုတာမျိုးတွေပေါ့အဲ့ဒါတွေကလည်းဝိသိကိစ္စနိဗ္ဗာန်တွေအဲ့လိုနိဗ္ဗာန်တွေနောက်ရှိလိုက်တဲ့အတွက်အနာပါနာကစိတ်လေးကငြိမ်းချမ်းမှအထုတ်လို့ကောင်းတယ်အဲ့လိုမငြိမ်းချမ်းတဲ့စိတ်တွေဖြစ်နေပြီဆိုရင်အထုတ်လို့မကောင်းတော့ဘူးမကောင်းတဲ့အတွက်ဘယ်လိုမှအထုတ်လို့မရတော့ဘူးစိတ်ပြက်နေပါပြီဆိုရင်ဖြစ်နိုင်တယ်များတော့ရေတွယ်ပြီးမှရှုကြည့်အဲ့လိုပြောတာရေတွယ်ပြီးရှုရင်တော့ခဏခဏနည်းရဆောင်ရင်ကြောင့်မို့ကောင်းလာတတ်တယ်အဲ့လိုရှုဆိုလဲဘယ်လိုမှမရတော့ပါဘူးဆိုရင်ကိစ္စမရှိဘူးယောဂီပုဂ္ဂိုလ်ကအဲ့ဒီခုနဗုဒ္ဓနုတ္တိပွားလိုက်လို့စိတ်လေးအေးချမ်းလာတတ်တယ်တည်ငြိမ်လာတတ်တယ်ဆိုရင်ဗုဒ္ဓနုတ္တိကိုပွားဗုဒ္ဓနုတ္တိကိုတထိုင်လုံးဖြစ်ဖြစ်ပွားလိုက်ဘာမှဖြစ်ဘူးနောက်တထိုင်ရရင်ပွားလို့ရတယ်သွားရင်လာရင်လည်းပွားရတယ်ဟုတ်ပြီနော်ကဲအဲ့လိုပွားလိုက်လို့စိတ်လေးငြိမ်းချမ်းသွားပြီဆိုရင်အဲ့ဒီဗုဒ္ဓနုတ္တိအောင်ရရှိလာတဲ့ငြိမ်သက်မှုလေးကိုအခြေခံပြီးမှအာနာပါနပြန်ရှုကြည့်လွယ်ကူနေတတ်တယ်ကဲအဲ့လိုမဟုတ်ဘဲနဲ့ဗုဒ္ဓနုတ္တိကတိတ်မရင်နေပါဘူးပွားလို့လည်းတိတ်အဆင်မကောင်းပါဘူးဆိုရင်ကိစ္စမျိုးယောဂီပုဂ္ဂိုလ်မေတ္တာကြိုက်တယ်ဆိုရင်မေတ္တာပွားကြည့်မေတ္တာအပွားများတယ်ဆိုရင်မေတ္တာပွားလိုက်တဲ့နဲ့စိတ်လေးငြိမ်းချမ်းလာတတ်တယ်တည်ကြည်လာတတ်တယ်အဲ့လိုတည်ကြည်လာပြီငြိမ်းချမ်းလာပြီဆိုရင်အဲ့ဒီငြိမ်းချမ်းတဲ့စိတ်လေးကိုအခြေခံပြီးအာနာပါနပွားကြည့်လွယ်ကူနေတတ်တယ်အဲ့လိုမဟုတ်ဘူးယောဂီပုဂ္ဂိုလ်ရဲ့စရိုက်ကရာဂစေရာဂတွေအဖြစ်များပါတယ်ဆိုရင်ကဲ32ကောထာတာလို့ရှင်အတုပကိုပွားမယ်ဆိုရင်ပွားလို့ရတယ်အဲယွန်စရာစစ်ဆုပ်စရာအနေနဲ့ရှုပြီးမှနှလုံးသွင်းမှအဲ့အာယုန်တွေမှာစိတ်ကိုကတ်ထားအဲအဲ့ဒါဆိုရင်ရာဂတွေကိုစိတ်ကိုလာပြီးမနှောက်ရှင်းနိုင်အဲ့လိုမဟုတ်ဘဲနဲ့အဝိညာဏကအတုပလို့ခေါ်တဲ့တေအတုပကိုပွားမယ်ဆိုရင်မတေတဲ့အလောင်းကောင်တွေပုပ်ပွားနေတဲ့အလောင်းကောင်တွေမြင်ဘူးတယ်သို့မဟုတ်အယိုးစုတွေမြင်ဘူးတယ်ဆိုရင်အဲ့ဒါတွေကိုအာယံလိုက်တဲ့နဲ့ယောဂီပုဂ္ဂိုလ်ကစိတ်ထဲမှာယွန်ရှာစစ်ဆုပ်နေတဲ့သဘောထင်တယ်ဆိုရင်အဲ့ဒါကိုအာယူပြီးမှယွန်ရှာစစ်ဆုပ်နေတဲ့သဘောလေးကိုအာယူတာအဲ့ဒါဆိုရင်ရာဂတွေကိုစိတ်မှာမပေါ်လာနိုင်ဘူးကြာရှည်အာယုန်တာဒါကမထအာယုန်ပဲအဲ့လိုငြိမ်းချမ်းသွားပြီးစိတ်လေးကပေါ်ပါသွားပြီဆိုရင်ကဲအဲ့ဒါကိုအခြေခံပြီးမှအနာဘာနာရှိကြည့်လွယ်ကူနေတတ်တယ်အဲ့လိုမဟုတ်ပဲနဲ့တန်ဝေကတွေကနဲနေတယ်ကာမဂုဏ်အာယုန်နေနေပဲပျော်မွေ့ခြင်းနေတယ်ဟုတ်လားကဲဘာပဲဖြစ်ဖြစ်ပျော်ပျော်ကြီးပဲနေတော့မယ်ဆွဲစိတ်တွေပေါ်နေတယ်တရားထုတ်ရတာခက်ပါတယ်ဆိုပြီးပြစ်ချင်တဲ့စိတ်တွေပေါ်နေတယ်ဆိုရင်တည်ခြင်းတရားဆင်ခြင်းကြည့်တေကုတေအောင်မှာဟုတ်လားမတည်သေးတာပဲရှိတယ်တေတော့တေရမှာရှင်းတဲ့နောက်ပဲ꽌ရင်꽌မယ်တေမှာပဲအဲ့တော့ဘာလဲလူတွေ꽌ခြင်း꽌မယ်ဟိုအမေရိကန်နိုင်ငံသားမြန်မာနိုင်ငံသားဂျန်တဲ့နိုင်ငံသားလူမျိုးတွေ꽌ခြင်း꽌မယ်ပြီးတော့ချမ်းသာတာဆင်းရဲတာ꽌ခြင်း꽌မယ်ပညာတတ်တာမတတ်တာ꽌ခြင်း꽌မယ်ပြီးတော့ဗာလဲရုပ်လာတာမလာတာ꽌ခြင်း꽌မယ်မ꽌တာမတူတူတာကတော့သေးတာပဲတချိန်ကျအကုန်သေးကြမှာပဲလူနဲ့နှက် 꽌ခြင်း 꽌မယ်တက်တန်းရှည်ရနဲ့တူတာ 꽌ခြင်း 꽌မယ်ဘာဖြစ်မလဲအဲ့ဒါလက်သေးမှာပဲအဲ့လိုသေခြင်းတရားဆင်ခြင်းလိုက်တဲ့အခါကျတော့မိမိကကိုယ့်ရဲ့အချိန်တွေဒီကာမဂုဏ်တွေနဲ့အချိန်ခုတ်နေမယ်ဆိုရင်ဘာဖြစ်မလဲအဲ့ဒါရှုံးသွားတာတချို့ကတော့မဟုတ်ဘူးရလာတဲ့ပွားလေးကိုပြောပြောနေမယ်ဆိုတဲ့ပုံစံမျိုးပေါ့သို့တော့အဲ့ကာမဂုဏ်နေရဲ့နောက်မှာကသူကဗာလဲကာမတောဇာတိတောကောဆိုတဲ့အတိုင်းတောကကလိုက်လာတာဟုတ်လား sorrow တို့ worry တို့ကအကုန်လိုက်လာတယ်သူကအဲ့ကာမဂုဏ်အာယုန်ခံစားနေရင်အဲ့ဒါပြောရင်ပြောတယ်လို့သူတို့မှနောက်မှာအဲ့ဒါပြောတယ်လို့မထင်နဲ့အပြောကနည်းနည်းနောက်က sorrow တွေကများများဖြစ်တာပဲအဲ့လိုကြောင့်မို့အဲ့ဒါကိုချမ်းသာအစ်စ်မဟုတ်ဘူးလို့မြတ်စွာဘုရားဟောထားပြီးသားဒါမြတ်စွာဘုရားပွင့်လာလို့မြတ်စွာဘုရားဟောလို့သိရတာမဟုတ်ရင်ဒီတိုင်းပဲနေကြတာပဲအဲပျော်လိုက်ပါလိုက်နေဟုတ်လားကဲအဲ့ဒါရဲ့နောက်မှာအဲ့ဒါရဲ့နည်းနည်းကောင်းတာဇန်ချမ်းသာကောင်းတယ်လို့ဒီလိုပြောတာဇန်ချမ်းသာကြတော့နောက်ကဆောရုမလိုက်ဘူးသူကတနေ့နှစ်နေ့သုံးနေ့ဆက်တပြင်းအေးချမ်းချမ်းနေလို့ရတယ်ဣလေသာတွေနောက်ချက်နိဝရဏတွေမနောက်ချက်ဘူးအဲအဲ့ဒါလည်းစိတ်မချဘူးလောကီချမ်းသာဖြစ်တဲ့အတွက်မခိုင်မြဲဘူးဒါကြောင့်မို့နိဗ္ဗာန်ရသည်ဒီလောက်ပါလို့ဒီလိုပြောတာနိဗ္ဗာန်ချမ်းသာမှသူကတန်တိတုခဝိရိဒတုခမဟုတ်သူကတန်တိတုခငြိမ်းချမ်းတဲ့ချမ်းသာရုပ်တင်နံနေဆိုတဲ့ဒုက္ခတွေမရှိတဲ့ချမ်းသာပြီးတော့ခုနကပြောခဲ့တဲ့ခံစားမှုတွေမရှိတဲ့ချမ်းသာသူကဟုတ်လားခံစားမှုရှိတဲ့ချမ်းသာကောင်းကောင်းတဲ့အားလေးခံစားနေတော့ပျော်နေမှာပေါ့ပြီးရင်နောက်ကအဲ့ဒါပျက်စီးတဲ့သဘောတိုင်းပျက်စီးသွားမှာမြဲတည်နေမှာမဟုတ်ဘူးအဲ့ကြံသူတို့ဆောရိုးတွေဖြစ်ကုန်မျိုးဒါမျိုးဖြစ်တာ
ဒါကြောင့်မို့အဲ့ဟာတွေအဲ့လိုခံစားခြင်းအိမ်မှာပျော်ပျော်ရှင်ရှင်တံဝေကနဲနေတဲ့စိတ်ဖြစ်နေရင်တေခြင်းတရားဆင်ခြင်းတေခြင်းတရားဆင်ခြင်းလိုက်ရင်ဘာမှမဟုတ်တော့ဘူးဆိုတော့သိသွားတာဘာမှမဟုတ်ဒါဆင်ခြင်းမှများမှာနော်ဒီလောက်ဆင်ခြင်းတာတော့ကိလေသာလွတ်နိုင်တာမဟုတ်ဘူးတံဝေကရဖို့ခက်တယ်ဒါကြောင့်မို့ဒါကြီးမဲ့ဆင်ခြင်းပေးရတယ်ဟိုအဲ့အဲ့ဓာတွေကို control လုပ်နိုင်ဖို့ပေါ့နော်အဲ့လိုစတုရရကကမ္မဋ္ဌာန်းကိုတင့်ရင်တင့်တယ်လို့လိုအပ်ရင်လိုအပ်တယ်လို့လေးပွားသွားမယ်ဆိုအနာပါနာရှုရတာလွယ်သွားတယ်အဲ့လိုရှုရင်ရှုရမ်းနေပါအဲအနာပါနာနောက်ဆုံးအောင်မြင်သွားပြီနှစ်နာရီသုံးနာရီထိုင်လည်းပဲပေါ့ပါနေတယ်စိတ်နည်းနည်းပါးပါးလွှတ်နေလည်းတိတ်ကူးဆိုင်ဆိုင်မလိုတော့ဘူးအဲ့ဒီအချိန်ခန္ဓာကိုယ်ရောအဲစိတ်တရောအကုန်လုံး fresh ဖြစ်နေတယ်ပြီးပြီဆိုအဲ့လိုအဲ့လိုရှုသွားရင်ကနေနောက်ဆုံးပါမောဇပီတိပတ္တိဒုက္ခပြီးရင်တမာတိရသွားပြီတမာတိရပြီဆိုရင်ဒီတမာတိကိုအစဉ်မြင့်တဲ့မြင့်အောင် upgrade လုပ်ပေါ့နော်စင်တယ်မြင်းပထမဇန်ဒုတိယဇန်တတိယဇန်ဟိုးနောက်ဆုံးနေဝတ္တညာတိယအဲ့ဒီမှာဖြည်းဖြည်းနဲ့ဗာဒီခုနနေဝရဏတွေတစ်ချိန်လုံးဟိုမနိုင်တော့ဘူးအောင်းမိတာနိုင်ပြီပေါ့အဲ့မှာဟုတ်လားအဲ့ဒါတွေရရင်နိုင်ပြီပေါ့အဲ့ဒါယောဂီပုဂ္ဂိုလ်နှစ်နိုင်သုံးနိုင်ထိုင်နေဘာမှမဖြစ်ဘူးကိုယ်နေဝရဏတွေအလောက်အထိမနှောက်ချက်တော့ဘူးပေါ့အဲ့ဒါနေတစင်တက်ပြီးမှအဲ့ရတမာတိတွေထိန်ပြီးမှဝိပဿနာရှုသွားရင်အဲ့တမာတိကလည်းခိုင်သွားတယ်အဲ့ဒီတမာတိကြောင့်ဝိပဿနာရှုရတာယုတ်တဏ္ဍာရီကလည်းရှင်းလင်းနေတယ်အဲ့လိုဥပဒနာရှုရတဲ့ဒီတမာရီကလည်းလော်လော်ကူနဲ့မပြောက်တော့ဘူးအဲ့ပုံစံနဲ့သွားလိုက်ရင်နောက်ဆုံးဘာဖြစ်သွားမှာမဉဏ်ပုံဉဏ်ရသွားမယ်နိဗ္ဗာန်ကိုအာရုံပြုသွားမယ်အဲ့နိဗ္ဗာန်ကိုတစ်ခါလောက်အာရုံပြုလိုက်ရင်အဲ့နိဗ္ဗာန်ကပျောက်တော့မှာမဟုတ်ပဲနဲ့ဟုတ်လားယောဂီတရားတွေလို့မဟုတ်တော့ဘူးသူကအဲ့ဒီအချိန်ကျရင်အမှစားပါတော့သောတပတိမဉဏ်ရသွားပြီနိဗ္ဗာန်ကိုတစ်ခါအာရုံပြုသွားပြီမှန်လဲမှန်တယ်ဆိုရင်ပေါ့အဲ့ဒါဘယ်တော့မှမပြောက်တော့ဘူးတစ်ခါအာရုံပြုဖို့မှန်ဖို့အရေးကြီးတယ်ဟုတ်ပြီနော် over estimation မဟုတ်ပဲနဲ့ပေါ့over estimation တွေကလည်းအများကြီးရှိတယ်ဒါမရှိဘူးမဟုတ်ဘူးဖះရှင်လက်ထက်ကလည်းရှိတာပဲအဲ over estimation မဖြစ်ဖို့လည်းရေးကြည့်တယ်ဒါလည်းပရိယတ္တိသမားတွေတောင်ဖြစ်တာပေါ့ပရိယတ္တိသမားမဟုတ်တဲ့လူဆိုရင်တော့ပိုဖြစ်မှာပေါ့အဲအဲ့လိုလေးရှုရတယ်ဗျအဲ့လိုရှုရင်ကနေပြီးမှအကုန်လုံးရှုတတ်သွားပြီဆိုရင်ဘာဖြစ်မှာတော့လောကဒဏ်နေဆိုဟုတ်လားလောကဒဏ်နေဆိုလောကဒဏ်မှာရှိတဲ့ပုဂ္ဂိုလ်တွေခံရမှာပဲကိုယ်ကတရားရှိပြီဆိုရင်ဒါတွေခံနိုင်တာပဲတရားမရှိဘူးဆိုရင်ဘာနဲ့ပဲတွေးတွေးဘီလော့ဂရန်နဲ့တွေးတွေးကောင်းတဲ့လော့ဂရန်တင်ပြုံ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 နဲ့ဟုတ်လားမကောင်းတဲ့လော့ဂရန်တွေးရင်ငိုမဲ့မဲ့နဲ့လို့ဖြစ်နေကြတာပဲဒီမှာပြားဤရာရှိပြီးပါလက်ပြားนี่ก็ตะบี้อูจีโตเนมีไตมีเนี่ยก็จ้ะรอเสียรอดีตะปะสินญะบับบะโหเอหลุด้านก็โหติเนี่ยริมาตะปะสินญะบับบะโหต้องจ๋าล่ะเปียบาแล้วแต่ไอ้บาดีตะบี้รอตีตะเปียปฐมมาดีกัมมะทาฎักกัมมะทาเนี่ยอานาปนาจ่ายยายุยบีลุบีรอแล้วพี่จ๋าหิงอริยปะทาโหจิ่นหาดิကြည့်ပြီးမှနောက်မှတပ်စင်ညပပလာတယ်မလားရှင်ဗျာအဲ့တော့ဒီအရိယပရဆိုတာကသွားရင်ကောင်းလာရင်ကောင်းရင်ကောင်းတပ်စင်ညပပကြတော့အသေးစိတ်မူရာကိုပြန်ပြီးသွားတဲ့ခါကျတော့အဲ့နေရာဟိုအရိယပရနဲ့အခုမှတွေးပြီးတယ်အဲ့ဒီတစ်ခုကဘယ်လိုများกว่าပါသလဲရှင်ဗျာအခုလူတွေကလည်းခြင်တာလေးကိုလိုက်ကြည့်ရမယ်ဘာညာပေါ့နော်ဒီဥစ္စာတွေကောင်းတဲ့ဥစ္စာတစ်ခုပဲအဲ့တော့ဘာဖြစ်ဆရာတော်အဲ့ဒီတော့ဟိုလောကမှာတပည့်တော်တွေကလည်းအသုံးချရတာဟိုလောလောဆယ်မှာဘူးဒူရောမှာဟိုဒေါသဖြစ်လာရင်ဒေါသလေးတွေဖြစ်တည်လာတဲ့အခါကျရင်ယော့သွားတာပေါ့နော်ဒေါသယော့သွားတာမျိုးပေါ့တော့အဲ့တော့တပည့်ညပပနဲ့အဲ့ဒီအိရိယပဌာနဲ့ဘယ်လိုကွာလဲမသိရှိတာအဲ့ဒါဟိုအဲ့လာအဲ့ဒါကအရိယပဒါလေသူကလည်းတွိုင်းလည်းကောင်းလာရင်လည်းကောင်းအောင်ကြရင်လည်းကောင်းအောင်ပဲ။ဟိုကကျတော့ယူရတာ။ဒီခဏဦးဇင်သေးကြအောင်လို့ဒီမှာဒီကအထက်ကရတိကကိုနည်းနည်းဟိုကလွတ်လိုက်မှာနော်။သူကကိစ္ဆန်တော်ဝကိစ္ဆာမိတိပဇာနာတိထိတော်ဝထိတော်မိတိပဇာနာတိနိတိန်တော်ဝနိတိန်တော်မိတိပဇာနာတိတရားတော်ဝတရားတော်မိတိပဇာနာတိတိအိမတမေဟိဌာနေအဋ္ဌာနာအရိယပဒါဂတိတာ။အဒွန်းရှိတဲ့ဣရိယာပုတ်တေမှာရှုဖို့အတွက်မြတ်စွာဘုရားအဲ့ဣရိယာပဋ္ဌာပ္ပကိုဟောထားတာပါတဲ့
တော့ပြောချင်တာအတွင်းရှိတဲ့ခီးတွေသွားပြီဆိုရင်အဲ့ဒီဣရိယပထဟုကိစ္ဆန်တော့သွားရင်သွားတယ်လို့ဒီပါပြောချင်တာသွားရင်သွားတဲ့အခါမှာဖြစ်တဲ့ခန္ဓာ၅ပါးကိုဟုတ်တိုင်းမှန်စွာသိအောင်ကြိုးစားအထုတ်ပါလို့ဒီလိုပြောတာအဲသွားနေတဲ့အမှုရာလေးရတယ်ပြောတာမဟုတ်ဘူးအဲ့ဒီမှာလဲရုပ်ပိုင်းမှာဆိုရင်သွားတဲ့အခိုက်မှာကာယတ္တကကာယဝိညာတိနဝကကလနဲ့ကာယဝိညာတိလူတ္တရီဒရတ္တကကလဆိုတဲ့ဒီကလနှမျိုးကပြတ်ထန်းနေတယ်ဆိုပြီးမှလဲဥစဉ်ပြောခဲ့ပြီးပြီဟုတ်လားအဲ့ဒီရုပ်ပိုင်းတုန်းကလေအဲ့ဒါကိုဗရဏထားပြီးရှုတခါလေကျရင်အဲ့ဒီကလနှမျိုးကနေပြီးမှခန္ဓာကိုယ်မှာရှိတဲ့ကမ္မဇစေတဇဥဒုဇအာရဇဆိုတဲ့ရုပ်ကလတွေတကိုယ်လုံးကိုတည်သွားတယ်လို့ပြောချင်တယ်အဲ့ဒီရုပ်ကလတွေကိုလည်းပဲအဗရဏအနေနဲ့ရှုကာယဝိညာတိနဝကကလနဲ့ကာယဝိညာတိလူတ္တရီဒရတ္တကကလကိုရှုဒီအဲ့နှစ်ခုကဗရဏပြီးရင်ကမ္မဇစေတဇဥဒုဇအာရဇယုတ်တည်းအဗရဏအဲ့ပုံစံရှုပြောချင်တာလူတယောက်ကဆာအိကိုတည်သွားပြီဆိုရင်လူကိုကြည့်လိုက်တာနဲ့ပါလဲဆာအိကိုလည်းမတွေ့ဘူးလားအဲ့မှာလူကတည်သွားတဲ့လူကခုနကာယဝိညာတိနဝကကလနဲ့ကာယဝိညာတိလူတိုင်ဒရတ္တကကလနှမျိုးနဲ့တူတယ်။ဟိုအတည်ခိုင်းတဲ့ဆာအိတ်ကခုနကမ္မဇစေတဇဥဒုဇအာရဇကလခန္ဓာကိုယ်မှာရှိနေတဲ့ဒီယုတ်တရားတွေနဲ့တူတယ်။အဲဒါကြောင့်တို့ပရမတ်ထဉာဏ်မြင်ဆက်အောင်ဒီအဲတလက်စီရှုပြီးမှရှုပွားသိသိပါဒါယုတ်ပိုင်းမှာဝိပဿနာပိုင်းမှာဆိုရင်ခန္ဓာ၅ပါးလုံးကြည့်ပြီးမှအနိစ္စဒုက္ခအနတ္တတင်အောင်ပဲ။နံကမ္မဋ္ဌာန်းရှုပြီးဆိုရင်ခန္ဓာ၅ပါးယုတ်နံ၅ပါးကိုရှုအောင်ပဲ။အဲ့တိုင်းပဲ။အဲ့ဒါကဘယ်အချိန်မှာဘာဝီရွယ်တယ်လဲဆိုရင်အဋ္ဌာဏဣရိယပဠာတဲ့ခီးရှည်သွားတာကိုရွယ်တယ်။ဟုတ်ပြီနော်။ခီးရှည်သွားတယ်ကဲဒီကနေပြအမေရိကသွားတယ်ဒီကနေမှတမျိုးတရားသွားတယ်ဆိုရင်အဲ့ဒါကိုဦးစားပြပြရှုဘိုးတော်ကတော့ကားတွေဘာတွေလေနေမသုံးဘူးပေါ့ဗျာဟုတ်လား။အတိုင်းပဲသွားတာပေါ့။ကဲအဲ့ဒါဆိုရင်နောက်တစ်ခုကဘာဝီရွယ်တုံးဆိုအဘိက္ခံတေပဋိက္ခံတေအာလောကိတေဝီလောကိတေသမိန်စီတေပတာရိတေဒီအိမတ်သမိန်မစ္စည်းမှာတဲ့ဒါမရှိမတူခီးကိုရွယ်ဤမှပြောတာ။အဘိက္ခာနေပဋိက္ခာနေရှေတိုးရင်ရှေတိုးတယ်လို့တိနောက်ဆုတ်ရင်နောက်ဆုတ်တယ်လို့တိအလောကိတေဝိလောကိတေရှေတဲ့ကြည့်ရင်ကြည့်တယ်စောင်းမှကြည့်တယ်ငဲ့ပြီးမှကြည့်တယ်ဆိုရင်စောင်းပြီးမှကြည့်တယ်ငဲ့ပြီးမှကြည့်တဲ့အခိုက်မှာဖြစ်နေတဲ့ယုတ်တရားနံတရားခန္ဓာ၅ပါးတွေကိုတိအောင်ရှုအဲပြီးတော့ဗာလဲသမိန်စီတေပတာရီတေကိုယ်ရင်ကိုယ်ရယ်ဆန့်ရင်ဆန့်တယ်လို့အဲ့လိုအဲ့ဓာတွေကိုကြတော့မြတ်စွာဘုရားတမ္ပဇဉ်ညပတ်ပတ်မှာဟောထားတယ်အဲ့ဒါကဘာလို့ယူရတယ်လဲဆိုရင်မျက်စိမှာတဲ့မရှိမတူမယန်းတော်တွေဆိုရင်ဆွမ်းခံသွားတဲ့အခါကျတိတ်မရှိဘူးမတူဘူးပေါ့ဆွမ်းခံရွာတွေတမိုင်သုံးမှုနှစ်မိုင်လောက်သွားကြရတယ်အဲ့လိုအခါမှာဆွမ်းခံသွားတဲ့အခါမှာအဲ့ဒီဟာကိုလှုပ်တဲ့အမှုရာတွေမှာရှိနေတယ်ရုပ်ပိုင်းမှာဆိုရင်ရုပ်ပရမတ်ဆိုင်အောင်ရှုနံကမ္မဋ္ဌာန်းတွေရှုပြီးပြီဆိုရင်ရုပ်နာနပါခန္ဓာ၅ပါးကိုမြင်အောင်ရှုဝိပဿနာရှုနေပါပြီဆိုရင်အဲသူတို့ရုပ်တဏ္ဍာန်တွေရဲ့ဖြစ်ပြီးဖြစ်နေတဲ့သဘောတွေကြည့်ပြီးအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတန်တင်ပြီးမှရှုအဲ့လိုမရှိမတူတဲ့ခီးကိုရွယ်ပြီးမှမြတ်စွာဘုရားဟောထားတာအဲ့ဒီတတိတံပဇဉ္ညပပမှာပဲဂတေတိတေနိတိန်နေတုတ်တေဇာဂရိတေဘာလဲဂတေတိတေသွားရင်သွားတယ်ထိတေရရင်ရနေတယ်နိတိန်နေထိုင်ရင်ထိုင်နေတယ်တုတ်တေအဲ့ရင်အဲ့တယ်ဇာဂရိတေနိုးရင်နိုးရင်နိုးနေတယ်လို့သိပါတဲ့အဲ့ဒါကိုတော့ဣဒခုတ်တကစုံနိကဣရိယပထာကတိတာတဲ့ဟောအသေးစိတ်ပေါ့အသေးစားအမှုရာတွေကိုမြတ်စွာဘုရားရည်ရွယ်ပြီးမှဟောတာပါအဲ့ဒီအသေးစားဆိုတာယောဂီပုဂ္ဂိုလ်တွေကចောင်းထဲမှာရှိနေတယ်ကမ္မဋ္ဌာန်းဣတာထဲမှာရှိနေတယ်ဆိုရင်အဲဒီမိမိရဲ့ចောင်းဆောင်ထဲမှာလှုပ်ရှားနေတာတွေပေါ့အိန္ဒာတက်တာရေချိုးတာတွေစားတာတောက်တာတွေပြီးတဲ့အခါကျရင်ကမ္မဋ္ဌာန်းဓမ္မယုံကမ္မဋ္ဌာန်းထိုင်ဖို့အတွက်ဓမ္မယုံကိုသွားတဲ့အချိန်မှာပြန်လာတဲ့အချိန်မှာအဲ့လိုအသေးစိတ်အမှုရာတွေကိုလိုက်ပြီးရှုဖို့အတွက်မြတ်စွာဘုရားညွှန်ကြားထားတာပါတဲ့တသမဣတေသူပိဟုတ္တနေနေပါတမဇဏကာရိတာဝိရိတ္တပါတဲ့ဒါကြောင့်မို့အဲ့လိုအဲမြတ်စွာဘုရားကဣရိယပဌပပနဲ့တတိတမဇ္ဇညပပလို့ခွဲပြီးဟောထားပြီမဲ့ခုနဣရိယပဌပပမှာဟောထားတဲ့၄မျိုးကခီးရှည်ကိုရည်ရွယ်ပြီးမှခီးရှည်သွားတဲ့အခါမှာရှုဖို့အတွက်ရည်ရွယ်ပြီးမှပြောတာဟောတာပြီးတော့ခုနတတိတမဇ္ဇညပပမှာဟောထားတဲ့ရှေ့ကဘာလဲအာလောကိတေဝီလောကိတေတို့ဓာရီကဘာလဲမရှိမတူခီးကိုဆွမ်းခံသွားတဲ့အခါမျိုးဟုတ်လားမတမိုင်နှစ်မိုင်လောက်တလူသွားတဲ့အခါမျိုးပြန်လာတဲ့အခါမျိုးကိုရည်ရွယ်ပြီးမှဟောတာအဲကျန်တဲ့ဂတိတိတေနိတိနေတုတ်တေဇာဂရိတေဒါလေးတွေအသေးစိတ်အမှုရာလေးတွေကတော့ကြောင်းထဲမှာမိမိအိမ်ထဲမှာကမ္မဋ္ဌာန်းရိပ်တာထဲမှာဟုတ်လားရေချိုးနေတဲ့အချိန်စားနေတဲ့အချိန်ဒါတွေကိုရွယ်ရင်းမှဟောတာပါလို့ဒီလိုဟောထားတယ်ကဲဟုတ်ပြီလားအဲ့ဒါဦးဇင်းတို့အဲ့ဒီလိုအထက္ခရာတိကာတွေဖွင့်ဆိုချက်တွေကိုဒါအထက္ခရာဆိုထားတာပေါ့အဲ့ဒါတွေဖွင့်ဆိုချက်ကိုမကြည့်ဘူးပါဠိတက်တက်ကြည့်မယ်ဆိုရင်တော့မျက်စိလည်မှာပေါ့သို့တော်လည်းဖျားရှင်လက်ထက်ကပုဂ္ဂိုလ်တွေကတော့မျက်စောပြဟောလိုက်ရင်ဒါကိုရွယ်တယ်ဆိုတော့တိတဲ့ပုဂ္ဂိုလ်တွေများတယ်ပေါ့မတိတဲ့ပုဂ္ဂိုလ်တွေကပါလဲရှင်သာဘုရားတို့လိုရှင်အနန္ဒာတို့လိုဒီလိုတည်တဲ့ပုဂ္ဂိုလ်တွေဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေထံကပ်ပြီးမှမေးတဲ့အခါကျတော့ဒီလိုရှင်းပြတာပေါ့ဒီလိုရှင်းပြတဲ့အတွက်အဲ့ဒါကိုပကိဏကဒေသနာမဟာထက္ခရာလို့ခေါ်တာအဲ့ဒီအထက္ခရာတွေပဲတည်းဒီမှာဗျာကျေးဇူးကြီးပါလားရှင်
ဦးကြည်တို့လက်ထောက်ထားပါ යි ဖြေလိုက်ပြီမလားတကယ်ဦးကြည်တို့ရဲ့မိကွန်းညာရှင်မရှင်မပြောတာဟုတ်ပါတယ်ဗျာလက်ခံပါတယ်ဩဣရိယပဋ္ဌာန်ကိုပြောတော့လေးဌာနပဲပြောနေတယ်အဲလေးဌာနနဲ့ငါးဌာနလေးဌာနနဲ့ပုံပြီးမဖြစ်နိုင်ဘူးလားဗျာဘာပြောလို့လဲဆိုတော့အဲဒီအပိုင်းမှာကထောထာထာသောထာသောအတိုင်းကိုပြရမယ်ဆိုတော့တပည့်တော်က exercise လုပ်ပြီးဆိုတော့ exercise လုပ်နေလေပုခနာကအမျိုးမျိုးဖြစ်တာလေအဲ့ဒါကိုတော့သိအောင်လုပ်လို့မရဘူးဟုတ်ရတယ်အဲ့ဒါလည်းပဲအဲ့ဒါကခုနကလို့ဟိုပေါ့ကိစ္ဆန်တော်ဝကိစ္ဆမီတီပဇာနာတိသွားရင်သွားတယ်လို့သိပါရရင်ရတယ်လို့သိပါဒီလို၄ခုကိုပြောခဲ့ပြီးမှာဣရိယပုတ်၄ခုကိုပြောခဲ့ပြီးမှာနောက်ဆုံးမှာယထာယထဝပနတ္တကာယောပဏိဟိတောဟောတိတထာတထာနံပဇာနာတိဆိုပြီးမှာဒီလိုပြန်ပြီးခြုံပြီးဟောလိုက်တာခုနဥစဉ်ဥပမာအနေနဲ့ပြောရရင်နန္တရားတွေရုပ်တရားတွေသိသိတဲ့အခါမှာအစာပိုင်းကတစ်လုံးစီတစ်လုံးစီသိသိတယ်ပြီးပြီဆိုရင်တို့ရဲ့နံလက္ခဏာချင်းယုတ်လက္ခဏာချင်းတူတော်ကြည့်မှာယုတ်တရားယုတ်တရားနံတရားနံတရားလို့ပြန်ပြီးမှအဲသူကဘာလုပ်တာလဲဆမ်မိုရိုက်စ်လုပ်ရတာပေါ့နော်ပြန်ပြီးမှသူကတိမ့်ချုပ်ပြီးမှပြန်ရှူရတယ်အဲ့ဒီပုံစံအတိုင်းပဲသူကယထာယထောပနတ္တကာယောပဏိတောဟောတိတထာတထာနံပဇာနာတိတိသဗ္ဗတင်္ဂဟိကဝတိနအဲသဗ္ဗတင်္ဂဟိကဝဇနမေတံနဲ့ဩသူကအကုန်လုံးကိုခြုံပြီးမှပြန်ပြီးမှသူကဆမ်မိုရိုက်စ်လုပ်လိုက်တာပဲဟုတ်ပြီနော်အဲ့တော့အကုန်လုံးဣရိယာပုတ်၄ပါးလုံးမှာရှိတဲ့ဟာတွေကိုတိမ့်ချုံပြီးမှရှုပါလို့ဆိုလိုတာတဲ့ဣဒံဟုတ်တံဟောတိယေနယေနဝါအာကာရဏတတ္တကာယောထိတောဟောတိမိမိလှုပ်ရှားနေတဲ့အမူအရာတိုင်းခန္ဓာကိုယ်ကတည်နေတယ်ဆိုရင်တေနတေနနံပဇာနာတိတည်နေတဲ့အမူအရာတိုင်းပဲရှုပါလို့ဒီလိုပြောတာအော်ကမနာကာရဏထိတံဂစ္စတိတိပဇာနာတိသွားတဲ့အမူအရာတိုင်းဖြစ်နေပြီဆိုရင်အဲ့သွားတဲ့အမူအရာကိုသွားတယ်လို့သိပါဌာနနိဒေသတယနာကာရဏထိတံတယနောတိပဇာနာတိအဲမှာဌာနရက်တယ်ဆိုရင်လည်းရက်တဲ့အတိုင်းသိပါနိဒေသသွားတယ်ဆိုရင်လည်းသွားတဲ့အတိုင်းသိပါအိတ်တယ်ဆိုရင်လည်းအိတ်တဲ့အတိုင်းအိတ်တဲ့အမူအရာတိုင်းသိပါအဲဒါကိုဒီဟာကိုခြုံပြီးမှယထာယထာဝပနတ္တကာယောပဏိတောတိတထာတနာပဇာနာတိအဲ့ဒါကိုယူပြီးမှအခုသမထယိတာတွေမှာအဲ့ဒါကိုအဓိကပြနေကြတာပဲသို့တော်လည်းပဲအဲ့ဒီသွားတဲ့အမူအရာလောက်ကိုကြည့်ရမှာမဟုတ်ဘူးရုပ်ပိုင်းမှာဆိုရင်ရုပ်ပရမတ်တွေဆိုက်အောင်ဒီရှုရမှာဒါကြောင့်ခုနကရှင်းပြခဲ့ပြီးသားအဲကာယဝိညာတိနဝကကလဘာလဲသူကကာယဝိညာဆိုတာဝါယောဓာတုအဓိကဏံစေတဇမဟာဘူတာနံအာကာရဝိကာရောကာယဝိညာတိဆိုတဲ့အတိုင်းသွားမယ်ဆိုတော့စိတ်ဖြစ်လိုက်တာနဲ့ဘာလဲဝါယံဇနေတိဝါယောဓာတ်ကိုဖြစ်စေတယ်တင်းအဲ့ဒီဝါယောဓာတ်ကနေဝါယောဓာတုအဓိကဏံမဟာဘူတာနံသမုဋ္ဌာပေတိဝါယောဓာတ်လွန်ခဲ့တဲ့မဟာဘုတ်တွေကိုဖြစ်စေတယ်အဲမဟာဘုတ်တွေကိုရှုပါသိသိပုံကိုပြောရပြီလားအဲပြီးတော့အဲ့မဟာဘုတ်တွေကိုမှီပြီးမှဖြစ်နေတဲ့ဥပါဒါယုတ်တွေလည်းပဲဖြစ်တယ်အဲအဲ့မှာဘယ်ယုတ်တွေပြတ်ထားနေလဲဆိုရင်ခုနကကာယဝဉ္ဇတိနဘကကလတ်နဲ့ကာယဝဉ္ဇတိလူဒတိဒရတကကလတ်တွေပြတ်ထားနေတယ်အဲ့ဒီအချိန်မှာခန္ဓာကိုယ်တစ်ခုလုံးကိုတည်သွားတယ်ခုနဆိုင်အိတ်ထမ်းသွားတဲ့ပုံကိုလို့ပေါ့ဆိုင်အိတ်ထမ်းသွားတဲ့ပုံကိုကြည့်လိုက်တာနဲ့ဆိုင်အိတ်ကိုလည်းမြင်ပြီးသားဖြစ်သွားတယ်နှစ်ခုလုံးကိုဦးစားပေးပြီးရှုတာပဲပွားမယ်ဆိုင်အိတ်ကိုလှမ်းကြည့်လိုက်ရင်လည်းဆိုင်အိတ်ထမ်းနေတဲ့ပုံကိုမြင်ရတယ်ခုထို့တူပဲခုနကမ္မဇ္ဇစေတဇ္ဇဥရဇ္ဇအာရဇ္ဇယုတ်တွေကိုလှမ်းကြည့်လိုက်ရင်လည်းခုနကကာယဝိညာတိနဝကကလတ်နဲ့ကာယဝိညာတိလူဒိုင်ဒရဒကကလတ်တွေကိုကြည့်လို့ရတယ်ကိုကဘယ်ဟာကိုအာရုံယူသလဲဘယ်ဟာကိုအဓိကဦးစားပေးသလဲအဲ့ပုံမူတည်သို့တော်နှစ်ခုလုံးတော့ရှုရမှာပဲအဲအဲ့လိုဖြစ်နေတာကိုသွားတဲ့အမူအရာဖြစ်နေသွားတယ်လို့ပြောတာရရင်ရတယ်လို့ပြောတာထိုင်ရင်ထိုင်တယ်လို့ပြောတာသို့တော်ဒီလိုထိုင်နေတိုင်းတက်တက်ကြီးကိုရှုနေမှာမဟုတ်ဘူးအဲ့ဒါဆိုရင်သူကပညာတက်တက်ကြီးဖြစ်သွားပြီပရမတ်မဟုတ်ဘူးပေါ့ရုပ်ပိုင်းမှာဆိုရင်ရုပ်ပရမတ်ဆိုင်အောင်ရှုရမယ်။နာမ်ကမ္မထာမှာဆိုရင်နာမ်ပရမတ်ဆိုင်အောင်ရှုရမယ်။ရုပ်နာနှစ်ပါးရှုပြီးပြီဆိုရင်ရုပ်နာနှစ်ပါးခန္ဓာ၅ပါးဆိုတဲ့သဘောကိုမြင်အောင်ပရမတ်ဆိုင်အောင်ရှုရမယ်။ဒါကိုပြောတာ။အဲ့တော့ခုနယောဂီပုဂ္ဂိုလ်ကဒီအဆင့်ကိုမရောက်သေးဘူးဓာတ်ကမ္မထာပဲရှုသေးတယ်ဆိုရင်မိမိကပထဝီဓာတ်ရဲ့သဘောတရားတွေကိုရှုနေတယ်ဆိုရင်ပထဝီဓာတ်သဘောတရားကိုဣရိယပုလုံး၄ပါးလုံးမှာရှုနေ။ဒါပါရိဟာရိယကမ္မထာပဲ။ဟုတ်ပြီနော်။အဲကျန်တဲ့ဣရိယပုမှာလည်းရှုဒါပဲ။သို့သောခုနပြောတဲ့ဟာကိုသွားရင်ကြောက်တယ်ဒါပေမဲ့သူတို့ရောဥပဒနာလို့တခါတည်းတန်းယူလိုက်တဲ့အခါကျတော့အဲ့တော့ခုနကဒါကြီးစဉ်းစားကြည့်ပါဦးစဉ်ရှင်းပြခဲ့တဲ့ခဏတွေပြိုးဖို့ဖြစ်နိုင်ပါမလားဒီတိုင်းပဲသွားတော့မှတင်တယ်သို့သောဒီလိုရှုလိုက်တဲ့အတွက်ငြင်းချမ်းမှုမရဘူးတော့မဟုတ်ဘူး
စိတ်ကိုဒီလိုလွှတ်ထားခဲ့တဲ့အတွက်မိမိကတတိလေးထားလိုက်တဲ့အတွက်တတိ practice အကိုင်းစော့ဒီ mindfulness practice တော့ဖြစ်မှာပေါ့ဟုတ်ပြီလားအကိုင်းစော့ mindfulness practice mindfulness တော့ပိုအားကောင်းလာကောင်းကောင်းလာလိမ့်မယ်မကောင်းမှုလို့တော့မပြောဘူးเนาะအဲ့လိုကောင်းလာတဲ့အတွက်ခုနနေဝရဏတွေနည်းနည်းပါသွားမယ်အဲ့အချိန်မှာချမ်းသာမှုလေးတွေအေးချမ်းမှုလေးတွေဖြစ်လာမယ်ဒီလိုတော့ဖြစ်မယ်သို့တော့ဒါဝိပဿနာလို့တော့ဥစဉ်လို့ပြောဖို့ခက်မယ်မပြောချင်ဘူးပေါ့ဥစဉ်လို့ဘာလို့ဒီမှာ paramat ဆိုင်အောင်မှမလုပ်ရသေးတာဘူးပရမတ်ကိုမသိဘဲနဲ့ဘယ်လိုလုပ်ဥပဒနာလို့ပြောရမလဲအဲ့လိုပြောလိုက်တယ်ဆိုရင်ကျွန်တဲ့သူတွေကသူတို့ကသူတို့ဟာကဲ့ရတယ်ဖြစ်မှာကြောင့်ဥစဉ်မပြောပါဘူးမပြောကိုပြောလိုက်ပြီးတရားကြီးမေးတာနေဟုတ်လားဟောဟာဟောဘာလဲဟောစတော်ရမလေးဝလုံးတိုင်းပေါ်မှာသူတို့ဟိုသမီးရောက်ဖားပေါ့အဲသမီးရောက်ခမဟိုဝလုံးပိုင်းဝလုံးတိုင်းပေါ်တက်ပြီးတော့ဘာကျွန်းပြတယ်လို့ဘာကြောင့်ပြနေရင်လည်းပဲရဟနာဖြစ်သွားတယ်လို့ကြားမှုရတယ်ဗျာအဲ့ဒါလည်းနှပ်ပြောတာနဲ့ဆိုင်မလားလို့သူအလုံးလုံးနေနဲ့သူဘာကိုစဉ်းစားတယ်ကိုလည်းလှုပ်ရှားတာကိုပဲစဉ်းစားလားတခြားဘာကိုစဉ်းစားလဲတော့မသိဘူးအဲ့ဒါအဲ့လိုဖြစ်တယ်ဆိုတာကိုရှိတော့ဒါကြောင့်မို့တပြီးတော့အဲ့ဒီဒီ၄ပါးအပြင်ကိုဟိုလုံးတခြားပေါ့လေတခြားနည်းနဲ့လှုပ်ရှားနေတယ်အာဟုဒီစုံပြရင်လည်းစဉ်းရင်လည်းရနိုင်မလားဆိုတာလေအဲဒါပြောတော့အဲဟုတ်ပြီတကယ်ရနိုင်ပါတယ်ရနိုင်တယ်ဆိုတာခုနကလို့အဲခုနကအဲဂျွန်ဘာကစားရဲ့နဲ့ဝလုံးထိတ်မှသူကရန်တာဖြစ်သွားတဲ့ဟာတွေပေါ့နော်အဲအဲပုံကိုယ်ကြီးကုံဘခောတကတို့ဘာတို့ဆိုတာရှိတယ်အဲသူတို့ကတော့เออตรุก็တော့ဒါဒါကြီးကိုပြောပြီးသားပဲသူတို့ကအရင်ဘဝကသင်္ခါရုပ္ပခဉ္ဇန်အထီကိုစနေကြအထုတ်ပြီးသားပုံကိုယ်တွေဒါကြောင့်မို့သူတို့ကအချိန်မီွေးဖြစ်ဖို့ ready ပဲအဲကိလေသာတွေမကုန်သေးလို့ဥမာရှင်အငုလိမာလာတောင်အကိလေသာအစွမ်းပြတဲ့အတွက်ပါရမီလက်ဖြည့်ပြီးဖြစ်ပါလဲနဲ့လူတွေတတ်လိုက်တာနဲရမဟုတ်သို့တော့တကယ်အချိန်တန်ပြီးရင့်ကျက်လာပြီဆိုတော့သူကရှုပ်ပြီးသားဖြစ်တဲ့အတွက်မြတ်စွာဘုရားတရားဟောပြီးအထုတ်လိုက်တယ်နဲ့သူချက်တာတချို့ကတရားနာနေရင်လည်းဖြစ်တာပဲတရားနာနေရင်လည်းသောတာပန်စားတဲ့အရိယာတွေဖြစ်သွားတာသူတို့ ready ဖြစ်ပြီးသားကိုကအဲ့တော့ဒီပုံကိုယ်တွေအထုတ်နေတဲ့ပုံကိုယ်တွေကကိုကတကယ်အထုတ်ခဲ့ပြီးပြီလို့ကိုကကိုယုံကြည်ရဲဆိုရင်မဖြစ်ဘူးမဟုတ်ဖြစ်နိုင်တယ်သူတို့လည်းဒီခေတ်မှာလည်းရှိမယ်လို့ယုံကြည်ရင်ပေါ့သို့တော်စာရီအရာကတော့အဲ့ဒီပုံကိုယ်မျိုးတွေကတရားနာရင်လည်းအချိန်တိုအတွင်းမှာသောတာပန်စားတဲ့ပုံကိုယ်တွေဖြစ်သွားတယ်ဆိုတဲ့ပုံကိုယ်မျိုးတွေကအဲ့ဒါဥက္ကဋ္ဌတင်ညူနဲ့ဝိပ္ပစီတင်ညူပုံကိုယ်မျိုးတွေပြီးတော့ပဋိသင်္မိတာပတ္တပုဂ္ဂိုလ်မျိုးတွေသူတို့ကမညပုညာရတာနဲ့ပဋိသင်္မိတာညာမှာတခါရရတဲ့ပုဂ္ဂိုလ်မျိုးတွေအဲ့တော့ပဋိသင်္မိတာပတ္တလို့ခေါ်တဲ့ပုဂ္ဂိုလ်တွေကဘယ်တန်တနာနှစ်ထောင်တထောင်တွင်းတထောင်တွင်းမှာပဲရှိနိုင်တယ်ဆိုပြီးမှစာရည်ရတယ်လို့ဆိုထားတယ်တန်တနာနှစ်ထောင်ကျော်ရင်မရှိတော့ဘူးအဲ့တော့တထောင်တွင်းမှာတော့ရှိမယ်အခုကနှစ်တထောင်မကတော့ဘူးဟုတ်လားအဲ့တော့မယုံရင်ကိုယ့်ကိုနာကြည့်ကြည့်နာတရားတွေနာကြည့်အထုတ်ကြည့်ရတယ်ဆိုရင်တော့လည်းဟုတ်မှာပေါ့တကယ်ရရင်လည်းအဲ့ဒါသူတို့ဟုတ်မှာဒါပေမဲ့အဲ့လိုနဲ့ရဖို့တော့မလွယ်ပါဘူးဟုတ်လားဟုတ်ဒီလိုလည်းပြောတာပါပြောတာပါဒါမှဟိုတဲ့နောက်မှာပဲဝိပဿနာတော့မရနိုင်တာဟုတ်ကဲ့ဒီကဟိုကလေတံပဇင်ညမှာတံပဇင်ညအခန်းမှာပြောလို့တံပဇင်ညအစဉ္ဉံ၄ပါးဆိုတာရှိပါဟုတ်တယ်အဲ့ဒါလေးနဲ့အဲ့ဒီအာနဲ့တွဲပြီးတော့အစဉ္ညာ၄ပါးနဲ့တွဲမယ်ဆိုလို့ရှိရင်တပြောတော့တစ်နေ့လုံးတညလုံးပေါ့လေအိယာထရရကျန်ပြီးတော့ပြန်အိတ်တဲ့အချိန်ဒီမှာတော့ကျင့်လို့ရလိမ့်မယ်လို့ထင်တယ်ဟုတ်တယ်ပြောဖို့အဲ့ဒီ၄ပါးကတော့ပြောနာမည်တော့မရပါဘူးအဲ့တာရကနာမည်အကျိုးမရှိဘူးဆိုရင်မလုပ်ဘူးအကျိုးရှိရင်လုပ်မယ်ဒါကုသိုလ်ဖြစ်စေတာပဲခောစရတံပဇင်ဆိုရင်မိမိရဲ့သက်ဆိုင်ရာကမ္မထာအယုံတစ်ခုနဲ့နေတယ်က
ခုနကလိုပေါ့မိမိကမိမိရဲ့ main ကမ္မဋ္ဌာန်းကအနာပါနဖြစ်အနာပါနဥစားပြီးနေမယ် main ကမ္မဋ္ဌာန်းဓာတ်ကမ္မဋ္ဌာန်းဖြစ်ဓာတ်ကမ္မဋ္ဌာန်းယုတ်ကမ္မဋ္ဌာန်းနေရှုနေပြီဆိုရင်ယုတ်ကမ္မဋ္ဌာန်း main ကမ္မဋ္ဌာန်းဖြစ်သွားခုနဥစဉ်နန်နေပြောနေတယ်အဲ့တော့နန်ကမ္မဋ္ဌာန်းဒီမှာယောဂီပုဂ္ဂိုလ် main ကမ္မဋ္ဌာန်းပါရိဟာရိယကမ္မဋ္ဌာန်းဖြစ်သွားပြီအဲကျန်တာလိုအပ်လိုအပ်တယ်လို့တပတ်တကကမ္မဋ္ဌာန်းဗုဒ္ဓနုတ္တိမေတ္တာအတုပမရဏနုတ္တိဓာတ်ရှုလို့ရတယ်အဲအဲ့ဒါတွေကတပတ်တကကမ္မဋ္ဌာန်းပေါ့နော်စတုရာရကကမ္မဋ္ဌာန်းအဲ့လိုကမ္မဋ္ဌာန်းတစ်ခုခုနဲ့နေတာကိုဂောစရတ္တမဇ္ဇဉ္ညာလို့ခေါ်တာပေါ့ပရမတ်တိဆိုင်ပြီးဆိုရင်ဒီပရမတ်တိကိုဟုတ်တိုင်းမှန်စွာမတွေ့မဝေနဲ့သိတာဒါအတ္တမောဟတ္တမဇ္ဇဉ္ပေါ့နော်အဲအဲ့လိုတမဇ္ဇဉ္ညာနေနဲ့နေပြီဆိုရင်ဒါကုသိုလ်တော့ဖြစ်တာပဲခုနကလိုပရမတ်ဆိုင်မဆိုင်ဆိုတာယောဂီပုဂ္ဂိုလ်ရှုပြီးမရှိဘူးပေါ့မူတည်တယ်ဟိုမှာခုနကအတိုင်းဥစဉ်ကယုတ်ကမ္မဋ္ဌာန်းနေရှုပြီးပြီဆိုရင်ယုတ်ကမ္မဋ္ဌာန်းနေရှုတဲ့နေရာမှာလဲခုနကအတိုင်းအဲဣရိယာပုတ်ရှည်သွားတဲ့အခါမှာဖြစ်ဖြစ်မတူမရှည်မှာဖြစ်ဖြစ်အသေးစိတ်မှာဖြစ်ဖြစ်မိမိနိုင်တယ်များရှုနေအဲ့ဒါတွေကတိနေတာပဲကုသိုလ်ကဖြစ်နေတာပဲအဲ့ဒီမတိုင်ခင်မှာကိုကဓကမ္မထံပဲရှုသေးတယ်ပရမတ်တွေမဆိုင်သေးဘူးဆိုရင်ဓကမ္မထံလည်းအဲ့လိုပဲရှုနေရမှာပဲအဲ့ဒီတမဇင်၄ပါးနဲ့ဖြစ်ပါတယ်နော်မဖြစ်ဘူးမဟုတ်ဘူးအဲ့ဒါကိုကတော့ရှုဖို့လိုတယ်နော်အဲ့ဒါအလုံးရှုလိုက်တယ်နဲ့ဝိပဿနာဉာဏ်ဖြစ်ပြီဒီလိုတော့မယူစေချင်ဘူးအဲ့ဒါဆိုရင်ဝိပဿနာပေါ့သွားမှာပေါ့ဈေးချိုသွားမှာဈေးရဲ့ချိုမချိုဘူးတော်တော်ဈေးကြီးတယ်တော်တော်လွယ်လွယ်လို့ကျင်တော့ဗျာဥကြည်ချိန်လည်းလွယ်မလားအဲ့ဒါကြောင့်ဒီအမှသူအမှမကြတာဖြစ်နေတယ်ဒီလိုလေသမားတွေလာဖို့ပြင်နေပြီတော်သမားတွေဒီကမြန်မာနိုင်ငံက flight တွေဖွင့်ပြီးဗာညာဆိုနေလှမ်းမေးတဲ့ယောဂီတွေနေရမဟုတ်ဘူးဒီကမလွယ်သေးဘူးထင်တယ်ဒီ political condition ကတိတ်မငြိမ်သေးဘူးနောက်ပိုင်းသူတို့ကတက်ဝါလို့လို့ဘာလို့တွေကလက်ရှိတယ်အဲ့ဒီမှာဒီမှာတွေဒုက္ခဟိုအကြောင်းကိုမထိနိုင်မသိနိုင်ဖြစ်မှာကြောင့်ကိုအဲမဖွင့်ရသေးဘူးကိုစဉ်းစားတော့ရှိသေးတယ်မကီဟာမိပါအောင်မကီမိလို့ရပါပြီအတန်ဖွင့်မအောင်မမကျွန်တော်ဖွင့်ပြီမယ်မဟိုအခုကဘာလောက်ထားလဲဆိုတော့ဟိုတချို့ကဟိုတော်တော်လေးဟွာဖြစ်တဲ့လူတွေရှိတယ် as to unmute လောက်လိုက်ပြီမအရှင်ပြဦးတင်ပါရဲ့ပြအာဒီတော့မှတခုသိကျင်တာလေမှတရားထိုင်နေတဲ့စိတ်ကအာယုံမရတဲ့ခါကျရင်မေတ္တာကမ္မထံဟိုမေတ္တာပွားမယ်ဆိုရင်ဟိုအဆင့်၄ဆင့်အတိုင်းပွားရမှာလားမဟုတ်လို့ရှင်လားအာလုံးတတ္တဝါတွေဂျမ်းမာကြပါစေချမ်းအဲ့ဒါလေးနဲ့ပဲဆက်ပြီးတော့စိတ်ကိုဒီရောင်လုတ်ပြီးမှပြန်ပြီးတော့အဒီအနာပါနာကမ္မထံကိုပြန်ပြောင်းအောင်ပါအင်းအဆင့်၄ဆင့်အဆင့်၄ဆင့်ဆိုတာကတော့ဦးဇင်းတို့ဇံရအောင်အထုတ်တဲ့အပိုင်းတွေပေါ့နော်ဆိုတော့ဒီနေရာမှာမိမိကဇံရအောင်အထုတ်တဲ့အပိုင်းမဟုတ်သေးဘူးစိတ်တည်ငြိမ်လောက်ပဲသူက generally ပို့တယ်ဆိုရင်ကိစ္စမရှိဘူးသူကအဲ့ဒီသူကဘာပေါ့မိမိအိမ်ထဲမှာကြည်နေတဲ့ဒီကားစုတွေဒါတွေကိုအရင်အမှဟုတ်လားဥစဉ်တို့ဆိုရင်ကျောင်းထဲမှာရှိတဲ့တန်ဃာတွေယောဂီတွေဒီဟိုတပ်ပမစာရီတွေပေါ့သူတို့အာယုပြီးမှမျက်မှောက်ချမ်းသာကြပါစေလို့ပို့ရတာပြီးပြီဆိုရင်ဒီကျောင်းထဲမှာရှိတဲ့နတ်တွေဂျန်နဲ့မမြဲတဲ့တရားတွေဒါတွေကိုအာယုပြီးမှမျက်မှောက်ချမ်းသာကြပါစေပို့ရတာပြီးပြီဆိုရင်ဒီဂောစရဂာမေပေါ့နော်မိမိရဲ့မြန်မာထဲမှာရှိတဲ့ဟာတွေပြီးရင်ဒီကမ္ဘာလုံးမှာရှိတဲ့ဒီအလူသားတွေတလူဖြွေးချင်းပို့ရတယ်အဲ့လိုလည်းရတယ်အဲ့ဒါကိုဘာမလုပ်ခဲနဲ့ခုနလိုတပ်ပေတတ္တာတပ်ပေပါဏတပ်ပေတလူခြုံပို့မယ်ဆိုရင်ပို့လို့ရတယ်ဒီချိန်မှာတော့ယောဂီပုဂ္ဂိုလ်ကဇံရတဲ့အဆင့်မဟုတ်သေးတဲ့အတွက်ခြုံပြီးမှပို့လို့ရတယ်နော်အဲတဦးတယောက်ကိုမိမိကတီးတန့်ပို့ချင်ပါတယ်ဆိုရင်လည်းပဲပို့လို့ရတယ်အဲ့ဒါလည်းတီးတန့်အနေနဲ့ပို့လို့ရတယ်ဟိုဒါဆိုရင်တော့ဒီလိုပို့တဲ့နေရာမှာတော့အမျိုးသမီးဖြစ်တဲ့ပုဂ္ဂိုလ်ကအမျိုးသမီးဒါပဲအာရုံရတယ်အမျိုးသားဖြစ်တဲ့ပုဂ္ဂိုလ်ကအမျိုးသားဒါပဲအဲ generally ဆိုရင်တော့အမျိုးသားရောအမျိုးသမီးရောခြုံပြီးပို့လို့ရတယ်အဲ့ဒါကုသိုလ်ရောဖြစ်တယ်ကမ္မဝဇ္ဇကုသိုလ်သို့သောဇံရောက်အောင်ပို့ရမယ်ဆိုရင်တော့အဲ့ဒီခုနအတိုင်းလေးပို့ဟောပေါ့ပိယအတ္တပိယမေဇတဝေရီဆိုတဲ့အစဉ်အတိုင်းအရင်ပို့ရတယ်အဲ့တိုင်းအစဉ်အတိုင်းပို့လိုက်လို့ယောဂီပုဂ္ဂိုလ်ကအဲ့ဒီပုဂ္ဂိုလ်တွေမှာတိမာတံပေရလို့ခေါ်တဲ့အပိုင်းချပြိုသွားပြီလက်ပုဂ္ဂိုလ်ဘွယ်အာယုန်ယူပြီးပို့လိုက်ကလဇံရပြီမိမိကလွယ်လို့ပေါ့နော်ဆံရပြီဆိုရင်ဒီမှာဒါချစ်တဲ့ပုဂ္ဂိုလ်ပဲဒါအလယ်လမုံပုဂ္ဂိုလ်ပဲဒါမုံတဲ့ပုဂ္ဂိုလ်ပဲလို့ခွဲခြားလို့မရတော့ဘူး။ဘာဖြစ်လို့လဲ
ဘယ်ပုဂ္ဂိုလ်ပဲအာယုံယူယူဆံလိုက်ရနေဖြစ်တယ်အကုန်လုံးကညီမြသွားပြီမိမိလိုဖြစ်သွားပြီအဲ့လိုဖြစ်သွားပြီဆိုရင် तू ကခုနလိုအဲတတ်ဗေတ္တာဆိုပြီးမှတတဝအလုံးကိုချုပ်ပြီးအာယုံယူပြီးပို့လိုက်အဲ့ချင်းချင်းဇံရနိုင်ပြီအဲ့မတိုင်ခင်ကျတော့ तू ကဇံမရသေးဘူးဒါကြောင့်မို့ तू ကဒီလိုအတ္တဘီယမေဇတဝေရီဆိုပြီးဒီလိုအချင်းချင်းပို့ရတာအဲ့ဒါဇံရအောင်ပို့တဲ့အပိုင်းဇံရအောင်ပို့တဲ့အပိုင်းမဟုတ်ဘဲနဲ့ဒီအချိန်မှာဆိုရင်တော့ तू generally ပို့ရတယ်ကိစ္စမရှိဘူးကျေးဇူးပါဖြစ်ဒီစဉ်ရလောက်ပြီမလား45မိနစ်ရှိဒီစဉ်ပြီးတော့တံမဖွင့်ရသလိုဒီပြီးတော့ရပ်ဖို့ပြောနေပါဘာလို့ဆိုတော့ဒီပြီးတော့တို့ဒီဆရာတော်ဟိုအခုချိန်ကစပြီးတော့ကျွန်တော်တို့ဟိုဆရာတော်လည်းနားဖို့ဆိုပြီးဒီပြီးတော့ပိတ်ဖို့လုပ်နေတာပါအတံမဖွင့်ရသေးလို့ပြောနေတာအတံမထွက်လာဘူးအဲဟုတ်ပါတော့အထူးပဲကျေးဇူးတင်ပါတယ်တပည့်တော်တို့ဒီနေ့အများကြီးပဲအဲရရှိပါတယ်ဘုသူတာတွေအများကြီးရရှိပါတယ်တပည့်တော်တို့မလိုက်နိုင်သေးပါဘူးရှင်ပြန်ရှင်ပြားကအပေါ်ရောက်နေအာတပည့်တော်နောက်ကနေမနဲ့ပြေးလိုက်ရရင်လည်းမရဘူးဆိုတော့ခက်တာတော့ခွာကြဒီဥစ္စာချက်ချင်းရမယ်လို့ပုံတော့အဲ့လိုတော့မဟုတ်ပါဘူးခင်ဗျားလည်းတရားဟောပြီဆိုရင်အဲဟောလိုက်တယ်ပဲအဲဟိုသူတို့စာမှာပြထားတာကရှင်ဘုရင်ကသူ့ရဲ့သားတွေကိုပေးပြီဆိုညီလူညီမပေးတာပဲကြိုင်ပြီးမှအဲ့တော့ညနာပါသေးသေးလေးဆိုရင်နည်းနည်းလေးပဲရမှာပေါ့သူလက်အားလေးဆိုခင်ဗျားကလည်းဟောလိုက်တာအဲ့လိုပဲအဲ့ထဲမှာပုဂ္ဂိုလ်ကပါရမီတွေရင့်ကျက်နေပြီအိန္ဒြေရင့်ကျက်နေပြီဆိုရင်အဲ့ဒါမင်းညာပညာတွေရကြတာပဲမဟုတ်သေးဘူးဆိုရင်တော့လည်းရင့်ကျက်ဖို့အတွက်အကြောင်းထောက်ပါနေတယ်လို့ဖြစ်ကြတယ်အဲ့လိုဥပမာပြထားတယ်ပေါ့ဥစဉ်ကတော့ခြုံပြီးဟောလိုက်တာပေါ့အဲ့ထဲမှာဒဂါကြီးတွေဓမ္မကြီးတွေပါရမီကကောင်းနေပြီအိန္ဒြေတွေရင့်ကျက်နေပြီတကယ်နင်လားငါလားအထုတ်နေပြီဆိုရင်တော့အဲ့ပုဂ္ဂိုလ်တွေပူရမှာပေါ့ကျွန်တဲ့ပုဂ္ဂိုလ်တွေကတော့မိမိရဲ့ပါရမီအားလျော်ဆိုညာအားလျော်ဆိုခံနိုင်မှာပေါ့တော့เนาะဒီစရာတော့ချီးမခေါ်လိုက်တာပေါ့ဒီစရာဗျာတော့အတိအကျပဲပဲသိမလဲသူတို့ရဲ့ဇိုက်တွေဝါဒနာတွေအိန္ဒြေအမှုရဲ့နေเนาะတင်ပါဗျာအဲ့တော့တပည့်တော်တို့လည်းဟိုလာအဲ့တရားအထုတ်ဖို့ပေါ့เนาะအဲ့ဘက်ကလည်းလာကျင်ကြတဲ့လူတွေရှိပါတယ်အခုလောလောဆယ်တော့ဆရာတော့တပည့်တော်တို့အလူရှင်ခွင့်လူရှင်စင်ကျင်ကြခွင့်ပေးပါအဲ့တော့ပြီးလို့ရှင်ကျွန်တော်တို့ဟာဖြစ်မှာပေါ့เนาะအဲ့တော့2022ခုနှစ်အေဘီလာတတိယပတ်လူရှင်များသည်ဝိညာဉ်တတ္တဝါများလို့တဲ့နိဗ္ဗာန်ကိုရည်စူး၏ဤသို့လူတန်းတော်ပါသည်အရှင်ဘုရားနိဗ္ဗာန်ကိုရည်စူး၏ဥမ္မာဝင်းနှင့်ဒေါခမေကြီးမိသားစုကနေဒါနိုင်ငံမှာအရှင်ဘုရားတို့သင်္ကန်းတစ်စုံဒေါ်လာ50တန်ရတော်နေအပ်သောဝိတုကိုလူတန်းပါသည်ထို့ပြင်ဝိမြင့်တာဓမ္မသင်တန်းအတွက်ဒေါ်လာ100လည်းလူတန်းတော်ပါသည်အားလုံးဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုခေါ်ကြပါခင်ဗျာသာဓုသာဓုသာဓုပြည်ပြတပည့်တော် live ဆို live share မယ်တဲ့လို့ပို့တယ်နော်ဣဒံမေပုံညံဣဒံမေပုံညံအတဝဲခယအတဝဲခယဝဟံဟောတုဝဟံဟောတုဣဒံမေပုံညံဣဒံမေပုံညံနိဗ္ဗာနတနိဗ္ဗာနတပစ္စယောဟောတုပစ္စယောယောဟောတုဟောတုမပုံညဘာကံတပပုံညဘာကံတပတဒါနံတပတဒါနံဘာဇေမိဘာဇေမိဧတဘေတပိတပိမေတမံမေတမံပုံညဘာကံပုံညဘာကံလဗန္တုလဗန္တုသာဓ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 ုဘာဖျာOkay, see you next time, okay? တပါဗျာအထူးပဲကျေးဇူးတင်ပါတယ်။နောက်ဘက်မှာတွေ့ကြပါမယ်။ပြန်သွားပြီထွက်ပြီနော်။တပါဗျာအဝေးရောက်တင်ပါတယ်ဗျာ။အဲ့တော့ခုချိန်ကစပြီးတော့ကျွန်တော်တို့တရားထိုင်ကြပါမယ်။အဲဒီတော့ကျွန်တော်ရှေ့ရနေပြီးတော့နည်းနည်းပါးပါးတရားထိုင်တဲ့အခါကျတော့အခုဒီခန္ဓာပရမခန္ဓာကိုကျွန်တော်အမသုံးလမဖြစ်ဖြစ်အထူသုံးလမဖြစ်ဖြစ်ကျွန်တော်တို့ခဏနော်ကျွန်တော်ဟိုဘက်ဒီဘက်တွေးပြီးပြောတဲ့အခါကျတော့ခက်တယ်ဆို recording နေမှာပိတ်